明白了，发展呢？你来吧，先。这里的嘛，这边第一波呢，这边第二波多，我多几月，我在那里，上书上考了，多在那里，几月把过把了，下地那个呢，再有那里跑，跑那里面啊，那那养里的太大里的嘛，再养过那，隔离生的那里多了个，哎呦，哎，隔离生家里那些对家里把点皮包啊。เราเยียดีอ่ะคนนี้ปงเลยนะโหมิวนี่ปงเลยเยียดีอ่ะมั้งโหนี่ได้ไม่ใช่ไม่เยียดีที่มีนู่นเรามีแต่ละจังหวะไปไอ้เราเลยเสียเราดีมาแล้วที่มาแล้วโหจะลงลงพอละดีจะลงมาสิอ๋อแล้วมันเสียเนเน่พอเยียละโอ้โหที่เดียวเดี๋ยวมาปาอะไรได้ไม่ยากหรอกเสียมองในมองเนาะညာလေးဒီမှာလက်ဆက်နည်းနည်းလေးတူလာနော်ဒီညာဒီဘက်ကအတော့သူခိုင်းနေပါနော်သူနဲ့လာညိနေတာဟိုလက်လုတ်ပြလိုက်ရဒီမှာသူပြန်ပြီးတော့လေဒီလိုဟိုပေါ့နည်းနည်းဆိုလဲ့နေတော့မှလေအယောင်ပုံရိပ်လေးပြန်ထင်လာရေးနော်ဟိုအပြင်းရင်းတော့မဟုတ်ပြန်ပါလေဆရာတခုလောက်မေ့ချင်လို့ပါဆရာโอเคဟုတ်ကဲ့ဆရာအခုဖြစ်နေတဲ့ဟိုအလင်းပြန်တဲ့ဟိုအကွက်လေးတွေရာလေးဆရာသူဟိုအဲ့ဟိုဟိုဟိုကွန်ဒိုလိုင်းပေါ်မူတည်ပြီးတော့ဖြစ်တဲ့အကွက်တွေလားဆရာဟုတ်သူကဒီကဘေးမှာရှိတဲ့ green box ကအရေးပြန်ချက်ပုံရိပ်ပြန်ထင်တာပေါ့သူကနည်းနည်းဆိုပြီးပြောင်းနေတော့လေဟုတ်ကဲ့ဆရာပုံရိပ်ပြန်ထင်အော်ပြင်ထားအောင်မလဲဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါကိုကျော်သားโอเคပါဆရာကိုကျော်သားဆရာဥလုံးကျော်သားမှာဒီမကောင်းလို့ဖေးုံတက်နေရလို့ပြန်อ๋อโอเသคူကဆရာอ่าลูกตัวหลูแต่ได้ใส่แม่หูมาจ่อเต็นน่ะล่ะดีดีพี่แกได้ดีกูด่าตุ้มวยเนี่ยมวยล่ะวะมวยล่ะมา3 นิ้วสะไดใช่มั้ยไอ้ดีหน้าสุเซยออกมาย่องๆนี่ล่ะเออว่ายาดีพยาไปแล้วเสียเออไอ้หลูบาบลูแล้วတော့ไม่ติบ่าวအသက်ကြီးရွယ်လူကြီးဆိုတော့လေโอเคเสียနော်တကယ်ประมาณတင်หน้าเลยဒီမှာလဲတော့မသိပါဘူးသူကဘာဖြစ်တော့သူတင်တာပဲနေရသူများသွားဖြစ်တော့သူ Grand Hunter တက်တာတော့များတယ် Victoria နဲ့ Grand Hunter အဲ့တော့ဒီကတော့ဟိုဖြစ်ပြီးသားဆိုတော့တေချာတော့ဟိုဒီဆိုင်ကြမှာပါဆင်းဟရုဲတ်ဟုတ်ဟိုမကျမော်ကရြတယ်တခုအောင်နာကသူဟိုသူနာပြုတ်တက်ကသူကဆင်းလာလေဟုတ်ကဲ့ဆရာသူကတော့သူပြုစုပေးနိုင်တာပေါ့လေอ๋อဘာတူလဲဆရာခုနပြောဟိုမကျော်ကသူချွေးမပေါ့อ๋อโอเคโอเคโอเคยคังรมับองดิโปลมาตะกูอยู่แล้วไม่ได้
ငွေချင်းတစ်ပဲ့ပါပြောတာโอเคโอเคအဲ့တော့လေဒီဟွာလေးတွေကိုအဲ့လူပုံလေးတအပိသက်တယ်မနော်ဒီနေ့ကဟိုမနေ့ပြန်ဟိုရေးသေးရေးပြဖို့လဲပုံရှားဒီနေ့တော့ဒါလေးပဲရေးပြမယ်ဆိုပြီးတော့လုပ်ထားအဲ့တော့မနေ့ပြန်ကြတော့ဟိုတင်းငူနေတဲ့ PowerPoint အပိသက်လောက်အောင်ချောလောက်အောင်ပေါ့အဲ့လိုနည်းနည်းနည်းပါခင်ဗျာအချိန်ကိုနည်းနည်းလေး management လုပ်ထားကိုလုပ်ချင်တာလေအဲ့တော့ဒါလေးပေါ့နော်အောက်လိုင်းကတော့ဒီနေ့တော့မီးရပြတ်နေတယ်အတိုင်းဆိုတော့ခဏလေးနဲ့ပြန်လာဘူးလို့မလာဘူးเสียเอาแลนด์ดาลีบ่เนาะเอาแลนด์ดาเสียเสียรู้ว่าเราจะเอาทีได้ตัวนี้เดี๋ยวเรายอมยอมเนาะยอมถัดไปแล้วทีตัวมันปี้มาป่ะทีตัวตลอดไปยอมยอมวันนี้ปုံนี้จะปี้มาตัดเต็มเลยเออเอาไลน์บ่เนาะเอาไลน์เราท้องกันได้ไลน์นี้ไม่เปี่ยวตัวเอาเนาะแค่เนี่ยส่วนเนาะเปี่ยวตัวเนเน่เลยกောက်ท่าก็กองมาဒီလိုဒီအနီညိုလာမျိုးလေးနဲ့ပေါ့နော်ညီဖြစ်ဖြစ်ဝါဝါဖြစ်ဖြစ်ရပါညံတော့ကန်ပေါ့ဒီမှာအွန်လိုင်းလေးကျန်နေနေကောက်ထားပါဒီမှာတော့နည်းနည်းလေးတော့သူနဲ့တော့အနေရီတော့ပြင်လာတာပေါ့လေနော်။အဲ့မနေ့ပြန်လည်းရေးသေးတယ်လည်းတိတ်ပြီးတော့ဟိုကတ်လွယ်လွယ်လေးလွယ်လွယ်လေးဆိုတာအရင်ရေးဘူးတယ်ပေါ့လေတိတ်ပြန်စင်ရေးဖို့အတွက်တိတ်စဉ်းစားကြရမလို့လည်းပုံ။နေပဲ။ဟုတ်တာလည်းအဲ့မီးလာပြီ။နားလေနော်မိချိန်မှာနားလေတော့ရပါနော်ဒီတိုင်းလည်းရပါတော့လေဒါမှမယူကြည့်လိုက်မလားဒီတိုင်းလည်းယူကြည့်လိုက်ไม่บ่ควรนอนท้ายอืมบ่นอนบ่นอะไรบ่ควรได้ไม่ดีล่ะได้แล้วทีนี้ทีนี้ทีมาอย่างนี้อยู่ดีมาทีมาเปี่ยวไม่เปี่ยวอ่ะနော်အားလေးကကျန်နေလေးပါနော်เนี่ยโอเคกำบะปอเลย just to ตอดตาเลยโกซ่าเลยญีญีเนี่ย just to มาว่าเลยอ่ะบาผิดแต่เลยเสียอืมโอเคซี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 ไม่หนีอูบ่เลยเตดูมาว่าแล้วอะบัวยีได้คราวเนี่ยเท่ล่ะบ่กำบะก็ตะแกรงต้องเสียไม่รู้เลยว่าเลยกูอ่ะกูยาตัวเพียงเนาะกันตัวไม่ปะโกซ่าตัวบาเพียงเลยသူဟာဟိုစားလေဘူတက်လေးတွေရှိနေလို့အုတ်ချင်တော့အဲ့ရအုတ်ဖို့ကြိုးစားရင်းနဲ့နည်းနည်းထူပါလို့ရှိอ๋อโอ้ตู้เนี่ยว่าบ่ดิแคมเปญญ่านน่ะเปลี่ยนจ้างหรอล่ะเออล่ะแคมเปญตรงเนี้ยนี่
ကမ်းပတ်တော့ကြတယ်ကမ်းပတ်တခုကအလုံးလေးထွက်နေတာအဲ့ဒါကိုညီအောင်သမီးကလှုပ်ချင်နေဆိုပြီးတော့လုံးလုံးနေနည်းနည်းလေးထူသွားဆယ်ဟုတ်တယ်တော့အညီအောင်ကတော့အောက်မှာသူကသူခံလေးပါပြီးသားဆိုရင်ตาลีโหกอแบบนี้เนี่ยซ่าไล่ตองยาบัวลิเออออฮัลโหลเซอืตมมิเน่งงเซียอลุชุบนี่มาเหมือนซุตมิเน่ไม่มีรอบเวเนี่ยกูอ่ะกูตวยรอแกมบัดพอมา just to โหซ่าเนเน่ลิทุดโลขันษาไล่ย่าอ่ะบ่เนาะไอ้โหลเนี่ยมอมออกกันไอ้บอมอตูตแลา้วกันตกท้ากว่าถ้าตกได้ขาจาเนี่ยถูกว่าล่ะเพิ่นมาเนาะมึงลาบาเซีโยอเคเซียมาลาวะอะเซียซีโหอ่ะဖြစ်တဲ့เฉิงจ้ะรอเซียเนเน่ตูอ่ะทิดๆๆဖြစ်ตามมาบ่ตูก็ตะไลตะไลอုတ်တယ်ဆိုတော့เนเน่အဲ့တလော ိ့ုกูอ่ะအဲ့ပြလိန်ုเအลဲ့ยလိုဟာနီးနေဆိုတော့နည်းနည်းလေးသူကသေးချစ်တာတော့မကောင်းဘူးပေါ့လေအဲ့တော့ impersonate ကခတ်ထူစာရေးပလိုက်လို့အဲ့တော့နော်တခုမရတခုပေါ့ဆိုအားမရကြီးချိုးပြန်နော်ဟုတ်စီညင်ညရောက်ခဲ့င်ညင်ဘာမို့စားကြတယ်နော် comment ဝင်ရေးတာနော်ဩစီယာဟိုအားလေးဗာလဲဟို satellite တို့ spaceship တို့တော့ရှိမှာပါဆရာ point line တော့တွေ့မှာပေါ့နော်ဒီတော့ဆိုသလန်းတွဲကြီးရလေဒီမှာအဲ့ပါလေ species နဲ့ဟိုသလန်းတွဲကြီးလေကရုံကြီးနဲ့လေတော့ ਈ နဲ့ကရုံနဲ့အဲ့ဟိုအကသာရင်နဲ့အဲ့ဒါသလန်းတွဲကြာကြီးပဲလားအဲ့ဆလ space ံအဟောင်းလားဆရာအဟောင်းကြာပြီဟုတ်ဆရာတို့ကျတော့ကြာတော့ ETO ပြောရတော့ပါမဟုတ်တော့ That's right TV သလန်းတွဲမဟုတ်တယ်ဘာလဲမသိခုနပြောဟုတ်တယ်ဘာလဲမသိလေအဲ့ဟိုရှိတယ် TV မှာလေအဲ့လိုပဲအကသာလည်းအမြင်ကြီးထဲမှာပဲသူဇလန်တွေကအဲ့လိုဟာတွေပါလာပါတော့Star Trek ငင်းငင်းရချင်အဲ Star Trek လောဟုတ်တယ Star ်လေ Trek ဟုတ်โอတယ้ဟုတ်ဟုတ်ဟုတ်တယ်နာမည်မမီအဲ့လိုလည်းလာမှာပေါ့နော်ဖြစ်နိုင်တော့ပါဆရာအဲ့လိနုောက်ဖမတ်ြားချကက်ျမှဝတ္ထုရေးပါမယ်ဆရာလောလောဆယ်တော့အပြပွဲအတွက်ပုံနေဆွဲလာဟုတ်မှအင်းငင်းခိုင်းလို့မြင်အဲ့လိုပဲစကြတယ်တန်လင်းကိုကနာမည်ပေးရလေ Galaxy မမဆိုလို့သမီးရတူဟာနာဆန်လင်းကိုလို့ပေးထားလေပန်းနေဆိုတော့သူဘာလို့ဆိုအဲ့နာမည်လေးကြိုက်တယ်တဲ့ဆိုပြီးတော့သမီးကိုပြန်ပေးချလိုက်တာ Galaxy မမရတော့သူပန်းငင်းကိုလို့ပေးတာအော်အဲ့လေးလက်လာဒီမှာဟိုလေးပဲနော်ဒီမှာဒီโอเคဆာဘာဒရီောင်မှလာဲပါပါလေးအနီอันนี้ပဲနည်းနည်းอันนี้อ่ะถ้าบาอันนี้ไม่เสียใครนี่เสียอย่างเลยเสียตึกมันไม่มีจีวีหลุมอยู่เลยจีวีเนี่ยดูอย่างตึกไม่ดูเสียตะคุเราไม่กินหรอกเสียโอเคกูคนไหนเสียอะคูอย่างผิดเนี่ยเสียโหอผู่ย้อล่ะเสียอะห่าหมูอผู่มาป่าเป็นเนี่ยยีเนี่ยเป็นเนเน่ย้อพี่แล้วผิดเนี่ยเสียอะกูเยี่ยอ่ะอผู่တော့မပါသေးဘူးล่ะถ้าป่าบ้าอย่างผิดจริงอ่ะนะยีย้อเนเน่นี่แท้หมดเลยล่ะเสียลาบ่ยีรอบป่าแล้วพี่แช่หมดด้วยยีก็รอบป่าแล้วป่ะเนาะโอเคเสียโอเคมันจะอสิ่งนี้ป่ะเสียปีนี่ไอ้ just to อุ่นนี่ดะไอ้ just to ซิโอนี่ตําบัดมาตะแท้แท้ยินนี่ยียออ่ะดิละ damage ทับไปไล่ละอืมซื้อถูกรู้ชินเนาะเดี๋ยวว่าบ่ดีโลตู้อสีอเป็ดก็တော့ยีเปลี่ยนย้อตื่นย้ออ่ะมั้งใช่ล่ะเนาะแต่ก็จังซื้อถูกเป็ดขึ้นเนี่ยตกลงไปก็เอามั้ยนะเออเดี๋ยวโหเต็มบ่ได้ต้องยีนั่นสิย้อตู้บ่เนาะโลเลยโลเนาะย้ออ่ะเนาะဒီမှာတော့အစိမ့်နေပါတော့ဒီအလိုအကံနဲ့ဟိုကနေနင်းနာဘုရားတောက်ကြတော့ဒီလမ်းမှာတော့ဆရာတို့တစ်ပတ်သုံးရက်သွားရင်12ရက်ရမှာပေါ့နော်ညရတော့နောက်လာကြတော့ဆရာတစ်ပတ်2ရက်ပဲသွားတော့မှာလीနော်ဆရာကတော့ဆက်လာမယ်ဆက်လာပါကြတစ်ပတ်1ရက်စီသွားပေးမယ်လीနော်ဆိုတော့တော်တော်လေးပြန်ပေးကျင်တာလေးတော့အကုန်ဆုံးပါပြီ။ဒါပညာဆိုတာသင်ပေးလို့မရဘူးလေဒီနေ့ပဲ။နာအိမ်နဲ့ဝါလေးနားထောင်
င်ပြီးလို့ရတာဟင်း knowledge ပေါ့ဘဟုဒ္ဒတာနဲ့နော်ဘဟုဒ္ဒတာဒီအမှတ်ညာပေါ့လေပညာအဆင့်ရောက်အောင်ကြတော့ဥပဒါကိုအမှားမှန်ခွဲခြားသုံးဖြတ်ဆုံးပြနိုင်တော့မှပညာအဆင့်ရောက်တာဟာနော်။ဒါပညာဆိုတာသင်ပေးလို့လည်းမရဘူးအမွေပေးလို့လည်းမရဘူး။နည်းနည်းတော့ခက်တဲ့အရာပေါ့နော်။ကိုယ်လည်းအားမထုတ်ပဲနဲ့မရဘူး။ဆရာအခုပြောနေဆရာဒီနေ့ရေးတဲ့ဟိုအရှိတရားနဲ့အဖြစ်တရားကိုပြောနေတာဆရာ။ဟောဒီနေ့ဟာလေးတစ်ခုနောက်တစ်ခုလေးနားထောင်မိရင်လည်းပြောပြရတာပါ။နော်ပညာဆိုတဲ့သဘောကလေဟုတ်ကဲ့ဆရာနော်အဲ့တော့ပညာသင်တယ်တကယ်တော့ပညာကိုသင်ပေးတယ်သင်ပေးတာမဟုတ်ပညာရဲ့အခြေခံသဘောတွေပဲသင်ပေးတာပေါ့နော်နော်ဟုတ်ကဲ့ဆရာပညာဆိုတော့ကိုယ့်ကိုယ်ကိုအကျိုးနဲ့အကြောင်းနဲ့ပေါ့ဥပဒါကိုသိမြင်နားလည်မှပညာအဆင့်ရောက်တာတဲ့နော်ဆရာကြီးဥပမာသင်ရတယ်အဲ့လိုပဲပြောပါတယ်ပညာဆိုတာအကျိုးနဲ့အကြောင်းနဲ့ခွဲခြားသိမြင်နားလည်မှတော့အဲ့တော့ခုနကလိုပေါ့အတိအောင်တော့မေးရမှာပေါ့နော်ကိုကိုနိုင်မေးသလိုပေါ့သိချင်တာလေဆရာအရင်အခုထပ်လိုက်တဲ့ဆရာခရင်စင်လားဆရာဒီမှာခုနကဟုတ်တယ်ဒီအရောင်လေးခရင်စင်လို့ဥပ္ပါအရောင်လေးနည်းနည်းပါတယ်ဟုတ်ကဲ့ခုနကလေဆိုအစိမ့်နဲ့အနည်းငယ်ရုံးနေခရင်စင်နဲ့အောက်မှာပထမယခယ်ရင်လိုစင်ကနဲ့ဟိုเยลโลออกาเยลโลออกาเนเน่ดิแท้ပြီးတော့လေအောက်မှာကဟုတ်ဟိုဆက်ဂရင်းနဲ့ဟောင်းနဲ့เยลโลခါနဲ့ဆက်ထားပါလေအဲ့ဟုတ်တတယ်တယ်ဆရာနော်ဟုတ်ဆရာအခန်းအယောင်ဆိုတော့ဟိုဟုတ်ဆရာနားအလများဲကြီးပြဿနာမရှိပါဘူးနော်ဒဟုီတ်ဘပီါဆရာဟုတ်လေနော်ဒီဘက်မှာမယမ်းပါမှာပေါ့လေနော်မယမ်းနဲ့ခုနအယောင်နဲ့ပြောလို့အဲ့ဒီဆရာဝတ်တော်ဟာလေးလဲဟိုအသီရီဟာလေးမှာတင်ပြလိုက်ပါလေအဲ့ဒါလေးလဲပြန်ဖတ်မိလို့ပြဝတ်တော်ဆာရေးလဲကောင်းတယ်နော်သူအများကြီးတော့မရှိဘူးတဲ့။ကိုရေးတဲ့ဟာလေးတော်တော်ကောင်းတယ်သူက ကိုကိုနိုင်တော့သူတေချာဖတ်တယ်နော်ရေးတာကိုကိုနိုင်မှာမာခံပြေးဖတတ်တတယ်ာတော့ဖတ်တယ်ဆရာနားမလဲလည်းမေးပါကိုကိုနိုင်တော့မေးတတ်တော့အကျအဲ့ဆိုကျွန်တော်မေးချင်လို့ဆရာမေးပါဒါပမေေးမဲ့ပါအရှိတရားနဲ့အဖြစ်တရားမှာကဆရာပြောတာအခုပကြီးပစ္စည်းတွေကန်ဗတ်တွေစုပ်တံတွေရှိမှာပေါ့ဒါပေမဲ့သူကသူနေနေပကြီးကမာစတာပီစီကတော့ဖြစ်လာမှာမဟုတ်ဘူးကိုအတိဟိုကညာဝရိယပေါ်မူတည်ပြီးတော့ဟိုဟာကိုယ့်ဘက်ကိုလေ့ကျင့်လေ့ကျင့်ပြီးတော့မှဆရာပြောတဲ့ဟိုမောဟတွေဖယ်ပြီးတော့မှသူကဟိုအဖြစ်တရားရှိလာမှာပေါ့ဆရာအဲ့လိုဆိုလိုချင်တာပေါ့ဒါဗျာနပော်ါတော့လေသူကအလိုလိုနေမဖြစ်ဘူးပေါ့မတိုက်ဆိုင်မှဖြစ်တာပေါ့မတိုက်ဟဆုိတုင််ကနဲ့ေတဆော့ရာအကြောင်းတရားတွေပေါ့အကြောင်းတရားတိုက်ဆိုင်မှအကျိုးတရားဖြစ်တာပေါ့ဟုတ်ကဲ့ဆရာဟိုဆရာပြောတယ်ဟိုမိချီလေးနဲ့ဟုတ်လားကြည့်တဲ့အခါကျတော့တန်သဘောပေါက်ပါတယ်ဆရာအဟုတ်ဲ့ဒါဆရာပြောတာမဟုတ်ပါဘူးဟိုဘာကျုပ်ဆရာတို့တရားထားကိုဆရာပြန်ဥပမာပြတာတရားဖတ်ဘူးတဲ့ဟာလေဟုတ်ကဲ့ဆရာဟုတ်ဟုတ်တယ်လေသူကဟိုကဒီမှာဆရာတို့ဒီမြင်ကွင်းလေးတစ်ခုပဲလေကိုကိုနိုင်လည်းမြင်တယ်ဆရာလည်းမြင်တယ်ဒါပေမဲ့အဲ့ဒါကိုပြန်ပြီးတော့ပကြီးရေးတဲ့ခါကျတော့ဟိုကိုကိုနိုင်မြင်တယ်မြင်တယ်ဆရာမြင်တယ်မတူဘူးလေဆရာမြင်တယ်လည်းနောက်ဆရာတယောက်မြင်တယ်လည်းမတူဘူးလေနော်ဟုတ်ကဲ့သဆရာူကတော့ဒီအကြောင်းအရာရေးမယ် तू ကဟိုအမြဲတမ်း तू ကဟိုသူ့ရဲ့စိတ်ခံစားမှုပေါ့နော်ဟိုစိတ်ခံစားမှုကိုယ့်ရဲ့ဒီပေါ်မှာသိက္ခာသာမှုရှိတိုင်းနဲ့တော့နော်ဒါကတော့ဒီဖန်နေနဲ့တော့မဆိုင်ပါဘူးနော်ကိုကိုနိုင်မေးလို့နော်ဟုတ်ကဲ့ဆရာနော် तू ကသိက္ခာသာမှုရှိတိုင်းနဲ့လိုတော့လိုအပ်တာပေါ့အဲ့ဒါနဲ့တော့လည်းမပြည့်စုံဘူးလေသိက္ခာသာမှုဆိုတာရှိတာပေါ့မွေးထဲကနေပြီးတော့ဟိုအပြင်ဆရာတို့ဒါငိုပြီးတော့မွေးလာတော့မှငိုလက်ဆရာဝန်ထဲရိုက်တယ်ဘာဖြစ်လဲဆိုငိုဆိုတော့ဒါသူနာကျင်တာဖြစ်နှုတ်ဆတာပဲတခုခုပေါ့လေနော်အဲ့တော့ခံစားမှုကတော့လိုတာပေါ့ခံစားမှုတခုနဲ့လည်းမရဘူးလေခံစားမှုကိုပုံဖော်ဖို့အတွက်ပြန်တဲ့ခုနအသိပညာအတတ်ပညာလေးနော်အတွေ့အကြုံတွေလိုတာပေါ့
အဲ့ဒါတွေရှိတိုင်းရောအဲ့ဒါတွေရှိတိုင်းရောနားဆိုတော့အဲ့ဒါရှိတိုင်းလဲကိုကဒီပေါ်မှာဟိုအာယုံကြအောင်ပါဦးနော်အဲ့တော့ဟိုပီကာဆိုနေတဲ့ကွာယာနိကရွာလေးကိုနော်ပိန်မှာဘုံကျဲတယ်ပေါ့နော်ပိန်ဟိုမှာဘုံကျဲခံရတော့သူအဲ့ဒါလေးကိုပဲသူကဟိုပကြီကားအနေနဲ့သူ့ရဲ့ကျူပစင်ကြီးနဲ့ရေးတယ်ပေါ့လေအဲ့တော့ကွာယာနိကဆိုတဲ့ကဘာကျောပကြီကားကြီးဖြစ်လာပေါ့လေဆိုတာကတော့ဒီဘုံကျဲတော့အဲ့မှာရှိတဲ့ရွာသူရွာသားအကုန်လုံးတော့ခံစားရမှာပဲလေခံစားခဲ့ရတာပေါ့အမေသူ့ကိုပြန်ဖန်တီးဖို့ကြတော့ဟိုဖန်တီးတဲ့ခံစားတဲ့အားတစ်ခုလည်းမရဘူးလေဖန်တီးဖို့လည်းအမြင်ချိဦးမှာအဲ့ဒါကိုဖန်တီးတဲ့ဖန်တီးတဲ့ဖန်တီးတဲ့ဦးမှာပေါ့နော်အဲ့ဒါအကြောင်းတရားတိုက်ဆိုင်မှာလူပညာဆိုတာပေါ်ထွက်လာတာပေါ့နော်ဟအဲ့ုမျတ်ိုးကပဲြောဆပရြာပါသူကဒီတိုင်းဟိုဒီတိုင်းမထွက်ဘူးအဲ့ဒါကြောင့်ဟိုဆရာတခါလဲဟိုလေးပေါ့လို့ပြောပြရေးဖို့ပါတယ်အဲ့ဒီ inspiration ပေါ့နော် inspiration စိတ်ကူးဉဏ်ကိုမျိုးမှုပေါ့အဲ့ဒါသူကဒီတိုင်းမထွက်လာဘူးတဲ့သူကလုံဒီလုံနေမှထွက်လာတာဒါကိုတိုက်ရေးရင်းပြူရင်းနဲ့မှဒီတိုင်းအဲ့စိတ်ကူးဉဏ်ကိုမျိုးမှုဆိုတာဖြစ်လာတာသူကကြိုတင်ပြီးထွက်တဲ့အရာမျိုးမဟုတ်ဘူးတဲ့ဒါလည်းခုနကပြောတဲ့ဟိုအဖြစ်တရားပဲပေါ့နော်ဒီလိုတိုက်ဆိုင်မှထွက်လာတာနော်ဆရာတို့အဲ့လိုမျိုး inspiration ဝင်သွားတဲ့ခါမှာတညာလုံးနေပါလေရေးပြစ်လိုက်တာလေအဲ့ရမထတွေပါလေပါလေဒါကြောင့်ဟိုအနုပညာဗန်ဒီတဲ့အလုပ်မျိုးကဆရာတို့လည်းဝန်ထမ်းလုပ်ခဲ့တာဝန်ထမ်းနဲ့တော့သိမ့်မကပ်ဘူးနော်ဒါဟိုလိုမျိုးကြီးပုံသေးပြောလို့မရဘူးဒီမနေ့ရုံမသွားရင်နှစ်နာရီရေးမယ်ပြန်လာရင်နှစ်နာရီရေးမယ်အဲ့လိုမျိုးတရားကြီးဆွဲပြီးတော့အဲ့လိုလေ့ကျင့်လာတော့ရတာပေါ့ပဒီကဖန်တီးလာတော့အဲ့လိုတော့မရဘူးကျောင်းတက်ဆိုင်မှာဖြစ်တယ်လို့ပြောချင်တာပေါ့ခုခုနိုင်ဒီသူကကိုမကိုဆရာအရင်လဲအဲ့ဥပမာလေးပေးဖို့ပါလေနော်အတန်းလေးတွေဒီကပြသွားကောင်းကောင်းမှာချစ်ရတဲ့ချင်းเนี่ยဒါကတော့ဟုတ်ငင်ရလည်းအမြဲပြရတယ်တိုင်းလေးတွေတိုင်းတွေကလည်းအမြဲတမ်းရှိနေတာပဲဒါပေမဲ့ဒါကိုဟိုဖန်တီးသူကသူခံစားတဲ့အမြင်နဲ့သူ့ရဲ့ဘာနဲ့ပေါ်တယ်မှာစီးသာသွားခြင်းဖြစ်လာတာပေါ့နော်ဒီလိုပဲဇင်ရောင်ငှက်ဇင်လေးတွေလည်းသူကသူအမြဲတမ်းရှိနေတာပဲအဲ့ဒါကိုသူကခံစားတဲ့အမြင်နဲ့တိုက်ဆိုင်တော့မှာနော်ညံတဲ့နုခံစားနော်ချစ်တန်အေးမြကြည့်ရင်ငှက်ကလေးငွေစင်ရောသာဖြစ်လာပါနော်အဲ့ဆိုင်မှာသူကဖြစ်တာသူကသူရှိနေတာပဲအဲ့ဒါကြီးလည်းခံနေရတဲ့အရာကသူကသူရှိတော့ရှိနေရှိပြီးသားပဲရှိတိုင်းနဲ့မထွက်လာတာမဟုတ်ဘူးသူကသူရှိလဲရှိနေတယ်ကိုကလည်းတက်လဲတက်နေတယ်နော်ဒါရီကကိုကနိုင်ဒါရီကတသက်ဆွေးနွေးရမယ့်ဟာလေပေါ့လေဟုတ်ကဲ့ဆရာမဆရာလည်းအချားအခုแต่မယမ်းပေါ့ဒီဟာဒီမှာအမောင်ဒီမှာတော့ဒါပထမတစ်ထပ်ပါးပါးလေးစီပဲဆရာသွားမှာမဟုတ်လားပြောအဲ့နာပြောအဲ့ရောင်မဲ့မေးတာဆရာအရာဟုတ်အပဲ့ြီပြမောယမ်းမှဆရာရေလို့ဩကာလေးရောလိုက်ဒီလေရဟာတဲ့ဒီမှာဒီမှာကြာသူကနည်းနည်းလေးဟိုဘက်ကိုပါလို့ရမိโกဂရီလေးပဲလေနော်အဲ့လိုပါဟိုဆရာအဲ့လိုလေးစာလေးရေးပြသွားဆိုစာလေးရေးပြသွားဆိုလဲဟိုဖတ်ထားမှတ်ထားမိတာလေးတွေခံစားမှုတွေနဲ့တိုက်ဆိုင်တော့ဒီလိုလေးဖြစ်သွားတာပေါ့နော်ဒီလိုပါသူအားလုံးကတိုက်ဆိုင်မှဖြစ်တာโอเคสิနော်အဲ့တော့ဒီမှာအယောင်လေးပါးပါးလေးခံလိုက်နော်ဒီမှာဟိုနာသိဝင်သားလေးပြန်သားပါလားလာပြောလေအဲဆရာရေးတဲ့ဒီနေ့စာထဲမှာအကျဆုံးอ่ะပါလဲဆိုတော့ဆရာပြန် share တဲ့လေဆရာရေးဥလုံးကျွဲကိုပကြီးနဲ့ဝိပဿနာဘာတူလဲပေါ့နော်ဘာလို့ကွာခြားလဲဆိုတာလေးကိုဆရာကြီးပြန်ဖြေတာလေးကိုလေတော်တော်သဘောကျတယ်ဒီဆရာဟုတ်ကဲ့ပကြီးอ่ะဖွဲ့တာဝိပဿနာတူတော့တူလေတမာရီပေါ့နော်အဲ့လိုပေါ့ဒါပေမဲ့လေဟိုဟာဝိပဿနာကတော့ဖြတ်တာဟုတ်ပတေါ့ယ်နော်အာယုံဖြတ်တာသူကကြတော့ဖွဲ့တာအာယုအဲ့ံဒါမလေးှကတော့ကောင်းတယ်ဟုတ်ကဲ့ဟုတ်
အဲ့ဆရာကိုတော်တော်ကျေးဇူးတင်တယ်ဆရာမမေ့တော့နီးမားတို့တွေပြန်တည်ရတာပေါ့ဆရာပဲအဲ့ဒီဒေါက်တာသန်းထွန်းသူကအဲ့တော့တကုံသက်ကတော်မှာသူကဟိုပင်စင်မယူသေးဘူးဘလောဘလောဌာနမှာသူပါမောက္ခဌာနမှာပဲဆရာကြီးတည်သွားကျင်တယ်ဆိုတော့လိုက်ဖို့ပဲအောင်ဆရာသူကလည်းဟိုပကြီးဝါဒနာပါတာဟိုအဲ့ဒီအော်ရန်ကုန်တက္ကသိုလ်ပကြီးသင်္ဘောသူတက်ခဲ့တဲ့ကျောင်းသားဟောဆရာကျတော့လေဟိုလိုမျိုးလေစာရီအများကြီးဖတ်ထားတဲ့သူတွေအစီအနှစ်တွေကိုဖတ်တထိုင်နဲ့ပြန်ရလို့ဖြစ်တာပေါ့နော်ဆရာပြန်ခဲ့တဲ့အခါကျတော့ပြီးတာလေးတွေဆရာအရင်ကိုကြည့်ကြည့်ဟုတ်ပြီးတာလေးတွေမှတ်တမ်းလေးကြည့်အောင်ပေါ့အဲ့ဒါနဲ့ဒါလေးတော့ knowledge နဲ့ထည့်လိုက်မယ်ဒါမှနောက်တော့ထုတ်တဲ့ခါလေးဒါလေးလည်းပါဖို့လိုတယ်ပေါ့နော် variety ပြအောင်โอเคสิอ่ะจิตุธรรมเลยรู้เลยโอเคจิตุธรรมได้ใส่วินัยนะไอ้หลูเว้ยตัวอ่ะคุณน่ะหลูป่ะเฉยแต่ไม่เป็ดเฉยยะว่ะแหละกูก็เลยไอ้หลูนี่ต้วยมีด่าเลยยีมีด่าเลยอะยังว่าไอ้หลูยีได้ไม่ใช่กูป่ะเลยกูเลยเนเน่ดิยีผิดเด้ป่ะด่านี้แหละดิมาเว้ยนะดิมาจะเยลโลอกาเลยป่ะมั้ยเว้ยเสียดิมาလုံးတယ်တော့ဆရာအဖြူမတုံးသေးဘူးသားအဖြူမတုံးမပါသေးဘူးနော်အဲ့နိုင်အဖြူမပါသေးဘူးဒီဘာမပါဘူးဒီတိုင်းဒီတိုင်းရင်လုံလိုက်လုံချလိုက်မယ်နော်ဟုတ်ကဲ့ပါဆရာတော့တွားကြည့်လိုက်ဟုတ်ဆရာဒီနေ့ရေးတာကမ်ဘတ်ပေါ်မှာလားဆရာစက်ကူပေါ်မှာလားဆရာအခုနောက်ပိုင်းဒီအခုဒီလထဲမှာရေးပြရတာကမ်ဘတ်ပေါ်မှာဆရာကမ်ဘတ်သာရွက်ပါနော်ကမ်ဘတ်ဟုတ်ကဲ့ဆရာပေပါမပေပါမရေးတော့ဘူးဟိုအခုဆိုရင်ဒါဟုတ်တယ်ဆရာဟိုအဲ့ဒါတော့3ရက်မြောက်ပေါ့ဆရာဒါကမ်ဘတ်ပါပုံမှာပဲရေးပြတာနော်ကမ်ဘတ်ပုံမှာရေးပြတာဟုတ်ကဲ့ဆရာဆရာအဲ့ရကနောက်ကြလို့ဆရာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရောင်းလေးအခုဒီမှာလေဒီမှာတော့သူ့တိုင်းပဲဟိုဟာလေးတွေဒီမှာကျွန်တော်ဟိုမယန်းအုပ်စုကဒါဟိုလားမသိဘူးဒီ rose အုပ်စုအယောင်ထင်တယ်ဒီမှာတော့မယန်းပါတော့ဝင်စားဒီမှာမယန်းတော့တော်တော်များပါဒီမှာကတော့ yellow အကနဲ့ဟောနဲ့ပါတယ်ဟိုဒီမှာဟွာလေးဆက်ကွင်းလေးရောတယ်ပေါ့လေဒီမှာတော့ဟုတ်ကဲ့ဒီမှာတော့မယန်းတော်များပါဒီမှာလဲဒီမှာတော့နည်းနည်းကွနာဒီဟွာလေးတို့ပန်းစီအောင်လို့ဟာမှာဟွာပါမယ်ဒီမှာကျတော့လိန်မော်ဘက်လေး yellow အကလေးနဲ့ထည့်ချပါနော်ဟုတ်ကဲ့ဟုတ်ဆုံးရတယ်နန်းတက်ပေါ်လာဆော်ရထားရပါလားတေးနုံနုံပြန်အိပ်ပါနောက်ကြပါဟုတ်ကဲ့ဟုတ်ကဲ့လက်တော်တိုင်းဝါသနာတော့ဟုတ်ဆုံးဆုံးပဲအဲ့တရားဦးလုံးကျဲလို့ definition လေးတွေဖွင့်တာတိတ်ကောင်းလားဟုတ်ကဲ့အဲ့လိုလိုရင်းတူချင်းနေတယ်နော်တရားရင်တော့အဲ့လိုရေးဘူးပြောဘူးပါလေဝါသနာဆိုတာဟာတဲ့သမီးတို့တူတရားရဲ့စေစောတိုက်တွန်းမှုမပါပဲအလုပ်တစ်ခုမလုပ်ရရင်မနေနိုင်တော့စိတ်လို့ခေါ်တယ်ဆိုပြီးဆရာအဲ့လိုပြောတာဆရာဆရာဒီထဲမှာရေလိုအကပါလားဆရာဒီမှာဒီနားမလေးမှာပါတယ်ပါတယ်ဆရာနည်းနည်းဒီဘက်မှာလိမ္မော်လေးနဲ့ထည့်ကြည့်မလားဟုတ်ကဲ့ဆရာနော်ဝါသနာပါလူကတော့ကြံဖန်ပြီးရအောင်လုပ်တာပဲနော်ဟုတ်စေ။ဘယ်ကွေးလေးကြောင်လေးတွေချစ်တယ်ပေါ့နော်။ချစ်တဲ့သူကသူကနိမ့်နာခံတာပဲလေ။ဆရာတို့အရင်ကြောင်မှာတော့သူကမာကြီးဖန်လို့ခေါ်ကြတယ်။ဘိုးအလိုပဲကွေးကြောင်လေးဟွာလေးတွေ။ဘိုးစေကံပူပြီးစေခိုးပြီးဟွာလုပ်ပြီး။သူကတကယ်ကိုလေ။တကယ်ကိုချစ်တာ။ဟုတ်။ဟိုအိမ်ငွေခွေတန်းပြန့်နေမှာမဟုတ်ကွေးပြီးပြကြောင်ပြီးတရိတ်ဆန်တယ်သူကလမ်းဘေးကပေတယ်သုတ်ပြတယ်သူကို။ဟိုလုပ်ပြီးတာပဲ။အဲ့လိုမျိုးမှသူကတကယ်ချက်တာလေအပေါ်ရန်လေးလှနေလို့ကောက်ချီတာမျိုးမဟုတ်ဘူးအဲ့ဒါကြတော့မချစ်တတ်ဘူးတိစ္ဆာနေမချစ်တတ်ဘူးသူအဲ့လိုမျိုးလေးခုနပြောနေနာမခံတတ်ဘူးပေါ့လေဒါကြီးဘာကြီးရတဲ့ဟာမျိုးမလုံချင်ဘူးလုံလဲပါတနာလည်းမပါဘူးလို့ဒါကြောင့်တယောက်တယောက်မတူဘူးသူကဲမစ
ဟုတ်တယ်မလေးအယောင်ပါပါလေးနဲ့ဒါလေးဒါလေးတယောက်တော့ရေးကြည့်ပြရတယ်ဟုတ်ဟုတ်အငယ်ကြီးရတခုမေးကျင်လို့ဆရာဟုတ်ကဲ့ပါဟိုကဟုတ်လကဲ့ေဒီနေ့ဟိုဆေးဝယ်တော့လေအဲ transparent ဆိုတာဆရာတခါဟိုရှင်းပြခုတာတွေ့ထားရလေအဲ့ဒီဟုတ်ကဲ့ client မှာဟုတ်ကဲ့အဲ့ဟုတ်ကဲ့ transparent အပြင်အဲ့လိုပုံတပုံလုံးဆရာအဲ့တော့ရှင်းပြဟာတာအယောင်လေးနှစ်ခုအကြည့်ကြည့်လေးဖြစ်နေရဟုတ်တကဲ့ယ်ဟုတ်ကဲ့နှစ်ခုထပ်ဟုတ်ထကာဲ့းဟုတ်ကဲ့အဲ့ဒါတကယ်ပုံမှာကျတော့သူကဘယ်နေရာမှာဆွဲလဲဆရာသူကအဲ့လိုဟိုအယောင်လေးကတော့အကုန်လုံးတော့ရောပြီးတော့ဆွဲတာပါပဲဒါမြင်အဲ့လို transparent ဖြစ်တဲ့အယောင်လေးကခုနကလိုဂလေးစိမ်းလောက်တာမျိုးအပေါ်ကပါပါလေးထက်တဲ့ဟာမျိုးမှသူကပိုကောင်းတယ်ဥမာရေသေးမှဖြစ်စီသေးမှဖြစ်ခလေးမှဖြစ်အဲ့လိုသူဟိုအယောင်သဘာဝကွာလေ opaque ဖြစ်တာ transparent ဖြစ်တာအသီးမီး opaque ဖြစ်တာအသီးမီး transparent ဖြစ်တာရှိတယ်မရည်သေးဆိုရင်လည်းသူက medium သဘာဝအရ transparent medium လို့ပြောလို့ရတယ်ဒါပေမဲ့အဲ့မှာမှ yellow ကတော့ banksiana တို့အဲ့ဒါတွေကသူ့အရောင်ကထူပိတ်တယ်ပေါ့နောက်အဲ့ဒီဟာပေါ့ crimson light တို့နော်တချို့အရောင်တွေကသူ့အရောင်ကအဲ့လိုဟာ transparent ဖြစ်တယ်ပေါ့ဒီ acrylic တွေပြတော့လေသူ medium medium အနေနဲ့ပြောရရင်သူက semi opaque medium ပေါ့ဒါကြောင့်ဆေးအလွှာတွေအများကြီးထားရတာသူ့ဆေးသားအရောင်တွေအများစုကအိုဘေးမဟုတ်ဘူးအဲ့ဒါကြောင့် तू ကဒါပေမဲ့အဲ့ဒီမှာလဲဟိုခုနလိုဆကူရာတို့ကြာခုနအိုဘေးဘာညာရေးထားတယ်သေးသားပို့ထူပိတ်တယ်ပေါ့လေဟုတ်ဟုတ်ဒီနေ့အဲ့ဟိုဘာဝဲမှမသိတော့အဲ့လိုတဲ့အယောင်လေးအိုဘေးနေနေပဲအကုန်လိမ့်ဝဲတာခဲ့ဆရာဟုတ်ဟုတ် transfer ကြာတော့ဒီလိုပြန်ပြီးတော့လေ तू ကជីជីပါးပါးလေးထက်တဲ့နေရာမျိုးမှာကြာတော့ तू ကဟိုကောင်းတယ်ပေါ့ဟုတ်ဟုတ်ဒါပေမဲ့အဲ့ဆိုအိုဟုတ်ဟုတ်ဟုတ်ဆရာဟိုဘောဒီဟိုကြတော့ဒီဘောခရက်ဒစ်တို့မှာကြတော့အဖြူသုံးတဲ့ခါကြတော့လေအဖြူရောလိုက်ရင်တော့ तू ကဟို obey ဖြစ်သွားတာပါပဲဟုတ်ဟုတ်ဟုတ်ကျေးဇူးပါဆရာဟုတ်အဲ့ဒီအပြောင်းလေဒီကလေးအဘောကလေးသိန်းလောက်တဲ့နေရာမှာ तू ကကောင်းတာဟုတ်ဟုတ်ဟုတ်မဒီနေ့အတော်တော်များများအဘာဝဲမှမသိရနဲ့အဲ့နှစ်ခုကြာပါဗျာများပြောအဲ့ဒါ obey တိပဲဝယ်ချလားဟုတ်ဟုတ်ဟုတ်ရပါတယ်တော့အမြင်ရတော့ကွန်ပျူတာနည်းနည်းလိုက်လို့ရပြပါစရာအမီးပြတ်နေတို့ဒီမှာတကယ်ပေါ်တာဒီတလုံးပဲပေါ်ဒီမှာလည်းနေเนาะဘာနဲ့ခုနကဒီဟိုอ่ะပေါ့သန်းစီအောင်အုပ်စုပေါ့เนาะပါမနန့်ရိုးဆိုအဲ့လိုအုပ်စုနဲ့မရမ်းနဲ့ရောမယ်ပေါ့เนาะပဲလေကပုံနည်းနည်းပုံကြီးကြီးပြနည်းနည်းပို့ကြမလဲနော်အနိုင်တွဲမှာဟုတ်စရာကံပတ်အရာရွေးနီးပေါ့နော်အဖြူနဲ့အနှက်နဲ့ရှိရစရာဓာတ်ပုံကိုကြည့်ပြီးတော့ဘယ်လိုဆိုရင်အဖြူနောက်ခံနဲ့ဆွဲပြီးတော့ဘယ်လိုဆိုရင်အနှက်နောက်ခံနဲ့ဆွဲတင်နေပေါ့နော်ဆရာအဲ့ဒါကြတော့ဘယ်လိုအကြံပေးချင်လဲကံပတ်ကတော့အများသောအားဖြင့်တော့အဖြူပဲလာတော့အခုနောက်ပိုင်းမှာတော့အနှက်တွေပါလေပေါ်လာတာလေဟုတ်တယ်ဆရာအဲ့တော့ဟိုအဖြူနဲ့ကတော့ကိုလိုတဲ့အရောင်ခံလို့ရတာပေါ့နော်ဟိုအဖြူပေါ်မှာကတော့ကိုအညိုခံမဲ့စိမ့်ဘုတ်ခံမဲ့ပြာရင်ခံမဲ့ဒါကတော့ကိုကြိုက်တာကိုပြန်ပြီးတော့ခံလို့ရတာပေါ့လေအနေကြရလဲသူအောက်ခံအရောင်တရားမပါပြီးသားဆိုအဲ့ပေါ်မှာအခြားအရောင်တင်အရင်တစ်ခုပြောင်းလဲပြောင်းလို့ရှင်တော့သူကနည်းနည်းဖေးကုံတက်တာတော့ပေါ့လေဖေးအောက်ကအရောင်နဲ့ပေါင်းသွားတော့လေအမောင်များတဲ့ဟာပေါ့အမောင်များတဲ့ဟာပေါ့အမောင်များတဲ့ဟာဆိုလို့ချင်းဟုတ်ကံကလေအောက်ခံဟိုအကျဉ်းနဲ့အနက်နဲ့ဆိုတော့ပေါ်ပါဖြစ်မှာဆရာတော်ကမှမရေးဘူးသေးပါဘူးကမ်ပတ်အနက်နဲ့လေမရေးဘူးသေးအခုနောက်ပိုင်းမှတွေ့တာပါအရင်တော့ကမ်ပတ်အနက်တွေပါမတွေ့ဘူးပေါ့ဘူးကတော့အကုန်စုံနေပေါ့လေနော်ဆရာလည်းရေးတော့ရေးကြည့်ပါဦးကမ်ပတ်အနက်ဘယ်ရောက်ဝယ်လဲအဲ့နာအခုကပိတ်ကိုပဲဝယ်ရလားဟုတ်ဆရာကြပ်ပြီးသားဝင်လာရွှေချမ်းပါပဲဟောအင်ကမ်ဘတ်ကြပ်ပြီးအနက်တွေ့လို့လေဆရာဟောလေခိုင်ခိုင်ထိုးနေဝင်လာဘောင်ကြပ်ပြီးသားလားဘောင်ကြပ်ပြီးသားဟောအင်
ဘောင်းချက်ပြီးသားမဟုတ်တမီးကလေမဟုတ်ဆရာတမီးမေးနေတာတမီးတို့ကဟိုပတိကားမှာအမဲတွေဟိုဘောနော်အမောင်တွေတအားပါနေပြီလေဆရာလင်းနေအခုကမှဟိုတနည်းကဆွဲရဖျားဖျောင်းနိုင်လို့မျိုးဘောနော်ဒါပေါ့ဒါပေါ့အဲ့ဒါတူရကြရင်အမဲပုံမှာခန်ဆွဲလိုက်ရင်တမီးတို့ကအဲ့ရနောက်ခံဟိုဆွဲစရာမလိုတော့ဘူးလေနော်အဲ့လိုတမီးပြင်းနေသွားတာအဲ့ပေါ့အဲ့ပေါ့ဟုတ်တယ်အဲ့လိုနဲ့လိုက်တယ်အဲ့ပေါ့မှာခုနသူရဲ့ဟိုအလင်းပြားတဲ့အယောင်ပါလေးတင်ကြီးရုံပဲပေါ့နော်အဲ့လိုမျိုးပြောလေအဲ့ဆိုရင်တမီးတို့ကမ်းဘက်အမဲတုံးလိုက်တော့မယ်ဆရာရဲ့အဲ့လိုမျိုးသဘောမျိုးပြောဟုတ်တယ်ဟုတ်တယ်အဲ့ဒါကိုပြောတာဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နော်မင်္ဂလာပါဆရာမင်္ဂလာပါကဲကျော်ဒီကဟိုနောက်တစ်ခုပြေဒီဘက်ကူလာကျော်ဒီကဒီလိုနဲ့ပဲကျော်ဒီကလည်းနောက်တစ်နေ့နေ့ဆိုသူလူပြူပေါက်ပြေလို့အကျဉ်းတူခဲ့ကြဆရာတကယ်မေးကြပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ခုနမအာနာမေးတယ်လို့ပေါ့နော်အဲ့ဒီဆိုတော့အရင်တော့ဝိုင်ခွက်ဆိုတော့လေအဲ့မှာတို့ကြာတယ်ဆရာအဲ့ဒီဟိုအရင်ဟိုအမဲကနေစဖေးရမလားဟိုအဖြူရေးပြီးတော့အမဲပြည့်ပြည့်ရအောင်လားအဲ့လိုမသိတော့တကယ်လို့ဟိုတည်းကဆရာပေးတဲ့အင်ဇာဖျောင်းနိုင်တော့အင်ဇာဒေတာဆရာဒါပေမဲ့အဲ့ဒီအဲ့လိုနောက်ကန် background အမဲပုံမှာအဲ့ဖျောင်းနောက်ပုံဆွဲကျင်နေဆရာဟိုလေးဘယ်အစင်းနဲ့ဘယ်လိုဆွဲလို့ရလဲဆရာ sketch line ကိုလေဘယ်လိုရောင်းလဲစဆွဲပြီးဘယ်လိုလေးဖြည့်ပါလို့ရလဲဆရာဖျောင်းနိုင်ပုံဆွဲရင်လေကမ္ဘာစအမဲနဲ့ဟောအမဲဆိုတော့အောက်မှာအမဲရှိပြီးသားဆိုတော့ဆရာတို့ကဒီမယန်းတို့အညိုတို့နော်အဲ့မှာမှနီမယန်းတို့ဒီဘက်လိမ္မော်နဲ့ဒီအယောင်နေနဲ့ဟိုအလင်းကနေအမောင်ကူပြီးရေးသွားမှာပေါ့နော်ဟောအမဲကိုအောက်ခံရှိပြီးသားဆိုတော့သူကတော့သီးသားမပိတ်မှာတော့မကူရတော့ပါအဲ့အယောင်အရင်းကရှိပြီးသားဆိုအဲ့မှာခုနဖျောင်းနိုင်ရဲ့ဒီဟိုပေါ့ဝါလိမ္မော်လေးဖျားထွက်တာလေးနော်အမောင်ကြတော့ဒီကဟိုမယန်းနဲ့ခုနဟမ်ဒီအနက်နဲ့ကူးပြီးတော့လေတဖြည်းဖြည်းအနက်ထဲမှာအယောင်လေးသူက color gradation ကူးပေးရမှာပဲကူးပေးမှာပဲသူကအဲ့ဒီအနက်ကိုခံပြီးတော့အယောင်အလင်းနဲ့အမှောင်ကူးတာပါပဲအဲ့ပုံကလေအနူးရင်ကူးတာနော်အဲ့ဒါလေးကိုဟိုလိမ္မော်နဲ့ဝါလိမ္မော်နဲ့အဲ့ဒီဟိုမယန်းနဲ့အနက်နဲ့ကြားထဲမှာအယောင်လေးတွေကူးပြည်ပြည်လေးအိုက်ခွာလေးနဲ့ဟုတ်စေးသားရောဟောစေးသားရောအချိန်ရောအဲ့အချိန်မှာအကုန်လုံးကိုရဲ့ပကြီးကားပေါ်မှာဒီကားဆိုရင်အခုဆွဲတဲ့ကားဆိုရင်ကမ်းမက်ဖြူပေါ်မှာပဲအဆင်ပြေနိုင်မယ်လေနော်ဆရာဘာဖြစ်လို့ဆိုတော့အဖြူတွေပွင့်တာ哦လင်းရိုက်ရိုက်တာ哦အဲ့လိုမျိုးဆိုတော့အုပ်လို့တော့ရပါမယ်လေဟိုအဖြူကမ်းဘက်ပေါ်မှာပိုအဆင်ပြေနိုင်နေဆိုရကားမျိုးဆိုပြီးသဘောပေါက်လိုက်တယ်ဆရာအဲ့လိုမျိုးပေါ့နေပေါ့အင်ပေါ့ဒါပေမဲ့လေဟိုဒီ credit စီသေးမှာတော့ပုံသေးတော့မဟုတ်ပါဘူးအဲ့လိုအောက်ခံအကြောင်းအ낵ပေါ်မှာရေးတော့ပုံတော့အ낵ကသူကဟိုဒီကိုပုံအတွက်အရင်အတုံးတစ်ခုရတာပေါ့ရတဲ့ခါကျတော့ဟိုတုံးဒီအ낵ကိုအဲ့ကိုခြံထားပြီးတုံးဖြည့်တာပုံမြင်မြန်ပေါ်တာပေါ့အန်ဒါပိန့်တင်းတစ်မျိုးဖြစ်သွားတာဟုတ်လားနော်ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာအန်ဒါပိန့်တင်းတစ်မျိုးဖြစ်သွားအဲ့ဒီပုံမှာပဲဟိုရင်းရင်းနဲ့အားရောင်နဲ့အကုန်လုံးအုပ်သွားတာမျိုးလည်းဖြစ်နိုင်တယ်လေအဲ့တော့ဟိုဟုတ်ကဲ့ပါဆရာသိတော့ဟိုပြဿနာမရှိပါဘူးဒီမှာကြာတော့နည်းနည်းအစိမ်းရေလောကားလေးနဲ့ပါဆရာအဲ့ဆိုညာကားတွေဘာဒီမှာရေးရင်ကြာတော့ကမ်းဘာဇနတ်ကပူပေါင်းတာမျိုးလားဆရာပင်ပေါ်အင်ပေါ်ပူပြီးတော့သူတုံးတုံးပြေးတာလေဟုတ်ဆိုတော့နောက်ဟိုပုံဖော်လို့ပူလွယ်တာပေါ့ဆရာတို့ကညာဘက်ဆိုတော့မှမီးအောင်လေးနဲ့ဟွာလေးနဲ့ဆိုရင်သူအနက်ရှိပြီးသားဆိုတော့ဆရာတို့ကပုံကမြင်မြန်ပေါ်တာပေါ့ဟုတ်ကဲ့ဆရာတို့ဒါကြောင့်ပြောရှိတာမျိုးတို့ကတော့အဲ့ဒါမျိုးဆိုကောက်မယ်နော်ဒါပေါ့ဒါပေါ့ဒါမဲ့ဟိုတရားတို့ကဟိုပကြီးသဘောအရာတော့လေတရားတို့ကအဲ့ဒီဟိုဖျောင်းနိုင်ပုံလေးဆိုလဲဒါကသူကအနက်ကြီးပဲလေတက်ပုံမှာဟုတ်တယ်မလားအနက်ပလေးကြီးမြဲဟုတ်ဟုတ်တယ်ဆရာဟုတ်အဲ့တော့ဆရာတို့ကတော့ကိုယ့်အံကိုသူ့ရဲ့အလင်းဖြားတဲ့သဘောလေးပကြီးသဘောအရာဖြည့်တဲ့ပေါ့အဲ့လိုပဲဟိုဆရာတို့ကပကြီးမှာအနက်ကိုဘာကြောင့်လို့ဟိုပလေးကြီးမကြီးလဲဆိုတော့အနက်ဆရာအမြဲပြောဘူးပါတယ်ကောင်းငင်ပဲဖြစ်ဖြစ်အမှောင်ပဲဖြစ်ဖြစ်ဟိုဒီအနက်ပလိန်သုံးရတယ်ဆိုတော့ဟိုဇက်စင်ပေါ်မှာနောက်ကအနက်ရောင်ပိတ်ကားကြီးထောင်ထားတယ်လို့သူကဖြစ်တာပေါ့အဲ့ခါကျခုနအတိန်နဲ့ဆိုတော့ depth ကိုမဖြစ်ဘူးလေဒီထဲသူရဲ့စိတ်ထဲမှာဟိုဟုတ်ကဲ့ဆရာဟိုဟာဒီပေါ့နော်ဟိုဟာပိတ်ထားတယ်လို့မျိုးကြီးသူကကာလာရဲ့အယောင်ရဲ့ဒုတဲ့သဘောအတိန်နဲ့သဘောမရဘူးအဲ့အဲ့လိုအယောင်နေနဲ့ရောကြီးမှကျတော့ကောင်းငင်ဆိုတာလေဟိုထားပါတော့ရေပွင့်အားဖြင့်တော့အပြာကြီးပေါ့ဒါပေမဲ့နောက်မှာ
ပိတ်ကဟိုဟာကြီးထောင်ထားတာမဟုတ်ဘူးလေနော်မိုးကုတ်စပိုင်းမှာသူကဖြစ်နေတာဟုတ်အဲ့သဘောလေးတွေကိုဆရာတို့ကဟိုမိဖို့လိုတယ်ပေါ့နော်မိဖို့ဆိုတာသိဖို့လိုတာနော်ဟုတ်ဟုတ်ကဲ့ပါဆရာဆရာအဲ့အမဲပေါ်မှာဟို sketch drawing စကောက်တော့လေဘယ်လိုရောင်မှုနဲ့ကောက်မှာလဲဟွာလေကိုရေးတဲ့ခုနဖျောင်းနိုင်ပုံဆိုအဲ့ဟွာလေးနဲ့ yellow အကာလိုဟာမျိုးလေးနဲ့ကောက်ပေါ့သူနဲ့အနည်းသက်ဆုံးအရောင်နဲ့လေဟုတ်ကဲ့ဆရာနော်အင်းဆရာလည်းအဲ့ဒါလေးတခုဝယ်လိုက်ပါဦးမနဲ့စမ်းပြီးရေးပြရင်လည်းလေနော်လက်တွေ့ဆိုပို့ရှင်းသွားမှာနော်ဟုတ်ကဲ့ဆရာနော်တော်တော်နဲ့မပိတ်ဘူးဆရာအမေရလေဟဲ့လားရေးဘူးလားအဲ့ဒီကြောင်းနိုင်ပုံကြီးရေးဩဟုတ်ကဲ့ဟုတ်ကဲ့သိသိသားအောက်ကမပိတ်နိုင်ဟုတ်အဲ့မပိတ်ဟုတ်ဟုတ်3-4ထပ်လောက်ထပ်ရတယ်အဲ့ဒီမှာပိတ်ဟုတ်တယ်ကို3-4ထပ်ကတော့ထပ်ကိုထပ်ရတယ်ခိုင်းလေးကလေအဲ့ဒါကြောင့်ကြာတာကျွန်တော်ဟိုနေ့ကလူပုံလေးဆိုကျွန်တော်ထပ်ပြီးတော့ပြီးတတ်မယ်ဆိုမအားရနဲ့ဆိုတော့ပြီးတတ်မယ်လားလေပထမဒီနေ့တော့အဲ့ဒါကြောင့်ဆက်ရေးမလားကဲဒါလေးရေးလိုက်ပါမယ်နောက်နေ့မှတော့ပြင်လဲဒီအဲ့လူပုံဆက်ရင်တမီးတို့ပို့ပြီးတော့ဟိုဟာဖြစ်သွားမှာဟဲ့ဘယ်လိုဖြစ်ပါမလဲဟုတ်သားပို့ပြီး2ပါမဟုတ်တယ်ဆရာဟိုအဲ့ဒါလေးပြီးအောင်ရေးပြပါသူပုံပေါ်လာအောင်တပြေးနော်ဒါတော့ပထမတစ်ထပ်ပေါ့လေနော်တစ်ထပ်ပါဖြစ်သွားပြီပေါ့နော်အဲတော့ဟို background လေးအရင်သွားရအောင်ဟုတ်ဆရာဓာတ်ပုံလေးရိုက်ထားမှလားမသိနော်ဓာတ်ပုံရိုက်နေဆရာကမဟုတ်ဆရာဟိုဒါ posting တင်လို့ရတယ်တမီးလို့ရတယ်ဒီမှာသူကဒီမှာကြတော့အဖြူပါမှရတော့အဲ့ဒီဗနာကကနလို့နောက်ဘဝင်ဟွာဒီအဲ့နောက်ကျန်တဲ့နှစ်လလည်းတပတ်တည့်ရက်ဆိုတော့နော်အဲ့ဒါလေးလေတော့တော်လေးတော့ဟာဖြစ်သွားမှာပါနော်ဟုတ်ကဲ့ပါဒီနှစ်ကုန်ဒီပေါ့နော်ဒီသီးတန်းလည်းအဲ့လိုပါပဲညနှစ်ကုန်ဒီဟောတော်တော်လေးအရက်တွေရမှာသူကအခုဆရာအခုဆိုရင်တမီးတော့တက်လာပြီးသားရေလीနော်ဟုတ်တယ်တက်လာပြီးသားရေအခုရက်20ပတ်ဝန်းကျင်ဆိုတော့2လပြီးသားရေအဲ့ပေါ့ဆရာအခုကဟိုဒီထားလိုက်ပါတော့ခုနပိုင်းထားလိုက်ပါတော့ချက်9 30 3လပေါ့လေ3လပြီးဟိုဘက်နလာတော့ဒီဘက်မှာတရက်လောက်စီပြရေးပြမယ်လေနော်ကဲစအဲ့ဆိုတော့နည်းနည်းအစီနဲ့တော့နည်းနည်းရင်းနှီးသွားတော့ပါဟုတ်စအခုကအဖြူနဲ့ဗာလေးကိုတုံးလိုက်လေနော်ဆရာအဖြူနဲ့လေဆရာဒီဟာဟွာလေဒီမှာခုနကဟုတ်တယ်အညိုနဲ့လေနော်အဲ့ဟွာလေနည်းနည်းလေးမိကိုဘက်လေးဟိုဘက်မှာတော့နည်းနည်းပါတယ်မိကိုလေးဟွာလေးနဲ့ဟုတ်အဲ့ဒီ background အရင်ပိတ်အောင်ရေးလိုက်မယ်နော်ဟုတ်ဆရာတမီးကလေမီကိုလေဟိုပန်းစကရီးနည်းနည်းလေးတို့လိုက်တယ်ဆရာအပန်းစကရီးကလည်းမီကိုပဲပါပဲနော်ပါတယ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 ်သူလည်းမီကိုပဲသူကသူကတော့နည်းနည်းလေးဟိုအပြာကလေးလေးပေါ့နော်အပြာပဲပါတယ်မီကိုလေးပြာပဲတန်မီကိုအုပ်စုပါပဲဟုတ်ကဲ့နော်ဟုတ်ဆရာအခုတမီးဆိုဆရာစီတမီးစီမှာကတ်တူပြားလေးကိုဒီနေ့ just to ထိုင်တော့တယ်ထိုင်တော့ပြီးတော့အဲ့ဒီပုံမှာဆွဲကြည့်တယ်ဆရာအခုဘယ်လိုလဲຕ້ອງຈິງ just to ຕົົກໄລບໍລູပြောດາໂອຕະມີ້ເອຕົົກໄລເດjust to ຕົົກໄລຈໍແນ່ໆເລີຍປູຍີລູກກໍແນ່ໆເລີຍໂຕຊີ້ພິຍາດາແນ່ໆປີ້ຊີ້ຕຽນຫັ້ນແລະມາມາຈິດຈິດລີ້ປູຜິດຕາເຊົາເນາະໂຕບໍ່ຮູ້ຫຍັງເນາະເລີຍອຸມາທີ່ຫັ້ນລູຢູ່ໆໂຫໄປຂີ້ລາມາແລະອັນລູອອກຂັນໄປບໍ່ແລະລູມືບໍ່ຕົົກບໍ່ບໍ່ຕົົກບໍ່ສ່ວນຫຍັງໂຕວ່າຊີ້ຍາໂຫໄປກໍໄປຜောက်ໄປຊ່ວຍວ່າລະເນາະຊີ້ຍານິດວິນຕົວດາບໍ່အောက်ကဒီအောက်ခံသေးတော့လည်းအစီမနစ်တော့နော်သေးတင်တာပေါ့ဟိုအရင်ခေတ်ကတော့ဆရာတို့ကဒီကမ်ဘက်ပိုင်းလေအဲ့လိုကိုယ့်အကူမလာပါဘူးမလာတော့အဲ့လိုပေါ့ဒီချီချီပိတ်စားတယ်တင်ကြီးသေးမှဝယ်ပြီးတော့အဲ့ဒီဟိုဒီအစိုးရထုတ်တဲ့ plastic ပိတ်နဲ့အဲ့လိုပဲတုတ်ပြီးရတာအဲ့ဆက်မှုတက်ကထုတ်တာလားမေးအဲ့ဒါပဲရှိရလေ plastic bait ဂါလန်ဘုံနော်
ောက်တော့သူတို့ဝအင်လတေယ်ကြီးရင်လည်းအမုတ်ဘုံဘုံပဲလေအဲ့ဟိုကိုပြောတာဘပုံိတ်ကမိုှပြန်ောတာမဟုတ်ဘူးအောက်ခံသေးကိုလေဟိုပလတ်စတစ်ပိတ်ဆိုသူကอ๋อအဲ့ဒါခံတော့သူကရည်သေးပဲသူအိမ်နေမှာเจခံသเေจးတော့สู้ซ่าขึ้นมาบ่เนาะဟုတ်ကဲ့ဟုတ်ကဲ့အရင်ခေတ်ကအဲ့ဒါပဲကြီးကြီးတော့အဲ့ဒီအဲ့စမှုတက်ကလာထုတ်တာနောက်တော့အဲ့ဒါဝင်းသူသားမှာရသေးတယ်ဝင်းသူသားလည်းမရှိတော့ဘူးဝင်းသူသားလည်းပဲရောက်သွားဝင်းသူသားနဲ့သူလည်းပြောက်သွားဘလို့သမားတွေရှော့လိုက်တာလေစင်သမီးကအဲ့ဒီဟိုအဲ့ခန်းစည်းပိတ်တွေပေါ်မှာဆေးမရောက်ခင်ဒီဇိုင်းဆွဲပေးရတာဟုတ်အရှင်မစမှုတင်မှာဝန်ထမ်းလုပ်ခဲ့တာဟုတ်อ๋อฮัลโหลเอ็นအอကြံเအอဲ့ดမှာဝန်ထမ်းนี่ရှော့ပစ်လိုက်တာရှော့ပစ်လိုက်တဲ့အချိန်မှာအခုဝန်ထမ်းนี่တော်တော်အခုပလိတ်ချီမြင်တည်ဆဲရုံမျိုးစဲဝန်ထမ်းนี่အလုံးမရှိလို့ဒုက္ခတွေရောက်ကုန်တာတဘုံကြီးပဲစရာလာပါတော့သူကတော့ရှုံးမှာပဲလေဟုတ်စဲဒီကစီဝါရီထဲမှာမလိုက်နိုင်တော့ရှုံးမှာမဒါဒါဒါနောက်ကဟောနော်အဲ့တော့ဒီအသီးလေးနဲ့ပြန်အဲ့တော့တဒဟိုအသီးလေးမှာပတ်လိုက်တာအညိုမယင်းရောလိုက်တာလားဆရာဒီဘက်မှာဟုတ်တယ်ဒီဘက်ကနည်းနည်းမှောင်တာဟုတ်ကဲ့မှောင်တော့မဟိုလေဟိုအော်ထာမင်းလေးပါမပါဘူးပါဘူးမပါဘူးနော်ပါပြီးပြီးတော့နည်းနည်းပြောင်းလာဟာဒီဘက်ကမိကြောင်းကပြောင်းဒီဘက်မိကြောင်းပြန်ပြီးဟိုဘက်ပြန်ဖွဲ့မရအောင်ไหนนะมีจองว่าเลยที่บ้านมีจองเลยไอ้ตัวที่มาที่มาคุณน่ะไม่ยากนะเนี่ยมันไม่เปียกนะโหมีลงอีกทีแล้วเว้ยอ่ะเดี๋ยวเนเน่ก็ไปแหละที่มันลาปอนะปอปอเปลี่ยนมาเนี่ยเนาะไม่ว่ามาเลยมันมาลาปอนะเดี๋ยวเลยที่มายังดีนะมันนะมาเย็นบ่บ่นะมาเนี่ยปุ๊บเนาะมันนะจมีา้ลุยาบาดจี้ลุยาบาจะไปนะปုံมา reflection ไม่ใช่ปုံมาแล้วไม่ใช่หรอกครับฮะใช่อย่าเลยอ่ะดีมาแล้วไม่ยันป่ามาบ่นะคันนี้ก็ไอ้โหลเปียงเนาะเลยเนเน่ดิแต่เฉยอ่ะนะอะเลี้ยงอย่าอย่างดีมาแล้วเสียว่ะเลยดีแล้วมากูอผู่ไม่แท้ตาดีอยู่ล่ะเสียอคูอ่ะกะคริสเซนมาคริสเซนเนี่ยมว่ียาันเนี่ยล่ะเสไมีย่ยันเนี่ยไม่ยันเอาเถอะอือโอ้ยังคิดตรงอะไรเลยซีรีส์ဒီဆိုရှယ်လင့်ကတော့ဖေးတွေရှားလို့အဲ့တော့ဒီခိုင်းလေးကတော့ဘာမှပြီးမှမရှိသေးဘူးမဝင်သေးဘူးပေါ့နော်အဲ့ဒီကဒီဘက်အရေးကင်းပြီးဒီဘက်ပြည့်စက်ကြီး90လောက်မှဒီဘက်90တောင်2000ခုနှစ်တိကျအောင်ဟိုမှာမဖြစ်သေးပါဘူးသိပြီးတော့ခိုင်းလေးတွင်းတွင်းကျယ်ကျယ်မဝယ်လို့မရသေးဘူးဟိုဘက်ခေတ္တရဆိုစီသေးကိုလည်းမာသွားတဲ့ဟာပြန်ပြုတ်ပြန်ထောင်းအဲ့လိုရေးရသေးရှားလို့လေอืมเองคิดก็
ဒီပေါ်ပစ္စည်းရလဲရှာဆရာအခုအောက်တဲ့အနည်းအောင်အဖြူထည့်ပြီလားဆရာအခုမပါသေးဘူးကိုကိုနိုင်နော်ဟုတ်ကဲ့ဆရာဟုတ်ပါပြီမလည်းဆရာအဖြူလားခြံလားနော်ရောဒီမှာမညမ်းနဲ့ဆက်ကတော့အဲ့လိုကအယောင်ပဲဆရာဆေးယောင်လဲခေါင်းနဲ့တွဲမှောက်ဆရာဒီမှာသူစိုးနေတုန်းလေးပေါ့နော်ဟုတ်စေပမန်နစ်ဟာရက်ဘို့ဘို့လीဗာလဲ BOND ဒီဘို့အဲအဲ့အဲ့ဒီအရာနဲ့မယမ်းအောင်ပါနော်ပမန်နစ်ရက်အဲ့အရာနဲ့အခုလိုမျိုးဆက်ကြည့်ပို့ပြီးတော့ရွရွမယမ်းနဲ့လीအဲ့သမီးအခုနာမည်ပြောတဲ့အဲ့မယမ်းပို့ပြီးတော့မိတယ်ဆရာဆရာအခုရအောင်လीသမီးကိုမလောည်းမဆက်ောသာဝရပါအရာကတော့လीဆရာတို့ကဟိုသူကိုမှရှိတဲ့အရာနဲ့အနည်းဆက်ဆုံးပြအောင်ပါလေဒီမှာအခုထိတော့ဆရာဒီပုံမှာအဖြူမတုံးသေးဘူးလားဟိုအရောင်လေးနဲ့ထပ်ကြည့်ချင်တော့ဟုတ်ကဲ့ဆရာမာနည်းနည်းလိမ်မော်လေးနည်းနည်းထည့်ဟုတ်ဒီမှာဒီပုံမှာကြာတဲ့ဂျင်းနီးတစ်မျိုးလေးနဲ့နည်းနည်းလေးဂလေးဇင်းဘက်ကိုသွားကြည့်တာပေါ့နော်ဒီဘက်တော့ပဟုါတ်မှာစေလောလောဆယ်တော့မပါသေးဘူးပေါ့နော်ဟုတ်စေကြောပြောအဲ့နာပါမင်းအဲ့ဒီအခုလိုမျိုးဟိုယူလိုက်တဲ့ဟာကြတော့ဟိုဟိုစားအနီကိုဟိုစားဒီမော်လီနေနေရောလိုက်တာလီမော်ဟွာဟွာဒီဟွာပေါ့နားဟွာလေချက်သွင်းနေအောင်စုအောင်ပဖဲန်စီနာဟုအတ်စီအနာမဟုတ်ချက်သွင်းနေအောင်စုပဲခုနကဒီအဲအဲဟွာပေါ့ဒီရိုးစတိုခရင်စင်တို့အောင်စုပဲဒါလားအဲ့ဒါမှဆရာလေးမောအဝါလေးရောဝါဟုတ်ကရဲ့လို့ကရောရလားလီမော်လေးရောလိုက်တာဒီမှာတော့အခုလေးမမှောရဲရလောောကိုတင်းာနေနည်းနည်းထပ်တင်ကြည့်တာပေါ့နော်ဟုတ်အဲ့တော့ဒီမှာမလည်းခုနလိုပဲဒီဘက်လိမ္မော်ပါတဲ့ဘာလေးနဲ့ထပ်တင်ကြည့်ပြီနော်နည်းနည်းလေးစေးပါးပါးလေးတင်ကြည့်တာပေါ့နော်ကြည်ကြည်ကြည်ကျဲကျဲလေးနဲ့လေနည်းနည်းလေးသူအောက်ယောင်လေးနဲ့ပေါင်းလို့ဟိုဘက်မှာကြာဟိုအလုံးကြာနဲ့အစိမ့်ဘက်ကိုပါတယ်နာ yellow အကနဲ့ဘက်ကဟို set green နဲ့ပေါ့နော်ဒီအောက်ကဒီမယမ်းနဲ့လည်းနေတော့ပြန်ရောတာပေါ့ကအိုမမဲ့သေးလို့လေနော်ဒီအောက်ကလုံးနေမဲ့တာလို့အဲသူကနော်နေတချို့အင်ဟုတ်တယ်မျိုးစားနဲ့လည်းတိုင်တော့ဆိုင်တယ်အလေးမော်နဲ့အစိမ့်နဲ့ရောတော့နော်အရင်ကလမ်းဟောင်းကနေသွားရောဆိုမိထီလာဖြစ်ရင်အားအမုန်းစားရတာလေဟုတ်တယ်ဟုစတ်တယ်ပြေသည်အဲ့နအာမခုသကွားနေလတမ်ယ်းအခုလေဟိုဘက်ကိုဟိုနေပြီးတော့ကြော်မဟိုဘက်မှာရောင်းလာရှိတယ်အဲ့မိထီလာနာမနာမရောက်ခင်မှာအများကြီးလမ်းနေပြီးတော့ထိသွားရမှာမကြုံဘူးပေါ့နော်ကျဟိုဘာလဲဝိုင်းဟိုကွာဝိုင်းနေရစားရောင်းသွားအ
ခုစိန်ကြတော့ဆရာစက်ဂရင်းကိုဗာလေးရောလိုက်တယ် yellow ဆရာ yellow ကရောတာ yellow ကရောနော်ဟုတ်ဟုတ်ဟုတ်ကဲ့ပါနော် yellow ကရောဒီမှာခုနဒီမှာခုနရှိတဲ့အယောင်လေးနဲ့သူကပြန်ပေါင်းလိုက်တာပဒါဒီဘက်မှာကမယမ်းလာပြီနော်မယမ်းနဲ့ဒီမှာခုနဒီမယမ်းနဲ့ခုနရှိတဲ့ဒီနောက်ကအညိုလေးနည်းနည်းလေးနဲ့မယမ်းအဓိကပါနော်ဒီမှာကြတော့ခုနလိုပဲမယမ်းကိုပါပါလေးအုပ်ကြည့်အောင်ဆိုတော့ဘာဖြစ်လို့ခြောက်တာလဲခြောက်တာคือมาบ่าเว้ยนะดิบ่มาแกมาผู่เต็มตองนะอืมต้องน่ะต้องมั้ยลอลอเตะนี่ไม่ต้องได้กว่าเนาะโอเคสิคือมันอยู่รอกาลิอยู่รอกาลิတော့ဒီလုံးမှလည်းသူကသွားရမယမ်းနဲ့သွားမှာနော်ဆရာတခုတော့မပြောချင်ဘူးဆရာโอเคโอเคဆရာအခုအဲ့ဆွဲနေတဲ့အလုံးလေးတွေတစ်လုံးနဲ့တစ်လုံးဟိုဓာတ်တော်ဘီခွဲဖို့အကြောဆရာဒီဓာတ်ပုံမှာကျတော့လေဟိုအဖြူရောင်ဇောင်းလေးတွေပါနေဆရာအဲ့ဒါဟိုအဖြူထိုးဖို့လိုတယ်ဆရာအဲ့ဒါလေးရယ်ပြောင်းပြောင်းပေါ့ပါလေဒီမှာတော့ဒီလိုဇောင်းလေးတွေဒီမှာရှိတာပေါ့ကျန်တဲ့လုံးတွေမှာတော့မရှိဒီနားလေးမှာနည်းနည်း reflection လေးမျိုးလေးရှိတာနော်ဒါလေးဒီမှာတော့ရှိတယ်ကျန်တဲ့လုံးတွေမှာတော့မရှိပါဘူးသူကဟိုရှိတဲ့နေရာတော့ဒါလေးတော့ထည့်ပေါ့လေဒီနားဟိုဆိုတော့ဟိုဘက်ဒီမှာကြာထားအဲသူကမလို့ပဲပါနေတော့မာသွားတာပေါ့နော်ဟုတ်ပါဆရာဒီမှာဒါလေးဒီနားလေးပါဒီနားလေးဒါပဲဒီမှာကြာပါတော့ပါမိန်မိန်လေးပဲအမောင်ထဲမှာကြာသွားရင်ဟိုပြက်ပြက်ကြီးမဟုတ်ဘူးနော်ဟိုထင်းထင်းမဟုတ်ဘူးအဲ့ဒါကွာလေကြည့်ရကြည့်ရမှာပေါ့နော်ဒီအခြေလုံးမှာဒီမှာတင်ပတိတင်းဆိုတော့တော့ပြက်တယ်အဲသူဆိုရင်သူနှက်ဆန်သူနည်းနည်းလေးနှိမ်တယ်ဟုတ်လားသူကပုံနှိမ်တယ်အဲ့ဒါလေးတွေကိုကွာကွဲအောင်ကြည့်ပေးရတာနော်ခြေလုံးနဲ့နောက်လုံးဟုတ်ကဲ့ဆရာเสียหูมาบ่เนาะอตีมาหมู่ตัดน่ะนี่ดิเลยเสียเสียอตีหมู่ตัดแต่เกษอะบ่อะกูก็ก้ามาบ่เนาะเสียตู้บลูลีอย่างนึกเลยเสียเอ้ยอย่าพี่รู้มาอผุลีเนี่ยตัวพี่ๆตัวใครนี่มาล่วยบาละอตาลีโบก็เปลี่ยนปุ๊ดไล่ลงยาบาโอเคเนาะมามีเกลือเสียโอเคมาโอ้ยีซี้มาแต่อะห่าโหมีบ่ตลอดสิ้นซ่าอะตลอดจู่พี่ตั่บพี่ฉั่นพี่เจียอ่ะดิအဲ့ဒီမှာတော့လောက်စဉ်းစားရမှာမလို့ပါဒီဒီမှာဆိုရင်အဲ့ဒီဟာလေးကိုကြိုပြီးတော့အရင်ရေးထားရတယ်ရေးထားပြီးတော့အဲ့ဒါလေးခြံပြီးရေးမှအဲ့မှုတက်တဲ့ဟာလေးပြီးတော့တော်တော်ခက်တယ်ရေးနေတာဟောဒီအခါဒီမှာတော့လေသဘောတရားသိတိုင်းသူကသိမခက်ဘူး
ဘာဘာပြင်ဘယ်လိုလုပ်လို့ရလဲဆိုနော်သွားနောက်တစ်ဆင့်တော့အဖြူတော့နဲ့ထည့်တော့မှာပါနော်ပုံမှန်နည်းနည်းလေးဟိုဘောထအုပ်တာလေးရတော့လို့ကြည့်ပါဦးလည်းလွန်ရှိတယ်နော်ဆရာဟုတ်တယ်ကဲတပတ်တပတ်ကလည်းခဏလေးပဲဟုတ်လားเสียจ้องตะพันธุ์สูอะนี่เนี่ยกงเนี่ยเสียโอเคเสียงอะไรลุกๆนี่เนาะดิไม่หลอกป่าวมาแล้วเนี่ยใครนี่เนาะไม่กงนานหมดละเสียเสียบาเบลได้ดันไม่ใช่อ๋อบามาไม่รู้ว่าถ่ายนี่เนาะแล้วเช่นตะคาจะไม่กงนานอยู่3 ਨੇ ပေါ်ပဲမူတည်တာပါအဖဇီယာဖုန်းလေးတစ်ချက်ပူကြည့်လိုက်ချင်း bro ဆိုပုံဝါးဆရာဟိုမှာပြရတူတွေဒုက္ခပဲနေအဲ့ပါဟုတ်ပဲပုံမှာပဲချိန်ကုန်လားအဲ့လိုတယောက်နဲ့တယောက်နဲ့ပြောကြဆိုကြဖုန်းပေါ်မှာချိန်နေအဲ့ဟုတ်ပြီအဲ့တော့ဒီဒီဝါလေးလေးနော်အဲ့တော့ဒီမှာနောက်ခံမှာအဖြူလေးနဲ့ရောပြီးတော့ခုနဒီမှာတော့အဖြူနဲ့မှတော့ပတ်တက်တယ်မနော်แต่อปอนี่ผิวเปลี่ยนออกไปแล้วสิบ่บ่อบ่อกูย่อไล่ได้อะรู้ล่ะดีหวาลีเนี่ยย่อได้ดิมามีโกลีเนี่ยย่อได้ล่ะเอาสิผิวหมอกตัวหมออ่องเนี่ยหวาลีตัวเลยอผิวเปลี่ยนไม่ถูกหมอกเนาะอย่างป่ะเอาสิดิมีโกอ่ะอเปียลีเนี่ยเนี่ยเนี่ยอนีบัดดิมาชื่ออเอนาีเสนีิ่ยเน่เสร็จตาป่ะตัวดิอย่างนี่ก็เปลี่ยนป่ะแล้วเอาสิဒီဘက်ဒီဘက်နားလေးမှာတော့နည်းပွင့်ဒီဝင်သက်ပါနော်အဲ့တော့ဆရာတို့ဟိုနောက်ကဟာမှာနည်းနည်းလေးဟိုနောက်ကအသီးမှာနည်းနည်းလေးအနီးမှာနော်ဒီမယန်းဟွာလေးပေါ့ဒီအနီးဟွာလေးမှာအဖြူရောမှာရ
เนี่ยอะไรจะอภิวเลี้ยเนี่ยอภิวเนี่ยคุณน่ะว่าเว้ยดีว่ะดิดีดีครีมเซนอุซุอย่างตะคู่เนาะดีสิตัวตัวไอ้เซ้งเนี่ยไอ้ดิหัวเนี่ยตัวอย่างกู้นี่อ่ะเว้ยนี่มาจ้าดิโอเคมันยังเนี่ยไอ้เซ้งนี่เนี่ยตัวกู้นี่อ่ะอย่างว่าตัวลงอ่ะไดรฟ์แบรนด์เนี่ยด้วยนอกซ้อมเส้นส่วนเนาะไดรฟ์แบรนด์เนี่ยด้วยเลยอ่ะเนาะเสียเนาะดาบเราต้องดูได้หาเลยดีกว่าไดรฟ์บรัชเนี่ยเลยเปลี่ยนพี่แล้วเสียพี่แล้วเอติ่งเลยอย่างเนาะดิสมาแล้วมองยาเลยอ่ะดิสเพิ่มมาที่เพิ่มมาที่อะเราเมาแล้วเนาะเป็นยี่ได้ไรเดี๋ยวนะเดี๋ยวเดี๋ยวไปชาร์จเสร็จอ่ะนอกเดี๋ยวไปเสียมนะนอกเดี๋ยวไปมานอกเดี๋ยวไปชาร์จเรามาเสียมเสียอะไรเช่นเสบายเช่นที่มาจากเมาเนี่ยอยู่แล้วนะเดี๋ยวเอาน่ะเดี๋ยวมีเพื่อนเลยแต่มีสกาบเยอะเลยเช่นตัวรู้แต่นี่แต่ตามันทรมานอะไรมีแค่ใจเงี้ยนี่ตัวรู้สกาบเยอะแต่ลีจ้าจินโน่เลยเดี๋ยวว่าเรื่องกูกูนั่งเดี๋ยวว่าเนาะอ่าโอ้ตัวนี้อยู่อันนั้นใช่ไหมมาสุดมาบ้าหมดยังไม่เงี้ยหมอเดี๋ยวเรื่องเป็นจะไล่มาที่นี่จะไล่วะโอ้โหไอ้เนี่ยตัวรู้สึกหายไปแต่จริงๆตัวรู้มีเวลาสุดสั้นจริงเสียบ้าเปลี่ยนเพียก็วุ่นวายอะไรอยู่ยาวอะไรเนี่ยคือเลยสุดที่นี่จะไล่หมดเลยอืมพยายามเอ็นไอซ์เบรกเกอร์ไอ้กูไหนเคยจอยเนาะไม่เราไอ้เนี่ยอยากจะมีไม่มันเต้นมาไม่มันเดียวแต่ตัดอะไรนั่นมีแต่มารู้สิเจอบาดเลยนะอืมเปล่าเลยมันจะตัดทางลูกมันจะหาสิเดี๋ยวลูกเปล่าเนาะอินเจนเข้าใจสปีกเอาไว้มีอินเจนสื่อนี่เนี่ยจริงคุณพี่อ่ะนะจ๊ะอ๋ออินชิดาไว้เสียดีอ่ะคุณไปรู้จักสิทธิ์ไหมนั่นแหละแล้วมองนี่เนี่ยดูแล้วพี่มองเลยเนี่ยดิมันเนี่ยเราเนี่ยดิย้อนอะไรดิมองมาพี่นะตัวนี้ฮู้แบบแล้วการอันนี้ว่าพี่ได้ตัวเลยเสียไอ้อมองจ้าเหรอเลยโหมายันโหอเปียย้อนดิล่ะเสียมายันเนี่ยทีมาเสียเนเน่ดิอมองอ้าไม่พี่อันเนี่ยเราเนเน่ดิเท่เลยนะเนเน่ดิเอาเสียอเปียไม่รู้เหมือนกันเนาะอภิยาก็ไม่ป่าวมีมาจ้าเลยคุณน่ะโอเคแล้วมายันป่าไหมนี่โอเคสิเบสกรีต้องรู้ยาละเลยยาเลยโอเคมาแล้วตัวเราหม่องเราดีเนี่ยเลยอะไรแต่มาที่อาชีพลงปู่หม่องมายันเนี่ยอันอยู่เนี่ยบ่เนี่ยเนี่ยตัวอะไรดีมาแล้วเส้นด้วยนี่เหรอเนี่ยป่าได้ล่ะคุณนะเข้ามาเลยแต่คุณน่ะอภิวชนะหรืออภิวรอดไม่ชังบ่นะคุณน่ะที่มีโกกรีลีเนี่ยเว้ยดิมาอภิวอีรอดเลยไม่ออกบ่นะตาลีอ่ะแค่เล่นมาแล้วเธอเปลี่ยนไปยามอ่ะเสียเสียลาไปแล้วเนี่ยกูอยากกูลาบ่นะ
ဆရာဆရာခုပြည်ညာဟွာမယမ်းကိုအဖြူရောရတဲ့ဟာဆရာဒါမှမဟုတ်မိကိုလေးကိုဆရာအဖြူရောရတာဟုတ်ကဲ့ဆရာမိကိုနော်အမိကိုမိကိုကလေးလေးအဖြူနဲ့ဘာကုနာအဖြူကြံတဲ့နေရာလေးဆရာခုမှပိတ်နော်ဖြူချန်နေပြီကောပေါ့ခရရပါဒီလေးကအောင်ရောက်တယ်ရမ်းနေပေါ့လိုလိုရအဲ့နာအော်အဲ့နာတော့ပြတ်တယ်ဟိုကင်ကြီးက Galaxy အစ်စ်ပြတ်မရဘလုံးမရအမေက2000မိုးမပြည့်ကဲ2000မိုးပြည့်လို့ပြတ်ဆောင်းရလိုက်2000မိုးမပြည့်ဘူးကဲဒီကလစီသမီးစဉ်းစားလေး2000မိုးမပြည့်ကြောင်းကိုသူတို့လည်းမရဘူးဒီပုံမိသားပြီစရာနောက်တော့ပုံမှာသမီးကိုဆွဲတန်းလန်းတန်းတမိလည်းမဟုတ်နောက်က2000မိုးမပြည့်တာပိတ်ပါအောင်ရပြီဗျာမိညာတော့တွေ့ကြုံရှိနေပါဟဲ့လားဟုတ်တဖြည်းဖြည်းနဲ့အဲ့ဒါလေးကိုလက်ကတော့ရဲလာတာပေါ့ဒါပေမဲ့ဒီကရဲလာပြီးတဲ့နောက်ပိုင်းမှာတော့သမီးဒီပြပွဲအတွက်လေးတွေပြီးရင်တော့အင်စာတွေဘက်ကိုတော့ပြန်လှည့်ရမယ်ဆရာဘာလို့ဆိုတော့ဟိုအာဂါတာတဲ့ဟိုသွားရင်သွားရင်တကယ်ကဘာပေါ်မှာရှိတဲ့ဟာမျိုးဆွဲတက်တော့ရတဲ့ဟာမျိုးဖြစ်သွားမှာလို့ကဘာမြင်ကြီးနဲ့ဝေးกว่าပါမှာဆိုလို့ဝေးกว่าတော့မှာအခုဆိုစပြစ်သီးဆိုစဉ်းစားနေပြီဘယ်နာဘာလောက်တယ်ဘာလောက်တယ်ဆိုနည်းနည်းဝေးနေပြီဟိုစိတ်ကဟိုဘက်ထဲကိုရောက်နေပြန်မလာသေးဘူးဆရာအဲ့ဒီပွဲအတွက်ကိစ္စလေးနည်းနည်းပြီးရင်တော့အင်စာလေးတွေကိုတဘာဝအရာနေပြီးတော့လုတ်တဲ့ဟာလေးတွေပြန်ထိတွေ့ပြီးတော့ဆရာပေးတဲ့အင်စာလေးတွေရေးလိုက်အောင်မယ်ဆရာအဲဆီစီကနောက်လာတော့မှ gain ရမယ်နဲ့တူရဲ့ဆရာသမီး AC တွေကိုဒီလာလုတ်လိုက်ပါအောင်ဟင်ပေါ့ဟင်ပေါ့ဟုတ် AC အင်စာတွေပါတခါလဲထည့်ပေါ့အဲ့လိုမျိုးလုတ်ရဟင်ပေါ့ဟုတ်ဒီမှာတော့မယန်းလေးပါမယ်နော်သူကမယန်းလေးနဲ့ဟိုမယန်းအမှုလေးနဲ့တခုလေးမေးချင်လို့ဆရာသူမေးချင်တာလေးမေးပါမေးပါမေးပါဆိုတာဒီပြပွဲကိစ္စပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဟိုဆရာနဲ့တမီးတို့နဲ့ဆိုတော့အခုမှတီးတဲ့ဆရာတပည့်တွေမဟုတ်တော့ဆရာသမီးတို့တစက်ကလေးမှလေးစိတ်ထဲမှာမညာတာပဲနဲ့ပဲတခါလဲပြောနော်ဆရာကိစ္စမရှိဘူးပြောမယ်ပြောမယ်ဟိုကအခုဆိုတယောက်ကပေါ့နော်အဲ့လိုမျိုးပြီးခဲ့တဲ့တစ်ခေါက်ကဟိုဗာလေဒီဇူလိုင်လအတွက်ဆွဲတဲ့ဟိုပြပွဲအတွက်ဆွဲတဲ့ကားလေးကိုတငယ်ချင်းကဝယ်သွားတာပေါ့နော်ပြပွဲအတွက်လို့သမီးကလည်းပြောတယ်ဒါပေမဲ့အဲ့ဒါကိုရောင်းရင်တော့ငါဝယ်ချင်တဲ့ဘာညာဆိုတော့ကိုကလည်းရောင်းချင်တာနဲ့ရောင်းလိုက်ရောဆရာရယ်ဆရာကလည်းခွင့်တောင်းလိုက်တာပေါ့နော်ဒါပေမဲ့ तू ကဘာပြောလဲဆိုတော့ငါဝယ်တာပြပွဲအတွက်ကိုယူပြပါတဲ့ तू ကအဲ့လိုပြောတယ်ငါဆရာနေယူပြတဲ့ဆိုတော့အဲ့လိုမျိုးကိုဒါကကိုစိုးအောင်ဖြစ်သွားပြီတဲ့ကားတကားကိုဆရာပြပွဲမှာလာယူပြမယ်ဆိုရင်ဆရာခွင့်ပြုလားဆရာရပါတယ်ဒါကိုကားပဲလေသူများကားယူပြဟုတ်အဲ့လိုရတယ်ဟိုကိုပတိကကိုယူပြတာပဲလေရတာပေါ့နော်ဟုတ်ကိုဆွဲထားပြီးသားဟာနော်အဲ့လိုမျိုးတွေလည်းရှိတယ်ပကြီးမာလေဟိုပေါ့အဲတချို့ကဟိုသောသောပိုင်းတော့ကလေဟုတ်ပကြီးကားတွေကိုအဲ့လိုပေါ့ order ပေးပြီးရေးသူလိုမျိုးပေါ့လေတချို့ကလည်းတကားကိုဘလောက်ပေါ့လေဟိုလာကားနဲ့ပုံစံမျိုးအဲ့လိုမျိုးလေဟိုဈေးဆိုလဲသူကဈေးနှုန်းကိုပေါ့လေဟိုဖျက်လိုက်တာဗောလေပတိဖျားလိုအပ်တော့ကံပတ်သေးနေတာအကုန်ပေးပြီးတော့အဲ့လိုမျိုးနောက်တော့မှပြပွဲလုတ်ပေးတာဗောလေပြပွဲလုတ်တဲ့ခါကျတော့ပြပွဲရဲ့အကျိုးခံစား권ရတော့အဲ့ဒီဟွာပေါ်မှာပဲတော့ရပတိဖျားမရဘူးလေအဲ့လိုမျိုးတွေလည်းရှိဟောနားစာပေးခံထားတဲ့သူကပဲရတာဗောနင်ဗောအင်းဗောသူကလည်းဟိုအရင်တော့ကလက်သာမျိုးဟာမျိုးကြီးလည်းကြားဘူးတယ်နောက်တချို့ကြားကလည်းဟိုဒီပုတ်ပြက်ဗောဒီတကားကိုအထားပါတော့3သိန်းပေးမယ်။ပဲ2သိန်းပေးမယ်စသည်ဖြင့်ဒီလိုမျိုးကြီးလေ။ဟိုရှိကြပါလေ။ဟုတ်။哦ဟုတ်ကဲ့။အဲ့လိုမျိုးယူပြခြင်းလဲပြပါပါညာပေါ့နော်။နောက်ပြီးတော့ချမ်းဆိုးလေးဆရာညဉ့်ညမ်းဆိုးကလည်းတမျိုးတကားအပ်တယ်။အဲဘာကအဲ့ဒါ။အဲ့လိုပဲ Galaxy လေးပဲနင်းလိုက်ရပဲတဲ့။အဲ့ဒါအဲ့ဒီလိုမျိုးတကားဆွဲပေးတယ်။သူတို့ကဟိုတမျိုးတို့ဒီလူငယ်ဝင်းကျင်ကြတာဒါတွေကိုသဘောကျတဲ့ကြ။ဟုတ်ကြအဲ။
အဲ့သူကအေးဆွဲပေးမယ်ဆိုတော့ तू ကလည်းပြောတယ်ဗာလဲဆိုတော့နင်းအေးရအေးချောင်းမယ်ဆွဲပေါ့နော်ကိစ္စမရှိဘူးဟို तू ပြောတဲ့ဟာကိုတမီးပြောပြတာနော်ဆရာဆရာတမီးကိုအဲ့ဒါဟိုဟာစိတ်ထဲမှာဘလို့မှမထားဘဲနဲ့ဒါပါဘူးတမီးပြင်ပြောပြနော်ဆရာဆိုတော့ तू ကဗာလဲဆိုတော့ဟိုပြပွဲမှာနေယူပြလိုက်အဲ့ဒီကောင်နင်းပြပွဲအတွက်ဆွဲနေရကိုပြလိုက်ဒါပေမဲ့အပြပွဲအတွက်ကိုပဲသဘောထားပြီးမှအဲ့ဒီအပေါ်မှာ तू ကဆိုးအောက်ဖြစ်ဖြစ် not for safe ဖြစ်ဖြစ်ကတ်ပြီးတော့မှပြပေါ့ပြီးတော့မှသူ့ကိုပေးလို့ပြောတယ်ဆရာအဲ့လိုဟာမျိုးကြတော့ဆရာဒါတော့ဒါကိုကောက်လောက်လားပေါ့နော်ပြပွဲအတွက်အဲ့လိုကောက်မလောက်ဘူးသမီးတက်တက်ပဲလောက်လိုက်ပါဆိုလည်းရတယ်သမီးကမေးကြည့်တာအဲ့မှာနေဆရာဟိုလောက်လိုက်ပါအောင်မယ်ကိုကတကယ်တော့လေဟိုပြရတယ်ဆိုတဲ့ရည်ရွယ်ချက်ကတော့ဟုတ်ပါလေကိုကဟိုပြောရလို့ချင်းတော့လူရည်သူချင်းရည်ပေါ့လေလက်ရပိုင်းဖန်ရအဓိကကတော့ဆရာကတော့ကောင်းကောင်းမွန်မွန်ဖြစ်စေချင်တာပါပဲနော်အချိန်ယူပြီးကြည့်ရတဲ့ကားမျိုးဖြစ်စေချင်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါပါပဲဟိုဟိုဟိုတမီးရတာလေးလေအဲ့ဒါလေးလေဆရာသဘောကျပါတယ်ဟုတ်ကဲ့ဆိုတော့ဟိုဘလို့လဲဆိုတော့တက်တက်ကွဲအเจ้าညာရတယ်တီးတန်းဟိုကွဲထွက်တာပေါ့လေနော်အเจ้าညာစုံတာပေါ့လေနော်ဟုတ်ဟုတ်အဲ့တော့ဟိုပေါ့ဒီလိုဟိုတာမန်လေးလေ့ကျင့်တာလေးဒီလိုလာပြအဲ့လိုမျိုးလေးတော့မဖြစ်ဖြစ်ခြင်းဩအဲ့လိုတော့မဖြစ်ပါဘူးဆရာဟုတ်ကဲ့ဟုတ်အဲမဟုတ်ဒါပြောပြတာလေကိုယ့်ရဲ့အကောင်းဆုံးပေါ့ကိုယ့်ရဲ့ဟို maximum ပေါ့လေကိုယ့်ရဲ့ကိုလုံနိုင်တယ်လောက်เนาะအကောင်းဆုံးဆိုတာကိုယ့်ရဲ့အကောင်းဆုံးပြောတာပါအကောင်းဆုံးဆိုတာတယောက်တော့မတူဘူးပေါ့ဟုတ်ဆရာဟုတ်เนาะကိုယ့်ရဲ့เนาะ as much as possible ပေါ့เนาะကိုလုံနိုင်တယ်လောက်အကောင်းဆုံးလုပ်ထားတာပေါ့เนาะဟုတ်အဲ့ဒါတမီးလေးစိတ်ထဲမှာဟုတ်ဆရာဟုတ်ပြောပါဟုတ်အဲ့ဒါပေါ့တယ်အင်ဂျင်ဆရာတို့လေလက်ရတကူကကောင်းတာမကောင်းတာ ਨੇ ဟိုကောင်းတာမကောင်းတာဆိုတာကြီးတဲ့သူရဲ့ဟိုအမြင်ကိုပြောတာပါဟုတ်ဟိုဒီပေါ်မှာလေဟိုလက်ရဆိုတာတဲ့အဲ့လက်ရမှာစိတ်ရကိုကြည့်လို့ရတယ်ဆရာတို့ဒါဆရာတို့မဟုတ်ပါဘူးဒီပကြီဟွာဖြစ်တဲ့ပကြီတော့ကလို့ဟိုအတိတယ်လေဒါဒီထဲမှာ तू စိတ်ရဘယ်လောက်ပါဆိုတာသိတယ်လေနော်ဟို तू အန် तू ခက်ချမ်းချမ်းဖြစ်နေဖြစ်မယ်နော်ဟိုနူးနူးညံ့ညံ့ဖြစ်နေညံ့ညံ့ညောညောဖြစ်နေဖြစ်မယ်ဒါပေမဲ့ခုနကအဓိကကြည့်တာ तू ရဲ့အဲ့ထဲမှာပါတယ်ခုနပြောတဲ့စိတ်ရပဲနော်သူရဲ့ဒီဆိုတော့ तू အဲ့ဒါပေါ်တာကိုညာလို့မရဘူးဒါ तू ကဟိုဟာတကယ်ဟိုဟာလှုပ်ထားတာလားဒါမှမဟုတ်အဲ့လိုဟိုဟာလှုပ်ထားတာပဲလားဟုတ်သမီးနဲ့အဲ့ဒါကြောင့်လေဟိုစိတ်ထဲမှာဒီလိုငါတော့အကျွေးတွေရှိလို့ဟဲ့ငါဆရာမြ мян ပြအောင်လို့မြ мян ပြီးမဲ့ဟာလေလွယ်မဲ့ဟာလေငါဝုံတိုင်းဆိုကောက်ရေးလိုက်မယ်ဟဲ့လို့လဲမလှုပ်ချင်ဘူးဆရာလုံးဝပေါ့နော်လုံးဝမလှုပ်ချင်ဘူးဘာလို့လဲဆိုတော့ငါအချင်းယူပြီးရေးရရင်ဒါရေးမယ်ပေါ့နော်နောက်ကနေဒါတကုံလိုက်ရေးရရင်ဒါရေးမယ်ဒါပေမဲ့မြ мян ပြီးအောင်ပြီးရောဆိုတဲ့ဟာမျိုးလွယ်တဲ့ဟာမျိုးဆိုပါစို့ဆရာရဲ့အဲ့လိုမျိုးတော့မလှုပ်ချင်ဘူးပေါ့နော်အဲ့ဒါကြောင့်မလို့လေဟိုတေးသေးချာချာအချင်းယူပြီးရေးရဆရာအဲ့တော့ရေးနေတဲ့ကြားထဲမှာအဲ့လိုစမ်းလေးတွေလည်းပွင့်တော့ဆင်းဟောက်နေအဲ့ဒါလေးကြီးကဘယ်ပေါ်ရင်ပေါ့အဲ့တော့ပွင့်တော့အော်အဲ့ဒါဆိုရင်အဲ့တဘောရရတာလားပေါ့နော်ဒါတော့ကိုကတော့တကယ်ချင်းကတော့တရားရောက်ကတော့ငါဒါနင်းဆရာဂျိုးပြီးတော့မှားထားတဲ့ကားဒါပေမဲ့ပြပွဲကိုတော့ပြပြီးရင်တော့သူ့ကိုရောင်းထားတဲ့ဟာမျိုးလို့သူကပြန်ယူမယ်ပေါ့နော်ချမ်းဆိုးရလို့ပြောအဲ့တော့အဲ့မှာကတ်လို့ရှိရင်ကျတော့ not for sale ပါညာအဲ့လိုမျိုးကတ်ထားရင်ပေါ့နော်ဆရာဒါကိုပြပွဲအတွက်ရေးပါလေလို့ဆရာကောက်လောက်သလားပေါ့တမီးဒါဆရာနောက်မှဖြေရင်လည်းဖြေပါစဉ်းစားပါရပါအေးပါအေးပါဟုတ်ဒါမဲ့ဟိုဟာတမီးအဲ့ဒီသူများပေးရမယ့်ကားရောအခုပြပွဲအတွက်ထားမယ့်အကျွေးကောင်အကုန်တန်းစီရေးနေရဆရာအဲဒါလို့ဆိုတော့ဆရာဟိုဒါ in case ပေါ့နော် in case တမီးစဉ်းစားတာဒါဆရာဘက်ကများโนလို့ပြောလာခဲ့တယ်။တမီးကအဲ့ဒါကြီးအကုန်နောက်မှတန်းစီမဆွဲတော့ဘူးလေဆရာ။အဲ့ပါ။အဲ့တော့ပြပွဲအတွက်ကောသူများကိုပေးဖို့ဟာတွေရောအကုန်ထိုင်ရင်းနေတယ်ဆရာ။တမီးဘာမှမလုပ်ဘူးအဲ့ဒါပဲထိုင်လို့။ဒါပေါ့ဒါဟောပေါ့ငချင်းအတွက်မဟာအခွင့်ရေးကြီးပေါ့ဟလားဒီလိုပုံနေတယ်။အခွင့်ရေးကြီးတော့မချက်ဘူးဆရာ။ဒီလိုစိတ်လူလက်ရထိုင်ရေးတယ်ဆိုဟုတ်တယ်ဒါတစ်ခါကြရလေလေ။အခွင့်ရေးလို့မြင်တဲ့အခွင့်ရေးပါပဲ။အရင်တော့အဲ့လိုမှကိုယ်မရေးခွင့်မှမရှိတာနော်။ဟုတ်တယ်ဆရာဟုတ်။ဒါဟိုခုနဆရာပြောသူကနောက်နှစ်မှာလည်းဒီလိုအခြေအနေပေးခြင်းမှာပေးမယ်လေပေးခြင်းလည်းပေးတယ်ပေးခြင်းလည်းမပေးရောက်မယ်မလားမသိဘူးခါတယ်ဟုတ်နော်အဲ့လိုရှိတာအဲ့တော့လေကောင်းဆုံးချက်ကတော့လက်ရှိအချိန်ပဲအဲ့တော့ရေးတာရေးဆရာတို့အားပေးတယ်ဟုတ်အဲ့တော့ကိုလည်းတမီးသူများမှာတဲ့ဟာရောဟိုပြပွဲအတွက်ရေးရမယ့်ဟာရောတမီးရေးနေတယ်ဆရာဟုတ်နော်ကိုလည်းစိတ်လည်းမလီတော့ဘူးလေနော်ဒီထဲမှာအာယုံနှစ်ထားလိုက်တော့ဟုတ်ကဲ့ဟုတ်မဟုတ်လို့ချင်းဟို Facebook ပို့ပါပေါ့နဲ့စိတ်ကလီနေဦးမှာဟုတ်တယ်ဆရာဟုတ်ဘာကောင်ကိုလေးဖို့ချင်မှုစိန်ငချေးရဟုတ်ပါလေ तू တော်တော်ဝင်ထားတဲ့အယူပါဖြစ်တယ် तू ဒီရှေ့ရဟုတ်ပါအဲ့ဒါအဲ့ဒါတိတ်မအေးအဲ့ဒါကြီးအခုတိတ်မရှဲတော့မတွေ့တော့ဟုတ်တယ်
မရှိတော့ဘူးအဲ့ဒီစိတ်ဝေဒနာသွားတော့မကြည့်ဖြစ်ဘူးကိုယ်စီလက်တက်မလာတော့ကိုယ်နဲ့တန်ရာတန်ရာပဲတက်လာတာထင်တယ်ဒီလားအဲ့ဒါမလာတော့ဘူးအဲ့ဒီဟာလည်းလေငါဘယ်ရောက်သွားတာလဲပေါ့နော်အဲ့ဒီဟာကြီးလည်းမရှိတော့ဘူးတခါတလေဟာတာပါညာကောက်ရှဲတာမျိုးတော့ရှိတယ်ဝေဒနာတော့မခံစားရတော့ဘူးပေါ့အဲ့ဒါဟုတ်တယ်တရားလည်းတခါတခါတွေ့တယ်အဲ့လိုအဲ့လိုဘောတကယ်မှမင်းဆရာဆုံးဖြတ်ချက်ကိုအင်းဆရာဆုံးဖြတ်ချက်ကိုစောင်းမယ်တမီးကဆိုအောက်ကိုဆရာလက်ခံနေဟုတ်ပြီနော်အနီးကပ်ခိုင်းနေဆိုရင်တော့တမီးတော့တမီးတို့အဖွဲသားတွေကတကားထွက်သွားပြီဆိုတော့ခံယူချက်ကိုတမီးတို့ယူလိုက်ပြီလေအဲ့တော့ဝမ်းတေပဲဖြစ်ဖြစ်ပေါ့နော်အားလုံး30တိုင်းအဲ့တော့တိုင်းတိုင်းလေးတော့ရှိရပေါ့နော်အဲ့ဒါမျိုးသူပြောတယ်ဆရာပြောတာလဲလို့အင်းဟုတ်တယ်လေတေပဲကကြီးရတာပေါ့စိတ်တေပဲကမကြီးကားကြီးတယ်တေပဲကြီးတယ်အဟုတ်တယ်အဲ့ဒါအဲ့ဒါအဲ့ဒီပိုင်းလေးရောရှိတယ်လို့နော်ဆရာရေဆုံးပြချက်ဒါအန်ဒါစတော့ဒါအန်ဒါစတော့မေးနော်သူကဒီမှာလေဟိုကအရင်ရှည်ဆုံးကစနော်အဲ့တော့ဒီမှာအယောင်လေးတွေအခုမှတော်ပြန်ထပ်မတက်လာပါဘူးနော်ဒီဘက်ကအမောင်လေးသွားလိုက်ရောနော်အမောင်လေးဒီဘက်ကနည်းနည်းလေးပေါ်နေအလုံးလေးဟိုအရင်ဖြစ်ပြီပေါ့အဒီမှာလေခုနမယန်းဟွာလေးနဲ့ဒီဟွာဟွာပေါ့ကျတော့ဒီလိုပါပေါ့ crimson လို့ permanent rose ဆိုတာမျိုးလေးနဲ့နေမော်လေးနဲ့အမအောက်မှာတော့သူမရမ်းအခန့်ရှိတော့သူကရောသွားသူကတော့နည်းနည်းလေးအမောက်လေးရောက်တာပေါ့နော်ဟိုစီကနောက်ပြီးတော့လေ gallery တမီးပြီးခဲ့တဲ့တစ်ခေါက်ရန်ကုန်ကနေမပြန်ခင်မှာဟိုမနေနေထူလို့ပြတဲ့ the six ဆိုတော့ပြပွဲတာတမီးသွားလိုက်သေးတယ်အဲသွားလိုက်ပြီးတော့မေးတာပေါ့နော်ပြခန်းလေးอ่ะဟိုဟာဗာလဲ time city မှာဆိုတော့အနေရာလေးကလည်းကောင်းတယ်ပေါ့ဒါပေမဲ့သွားကြည့်လိုက်တော့နေရာလေးကကောင်းနေတာပြောတယ်ကပြခန်းကအဲ့လောက်မကျဲဘူးအင်းပေါ့အင်းပေါ့တေးလေးပြခန်းကတေးတေးလေးအဲ့ဒါနဲ့အိုးဗာလဲဘာညာမဟုတ်ဈေးတွေဘာလဲသွားမေးဘာညာမေးလာတာပေါ့နော်အမေးလာတော့မှသမီးကတိတာပေါ့ तू ကဟိုတချို့ကပြပွဲကြီးပဲကောက်တယ်ဟိုကိုရောင်းရတဲ့ပကြီကားရဲ့ commission ပေါ့နော်အဲ့ပကြီကားပေါ်မှာဟိုအဲ့ဒီပြပွဲတင်တော့မှရောင်းရတယ်ဆိုတော့အုပ်စုမျိုးကိုကျတော့သူက percentage ဖြစ်မယူဘူးအဲ့လိုလဲရှိရတော့ဆရာတမီးကအဲ့လို percentage ကိုအမြဲယူရတယ်လို့ထင်တာပြပွဲဟုတ်မဟုတ်သူကဆိုပါဘို့ပြပွဲပြဆိုတော့တချို့ကအပြတ်ငှားလိုက်တယ်ဗောဟုတ်နော်ပြန်ရေးတော့မယ်တချို့ကပြပွဲအခန်းငှားတာငါတည်းကတော့တုံးတဲ့၅သိန်းစားတယ်မြဲအဲ့လိုဟိုအပြတ်ငားလိုက်ရင်တော့ဟိုကော်မရှင်တွေဘာတွေကပေးကြရမလို့တော့လေဆရာတို့အခုကျတို့လုံးမပြပွဲလဲအဲ့လိုပေါ့ဟိုပြပွဲရဲ့အခန်းကြီးကိုတရားတို့အပြတ်ပေးလိုက်တာလေအဲ့တော့ကျောင်းဝိုင်းကော်မရှင်ပေးကြရမလို့ဩဟုတ်ဆရာဟိုသူကဆရာကော်မရှင်ပေးရတဲ့ဟာတွေကြတော့ဟိုပြပွဲကန်းကိုပြပွဲကောင်ကိုမပေးတဲ့ဟာမျိုးထင်တယ်နော်ကိုကပြကန်းကစီစဉ်ပေးတယ်ကိုကပတိကားပဲဟွာလုံးယုံပဲပေါ့သူတို့ကကြော်ညာပြီးတယ်ပြပွဲပန်ဖလက်တွေပဲရိုက်တယ်နော်ဟုတ်ဟုတ်ပန်ဖလက်ပဲရိုက်တယ်ကုန်ကြော်ညာပြီးတယ်နော်အကုန်လုံးစီရင်ချိတ်ခွဲပါညာအဲ့လိုမျိုးကြရတော့သူကဟိုအကြောင်းဝိုင်းပါဆန်နေယူတာရှိတယ်ပါဆန်နေယူတာပါဆန်နေတူလေဟုတ်ကဲ့ဆရာသူတို့ကလုတ်ပေးရတယ်သူတို့က organize လုတ်ပေးရတဲ့ဟာမျိုးပေါ့လေဟုတ်တယ်ဒီနူလေးပဲပြတာလားဆက်ဒီကမာဒီမှာအမောင်ပေါ့နော်ဒီအမောင်လားဒီမှာမျက်မယမ်းနဲ့အညိုလေးနဲ့ဆိုတော့ဒီတော့ကတရားစီမှာတိတ်မပေါ့ဘူးတရားဒီမှာလေတစ်ချမ်းတစ်ချမ်းနေများနေတော့ဒီအလုံးလေးနေနဲ့ပဒီအလုံးလေးနေပေါ့ရေးလိုက်ဟိုဂယ်လာရီ65ဆိုရင် तू ကဟိုပါလေရကန်းကကို तू ကအဲ့လိုညို तू ကဟိုဘလောက်ပဲဟိုယူတယ်ပေါ့လေဘလောက်ပဲယူလို့ရှိရင်သူကရောင်းရရင်ဘယ်နေရာခိုင်တော့အပြတ်မဟုတ်ပဲနဲ့လေအပြတ်မဟုတ်ပဲနဲ့သူကရာခိုင်တော့မှလည်းသူကအဲ့လိုသူကနှစ်မျိုးသုံးမျိုးခွဲထားသေးတယ်သူရဲ့ stand တော့လေအဲ့လိုဆရာတော့မပြောပြတတ်ဘူးအဲ့လိုမျိုးသူကလေရာကန်းကကိုသူကအပြည့်မဟုတ်ပဲနဲ့သူကဆိုရင်သူကရောင်းရရင်ဘလောက်ဆိုတဲ့ဟာမျိုးအဲ့ဒါမျိုးလည်းရှိတယ်ညသောပြန်2မျိုးပဲရှိတာပေါ့2မျိုးပတ်ယူတာဟုတ်တယ်သူအဲ့လိုမျိုးလည်းရှိတယ်ညသောအပြင်တော့ဟိုပါပေါ့အဲ့မှာ
ကဲအင်ဂျင်ကိုကဲကဲပြကန်းကဲပြပွဲလုပ်ပေးမယ်တကူတော့အဲလုပ်ပေးမယ်ဆိုလို့ရှင်နော်အဲ့ဒါဆိုရင်ကိုကဟိုကိုပကြီးကားပဲကိုကောင်းအောင်ကြီးဘာမှလုပ်ပြရမလို့သူကတို့ပကြီးကားတွေဟိုတော့ပို့လိုက်ပြန်တော့ချိန်ဆွဲပြင်ဆင်အကုန်လုံးတို့အကုန်လုပ်ပေးတာပေါ့အဲ့ခါကျရင်တော့သူကကြောင်ရလို့ရှင်သူကပါစနစ်ပေးရတာနော်ကိုပြကန်းကြီးတော့တတ်တတ်မပေးရဘူးသာဆိုအခုသမီးတို့ကကိုယ့်ကကိုပြကန်းကြီးတွေပေးထားကြတဲ့အခါကျတော့ချိတ်တာတို့ကြော်ညာတာတို့ပန်ဖလက်တို့ကကိုယ့်ကကိုလောက်ရတော့မှာပေါ့နော်ဒါပေါ့ဒါပေါ့ဟုတ်တယ်ဟုတ်တယ်အခုအခောက်ကဟုတ်တယ်နော်ဒါပေမဲ့ကိုယ်တိုင်းချိတ်ကိုယ်တိုင်းသွားလောက်ဟုတ်ချိတ်တာတော့သူတို့တော့ဟိုကူတော့ကူပေးပါလေဟုတ်ကျန်တဲ့ဟွာလေးဖိတ်ကြားတာတော့သူတို့ကလည်းသူကတော့ဟိုလူရိုးလုံးဖင်လုံးနေကြတော့လုပ်ပေးတာပေါ့လေဒါဆို gallery ကတော့တင်မရောင်းပေးတော့ဘူးပေါ့နော် page gallery page ကနေတော့တင်မရောင်းပေးတော့ဘူးသူတို့ကအဲ့လိုအဲ့ဒါလည်းဖရာတေချာတော့မသိဘူးသူတို့ကတော့သူတို့ပြကန်းအနေနဲ့တော့ဟိုဟာဒီလိုပုံမှန်လေးရောင်းပေးလားမရောင်းပေးလားတော့မပြောတတ်ဘူးဟောဟုတ်ကဲ့ဟုတ်ကဲ့ဟိုပုံမှန်လေးတော့တင်တော့တင်ပေးတယ်ထင်ပါလေဟောဒါနေအခုမှတေချာလိုက်ကြည့်ပြီးတော့မှစဉ်းစားမိတော့အော်အဲ့လိုလည်းရှိတယ်လားပေါ့နော်တချို့ကမယူဘူးတချို့ကယူပဲเสียเสียรู้อู้ပြောเนี่ยโหปะปะบ้วยปะมาซะโหเนียนเนี่ยเบยเฉยมาเบยนี่มาปะมาเลยเสียโอเคแล้ว6นิดมาเสียรู้ครับเสีย6นิดมา6นิดตะละใบ20ล่ะ21ล่ะไอ้เหล่าโกเสียรู้ว่าปะปุพี่เป็นหน้าอ่ะเออโหมาบ่ดิแคลอรี่เคบ่ว่ะดิมาคีมาชิงให้ปะแกมาอ่ะ Artist Gallery Cafe Artist Gallery Cafe ဟုတ်ရည်စည်းကိုပြောရစရာအင်းပေါ့အင်းပေါ့အဓိကတော့ရည်စည်းဖြစ်မှာပေါ့ကျန်တာကြီးလည်းပါတော့ပါမှာပေါ့ဟုတ်ကဲ့ဆရာအဲ့ဒီကမတားလည်းဆရာအဲ့လိုပထမဆုံးအနေနဲ့ကျောကြည့်တာပါဆရာလည်းဒီပေါ်မှာအတွေးကြုံတစ်ခုပေါ့လေဟိုပေါ့ဒီနေသားတစ်ခုကိုကြည့်တာပါနောက်ပိုင်းနဲ့ဒါလေးကလည်းဟိုဖြစ်ရင်လည်းဖြစ်သွားမှာပေါ့ဆက်လို့ဖြစ်တာလည်းဖြစ်ချင်တယ်ဖြစ်နိုင်တာပေါ့แต่ดิปองเสียน้องซ้องเส้นไม่อยากได้หรอกเสียไม่อยากได้เลยเนี่ยน่ะบาบาပြောจนน่ะเปียบามาฟังပြောจนมุเสียอ๋อกูน่ะยากละเออไม่ดีอ่ะเลยเสียเสียบาตลอดเนี่ยปုံป่อบาได้นอกไหนกว่าสวยนะอืมนี่แหละซินซาเนี่ยน่ะเฉยๆแม่นน่ะล่ะหลุนကျွန်တော်9နိုင်ခွဲသွားပြီးအောင်းမေးနေတယ်ဆရာအဲ့ဒါဆန်တော်တင်ပြည့်မှတ်ကြလားဟုတ်တယ်နိုင်ရောင်ကောက်ကြည့်လိုက်သေးတယ်ဟိုဟိုဆန်လင်းဆရာဟိုအဖြူတင်နေတာလေအဲအဆုတ်ချက်ကိုကြည့်ပြီးတော့ကိုယ်မေးကြည့်လိုက်တာဆရာဒီပုံကတော်တော်ခက်တယ်မယ်နော်ကြည့်တော့လွယ်တယ်လို့ ਨੇ အဲဆရာရဲ့ဟိုကပျောက်သွားတယ်နော်အတန်ဟိုကအတန်ပျောက်ဆုတ်တန်လည်းပျောက်သွားပြီဆရာပျက်သွားပြီတဲ့အပြန်လာဟိုရေတောက်တာလားတခွက်ခွက်ပြောင်းသွားဆရာလည်းအဲ့နာလိုမျိုးနဲ့စကားလေးလှန့်ပြောဒါဒီလည်းအဲ့လိုပဲသူကသူလည်းပြောပါလေဒီလိုကြည်တဲ့ပြောင်းတဲ့ဟာလေးပညာပါတယ်ကွာအတီးတွေကအချင်းချင်းအရန်ချစ်ကြတာလေသူ့ရိတ်ကိုထင်ကိုယ့်ရိတ်သူထင်သိလားဟုတ်ကဲ့မပြီးဘူးဟိုအစိမ်းကအနီမှာပေါ်တယ်အနီးကပြားမှာပေါ်တယ်ပြားခရမ်းမှာပေါ်တယ်အဲ့ဒါလိုက်ကြည့်ရကြည့်လိုက်တော့အော်အတီးပုံလေးပေါ့နော်မလေးတို့ကအချင်းချင်းနေတအားပြန်နေတာအရင်ရှင်ချုပ်ပြီးတလုံးရွှေ့ထားလိုက်အေးဟုတ်တယ်မှာအဲ့ဆိုအချင်းချင်းမပြန်ဘူးကျွန်တော်တို့ရောဒီနေရာနေကြတယ်။အဲ့ဒါဆိုတော့ unity မပြ unity ပြတ်သွားတော့ဟုတ်ဒီနေ့အိမ်မှာလေနီးပဲစကားပြောနေရဆိုရပြောလို့မရှိလို့ဝင်ဆွေးနွေးလို့ရနှမဆွေးနွေးနီးပဲပြောနေရဆိုပြီးတော့လေအဲ့လာလာပြောရတယ်လား။အဲ
မဟုမတ်ရဘူးပသူါဘမူြားးကြီးတပြောတယ်ရောနေချက်နားထောင်ကြည့်ရောသူမြားကြီးပြောတယ်အဲ့လိုမျိုးလောက်ရတယ်ဆရာတိလားသမီးမှလည်းဒီပါဒီပဲဟိုဒီနေ့မှလည်းသူကနည်းနည်းလေးဟိုဒီမှာတော့လေဟိုဟာလေးတွေခြံထားခဲ့တာပေါ့နော်အောက်ကအဖြူမပါဘဲနဲ့ဟိုဟာလေးတွေကလေးသိန်းလောက်လည်းသွားအဲ့တဘောပေါ့နော်အောက်ကတစ်ထပ်အလွှာတစ်ထပ်ကိုလည်းသူကမြင်အောင်ခြံထားခဲ့တာဒီစင်ဆရာအဲ့ဒီတွေးကြောလေးပေါ်သလိုဆွေးနေအောင်ကြည့်ပြောလေရှင်နေတောင်လေးတယ်မတော်ဘဒီလို့ဘဆောွေးပိုရခွင့်မတယ်ယ်ဆဆရာိုရင်ရှင်နေတောင်လေးတယ်ဆရာအချင်းဆရာပြောလိုက်မှမကြောက်ဆရာကြုံမြင်ရမယ်ဆိုလို့ကြုံမြင်ကြည့်တာကျုံကျုံနေတော့ရှင်လေးပါလားအဲဆရာစပြည့်ဒီအတွေ့အကြုံလေးတွေအရသာပေါ်နာလေအစမ်းသာလားဘယ်လိုဆိုပါမလဲအမေကအမေကအမေကအိမ်မဒီတပါော့အုံးစားနေဆရာတိုင်းဟုတ်တယ်ဆရာအဲ့ဒါလေးတွေအောက်ကဟိုပါပါရေးထားတာလေးကနေဖြစ်သွားလေနော်ဒီတိုင်းမဖြစ်ဘူးဆရာပညာပါတယ်တဲ့ဖြစ်ပြီမဲ့သမီးတို့တိတ်မဖြစ်ဘူးဆရာမနေ့လိုက်နေရတာအဲဖြစ်ဖို့ဖြစ်ဖြစ်ပေါ့နော်ဒီပေါ့အဲတပုံဝမ်းရှိတယ်ဆယ်ပုံလောက်ဆိုဖြစ်လာပါဟုတ်ဖတ်သူတဖြစ်သွားပါလိမ့်မယ်ဆိုတဲ့စကားပကြီမာတော့မရှိဘူးထင်တယ်နော်ယ်ရှိတယ်သူကဟိုအရန်ကြီးဟိုအလေးချင်းအတွေ့အကြုံများွားတဲ့ခါကျတော့မှခုနကဒီဇာဝင်စားပြီးတော့ inspiration ဖြစ်တယ်ဆိုတဲ့အဆင့်အရတော့အဲ့ဒါတော်တော်ကိုချိန်ပေးရတဲ့အဆင့်ဟုတ်လားဆရာဒီတမ်းမှာပဲဆရာမဲမဖောက်ချင်ဘူးဖောက်ပေးပါမယ်ကိုးအခုပုံလေးလေးဖောက်ပေးပါမယ်ကိုတို့ဟာပြင်ဟာဟာဟာဆရာ AC ဆိုတမီးတို့ပါရင်နော်ဆရာပေါ့ AC ရပါတယ်လေရေစီမှမပါတာလေတမီးနေအဲတမီးနဲ့တမီးနဲ့တာပါရင်နော်ဒီလိုအဲ့ကဲလို့ပါရင်နော်ဒီပါတာနေတယ်အဲ့နာနဲ့ကြောဒီဟာလေးပါရင်မလားတို့ရေသက်ချလိုက်ပြီဆိုတော့အဲ့လိုလည်းမဟုတ်သေးပါဘူးလားမမြော်လေးတော့သူကကန်တူးချင်းကြီးဆိုတော့သူတို့ကန်သွားရှင်လို့မရဘူးဟိုမှာဒီမှာဒီမှာဟိုမများတည်တာပါတော့ကျွန်တော်ရုပ်ရှင်ကားနံပါတ်တော့ရှိတယ်လေမျော်လင်းလျက်ပါများတည်တာအဲ့လိုလည်းမဟုတ်ပသေးးပါဘူးလိုက်ပါတော့ပေးနိုင်လိုက်ပါပေးနိုင်လိုက်ပါပေးနိုင်လိုက်ပါဘာလဲဆိုတော့ဟိုဟိုမထူပါဘူးဘလိုပဲဖြစ်ဖြစ်တော့လေဘလိုဟုတ်ပါဘူးဒီထဲမှာဟိုပါလေဆရာရေးပြတဲ့ကားလေးတွေကဟိုဆရာဒီသင်တန်းကလည်းဆရာတော်တော်ကြာကြာရေးပြမှာပါပထမဆုံးသင်တန်းဖြစ်တော့ကြောင့်ဆရာဘက်ကဟိုစိတ်ချနှံ့မှုတစ်ခုရှိအောင်ပေါ့နော်ဒီသင်တန်းကအောင်မြောင်ပြီးအောင်မြောင်ပြီးဆုံးတယ်ဆိုတော့စိတ်ချခံစားမှုကအရေးကြီးတယ်ဆရာဘက်ကလည်းလေအချိန်တန်လို့ပြည့်သွားတာမျိုးပြီးတာမျိုးမဖြစ်လို့မရဘူးဆရာတော်ကအဲ့တော့ဒီကြားထဲမှာရေးပြတဲ့ပုံလေးတွေဆရာဟိုကြိုက်တဲ့ပုံလေးတွေကျန်ဆရာပေးပါမယ်နော်ဟုတ်ကဲ့ပါဆရာ။ဟိုမဲကတော့ကျွန်တော်စဉ်းစားတာကအရင်တော့ဆရာတော့ဟိုဟိုကလှုပ်ထားတာပေါ့နော်။အားလုံးကိုရစေချင်တာပေါ့လေ။ဟုတ်။ဒါပေမဲ့ကာလီကျတော့လေဟိုပောက်ပြီးသားလူကလေတချို့ခေါင်းစဉ်ပြောင်းသွားရင်ကျတော့သူကလေဟိုကြစ်ချင်တာပေါ့နော်ဆရာ။လိုဟုတ်ချကင်ဲ့တာပေါ့ဆရာရဲ့။ဟုတ်။ကျန်စဉ်းစားကြည့်လိုက်တော့ဟိုကျွန်တော်သဘောပါကျွန်တော်သဘောပါ။ဟိုဟုတ်ဘရောပဲဖြစ်ဖြစ်
မင်းနိုင်တာကောင်းပါတယ်လို့ကျွန်တော်တော့ဟိုတိတ်ပေါက်လို့မရှိပါဘူးဆရာဝဲနာတို့ကျော်စီရတို့မနိုင်လဲကျွန်တော်ကတိတ်တယ်ကွာအဲ့ဒါကြောင့်ဒီကိုကြီးကျော်စွာနော်နာမည်ကတမျိုးထိုးတယ်ချိန်တယ်ဩဟုတ်လားအဲ့ကိုဒီအတန်မှလို့စဉ်းစားဩမဟုတ်ဘူးတမိကွာဘာလဲခေါမလဲခါတိုင်းကြည့်တဲ့ဟာလေဘာဖြစ်သွားမှမသိဘူးကြောင်နေလို့ဟာကြောင်နေလို့အဲ့ဒါလေးရှိစေတော့ပေါ့နော်အဲ့ဟိုအလေးတော့ရိုးတန်လေးတော့ဒီဟာတက်တက်ကြီးဖြစ်နေမထဲတော့ဘူးသူအဲ့ဒါမဲ့ကမင်းဘလို့ရိုးတန်နေရမထဲတော့ဘူးထင်တယ်အဲ့တော့ तू ကတီးတန်ရင်တော့လေပုံမှန်လာပြီးတော့ဘာနဲ့မှမဆက်ဆက်တော့လေအဟုတ်ဘေးကကားနေတဲ့ဟာကိုပြောရလားဆက်ဟုတ်တယ်ဘေးကကားဒါလေးဒါကိုပြောတာဒါတော့ထင်တယ်နော်အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါဘောပါဘူးနော်ဟုတ်တယ် तू ကတယောက်ထဲတက်တက်ကြီးဘယ်သူနဲ့မှလည်းမဆက်ဆက်နေဘူးအဲ့ဒီခုနကလေအဲ့ဒီခုနကဟိုတန်ဖိုးဟိုထားသိညာဆရာလဲအဲ့လိုပါဒီကိစ္စဟိုတော်တော်များများဟိုပေါ့ဒီလိုပေးပြပါလဲနော်ဒါပေမဲ့အဲ့ဆရာနဲ့ကိုဟိုဆွေမျိုးအထက်တည်းကတယောက်ပါပဲဆရာကိုဆရာဦးတင်အဖေကို sorry ဘေးကိုဆရာရဲ့အဖေဆရာဦးတင်ကြီးကပကြီးကားလေးရှစ်ချိုးဆိုင်ပြီပါအသေးလေးပေးဘူးပေးတော့အဲ့ဆိုအဲ့ဒါကဆရာဆရာစာအုပ်ငားရင်အဲ့ပကြီးကားလေးကတော့စာအုပ်ထဲမှာညှက်လို့ရတဲ့အရွယ်လေးကိုပါသွားတော့ပါသွားတော့အဲ့ဒီကိုဆရာရောက်တဲ့ခါကျတော့ဒါကိုဆွေမျိုးတည်းရပါပဲရောက်တဲ့ခါကျတော့သူကဒီဂရင်းပေါက်မှာမှန်ဂရင်းပေါက်မှာနေပူရာဟာဖြစ်တော့လေအဲ့ဒါကိုမှန်မှာကော်နဲ့ကတ်ထားတာနေကာတာကိုရိုးလိုက်တာသိပါဘူးသူကိုယ်နဲ့ပကြီးရေးပါတယ်အဲ့လိုလေအဲ့ဒါလေးဆရာမရမကပြန်ခွာပေါ့ဆက်ခုဆိုတော့လေဟိုကော်နဲ့ဆိုတော့လေအကုန်ကြီးတော့အကောင်းကြီးတော့မရဘူးပေါ့လေရတယ်လို့ဆရာပြန်ခွာယူခဲ့တယ်အဲ့လိုမျိုးဟိုဆရာဘုံတုံကြီးတာလေအဲ့ဒါပဲလေဟိုဖတ်ကြည့်တာတော့မသိဘူးအဲ့ဟာလေးလည်းဆရာတင်ပေးလိုက်တယ်ဟိုဘက်ဟိုအာသီယိုရီဂရုမှာသူကသူ့သားကိုလည်းသူဟိုဒီဘက်ဟိုဒီရင်ကျေးမှုတက်တယ်မှာသူထားတာကိုအဲ့ချိန်တော့အဲ့တော့သူကတော့ဒါပေမဲ့ဟိုမဂဇင်းလောကမှာတိဥ္ခလောကမှာအောင်မြင်တဲ့ပကြီးဖျားပါဒါပေမဲ့ဒါမဲ့လည်းအဲ့ပေါ့ဒီဘက်သူရေးတာမဟေတီမှာပါတာ89 96ပေါ့လေ96ထင်တယ်ဆောင်းကွာ96ပေါ့ဟိုသူကလည်းတာသမီ4ယောက်ဆိုတော့ဆိုတော့စာဝန်နေဟိုပါပေါ့လေဒီလိုပေါ့ဟိုဟိုအကြီးတော့မဟုတ်ဘူးအဲ့မှာပကြီးကပြောက်လို့သူကဆာရေးကောင်းတယ်နော်ဆရာပေါ့တော့ဟို4ရက်ရှိပြီပေါ့sorry 3ရက်ရှိပြီပေါ့သူပြပွဲမရောင်းရသေးဘူးအဲ့မှာသူပကြီးကဝယ်ဖို့ဆိုပြီးတော့ညာသားတရားပေါ့ဒါပေမဲ့အာရှာတိုက်တာပဲလို့ပြောတယ်ဒါတော့ဝယ်မယ်ပေါ့ခေါ်လာပေါ့တယောက်ကလည်းညှို့ပြီးခေါ်လာပေါ့ဟိုကလည်းဝယ်မယ်ပေါ့ဒါပေမဲ့ तू ကဒီဗမာပြည်မှာဟိုအလုပ်လုပ်နေတာမျိုးအခုမှဒီတိုးလေးဆိုအလေလာတာမဟုတ်ဘူးအဲ့တော့ဈေးလျှော့ပေးပါပေါ့နော်ဈေးလျှော့ပေးတော့ तू ကဈေးတော့မလျှော့ပေးခြင်းဘူးဒါပေမဲ့လည်းရောင်းဝယ်ပြန်လျှော့ပေးမယ်ပေါ့အဲ့ဒီကဟုတ်နေအဲ့မှာသူပကြီးကောဟိုခြေထောက်နဲ့ထိုးပြီးတော့အဲ့လိုတခုပြောတဲ့ထဲမှာပဲတရုတ်တွေလည်းအဲ့လိုလုပ်တတ်တယ်နဲ့ထိုးတာဆက်ခြေထောက်နဲ့ပေါ့ဒီသူရဲ့ရှူဖနက်နဲ့ပေါ့လေလက်ညှိုးထိုးသလိုခြေထောက်နဲ့အဲ့လိုထိုးတာပေါ့ထိုးတာသူကအဲ့လိုတကယ်လုပ်တာသူတို့ရိုင်းနေလို့လည်းမထင်ဘူးဟိုနာမည်သူကပြေးရတယ်ဒါကိုသူနားလဲပါလေတဲ့ဒါပေမဲ့ခုမှလာတဲ့တိုးရစ်နဲ့မဟုတ်ဒီမှာဒီမှာနေတဲ့နိုင်ငံသားပေါ့လေဟိုဒီဟိုဒီဥရောပဘက်ကလည်းမဟုတ်ဘူးပေါ့လေဟိုသူရဲ့စိတ်ထဲမှာလေတမင်တကာလုတ်တယ်လို့ခံစားရတာပေါ့အေးဟုတ်တယ်သူဟိုညှိုးနေသူကလည်းညှိုးမှာပေါ့လေဒီဆရာနာမည်ကြီးတယ်ဝယ်သားခင်ဗျာဟိုပြန်ရောက်မရှိဘူးဒီလိုမျိုးဖြစ်မှာပေါ့ဝယ်တဲ့သူကလည်းအမှုပညာရိုင်းချက်တာမျိုးဟုတ်ချင်မှာဟုတ်မှာဒါဟိုအဲ့လို sense ဆိုတာရှိတယ်လေဒီဖရာလေးမှာအမှုပညာတစ်ပါးမှာ sense ဆိုတာရှိအာယုံမှာလေဒါရောဆန်းနဲ့အလုပ်လုပ်တဲ့သူတွေအဲ့လိုပါဖြစ်တော့သူမရောင်းတော့ဘူးပေါ့လေအဲ့ဒါလေးကသူကရသမြောင်ကြီးတာသူတကယ်တော့သူမှာပတ်စံလို့နေအချိန်ရောင်းလဲရောင်းကျင်တယ်ရောင်းဖို့လဲမျော်လင့်တယ်မျော်လင့်တဲ့အချိန်မှာဝယ်သူကရောက်လာတယ်မဲသူရေးထားတာကလည်းဟိုဓမယံကြီးပေါ့လေပကံဓမယံကြီးဟိုပါဆိုတော့သူ့စိတ်ထဲမှာတော်တော်လေးကိုထားလေးကို
ဘာဖြစ်သွားပါတော့နော်သူမရောင်းတော့ဘူးအဲ့လေးရေးထားတာလေဒီမှာဒီမှာဟွာလေးတွေနော်ဆရာအဲ့ဒါခဏလာပြောလို့ရလားဆရာရပါတယ်ဟုတ်ကျွန်တော်တိုးကိုက်ဆိုတော့အဲ့ဒါလေးရတယ်ကျွန်တော်များများကြုံခဲ့မှုလေဆရာအဲ့ဒီဟိုတချို့ကျတော့လေလေဟိုဆရာပြောသလိုသူ့စိတ်ကတော့အမှန်မပါဘူးပေါ့နော်ဒါပေမဲ့ तू ကအလွယ်အနေနဲ့ तू ကဟိုသူ့အနေနဲ့အဲ့ဒါကို तू အာရုံမထားဘဲနဲ့ဖြစ်တယ်လို့ပဲ तू အမှန် तू तू ဟိုအလေးချင်းရ तू तू ဒီရမဲ့ပြရတယ်ဒါပေမဲ့တစ်ဖက်သားမြန်မာတော့အဲ့လိုဖြစ်သွားတယ်ဟိုသူတို့ဘယ်လောက်ထိဟိုလိုဆိုလို့ရှိရင်ဆရာကျွန်တော်တို့မြန်မာနိုင်ငံမှာကြတော့ဒီတနေရာကိုညွန်ပြကျင်တယ်ဆိုလို့ရှိရင်လက်ညှိုးထိုးပြီးပြရတယ်။ဒါပေမဲ့သူများနိုင်ငံတချို့နိုင်ငံကြတော့လက်ညှိုးထိုးပြီးပြရအောင်ဆိုရိုင်းနေလို့ဟိုထင်တယ်ပြီးတော့ဟိုရန်ဖြစ်မလားဟိုဟိုကမ္ဘောလားပေါ့နော်ရန်ဖြစ်ဖို့ ready ပဲဆိုတဲ့ပုံစံမျိုးအဲ့တော့သူတို့နိုင်ငံမှာကြတော့လောင်းဝဖြတ်ပြီးတော့ပြရတယ်။အဲရင်ကျင်းမှုမတူတာကြောင့်နည်းနည်းလေးအဲအဲ့ဒါလည်းဖြစ်နေတယ်။သူကအဲ့ဒါကိုလေသူကပြောတာပါလေ။အဲဟုတ်ပါတယ်ဒါဟိုဒီဗုဒ္ဓဘာသာမှာတော့တီးလင်ကဗုဒ္ဓဘာသာတွေဆိုလို့ရှိရင်တဲ့တရားဟောတဲ့ဘုန်းကြီးဘက်6လောက်ဆင်းပြီးထိုင်နေပါညာဒီလိုလေဟိုပါဖြစ်ဘူးပါလေဒါတော့သူ့ရဲ့ဟွာလို့ရှိပါဘူးနော်အမေသူဟိုခုနဆရာပြောတဲ့အဲ့ sense ကိုပြောတာသူကဒီမှာထားပါတော့ဟိုတယ်မှာဖြစ်ပါဖြစ်ဒီမှာနေပြီးလုံနေတဲ့နိုင်ငံသားမျိုးမြန်မာဒီရဲ့ဟွာကိုသူဟိုမတိတဲ့သူမျိုးမဟုတ်ဘူးအခုမှအလေပတ်ခဏတပတ်ဆယ်လာလူမျိုးမဟုတ်ဘူးနောက်ပြီးတော့ဟိုသူစိတ်ထဲမှာသူ့ကားကိုတံမိုးထားပြီးဝယ်တယ်လို့မခံစားရဘူးပေါ့အဲ့ဒါတွေကလေဒါဟိုလေဟိုခဏတွေ့ပဲဆိုပေမဲ့ဒီပေါ်မှာသူ့ရဲ့ဟိုမန်နာကိုကြည့်ပြီးတော့ဆရာတို့ကတချို့ဟာတွေကဒီပေါ်မှာမြင်လို့ရတာမျိုးရှိတာပေါ့အဲ့ဒါလေးသူကြည့်ထားတာလေတော်တော်ကောင်းလားဟောဟုတ်ပါတယ်ဆရာသူကတော့မြန်မာပြည်မှာနေကြကြရင်တော့ဟိုဒီနိုင်ငံရဲ့ကာချာကိုသူ respect ပေးရမှာတော့သူအပိုင်းပေါ့ respect မပေးတာပေါ့ငါအေးပေါ့ငါပတ်စံပေးဝဲတာပဲပေါ့ဆိုတော့ဟာမျိုးပေါ့လေဝဲတာမှလည်း तू ကဓာကြီးကိုဟိုသူရဲ့ဆရာခံစားမိတာတော့ तू အရန်ကြိုက်လို့မျက်နှိုးလို့တဲ့အဲ့ तू ဟိုသူဟိုခေါ်လာလို့ကဟာဘယ်လိုလုပ်တာကျွန်တော်ကတည်းကဆရာကိုဘယ်လိုပြောပြီးခေါ်လာတာပါညာဆိုတော့အဲ့စကားထောက်ပုံရရင်ခေါ်လာတဲ့သူကလည်းဆရာဝတ်သုံးကိုဟိုဒီလိုရောင်းဝစေခြင်းနဲ့ဟိုပုဂ္ဂိုလ်ကြီးဟိုအရလဲဟိုပေါ့ဖြစ်ပေါ်ဖြစ်စေခြင်းလို့သူ့ဘက်ကဟိုလုပ်ပေးတဲ့သဘောပေါ့နော်အဲ့မဲ့ဟိုဘက်ကကြတော့နော်အဲ့လိုဟာလောက်တာပေါ့အဲ့မဲ့ဟိုဝယ်တဲ့သူကလည်းအဲ့လိုပေါ့လေခုနကပြောသူပါဟာဒီဆရာနာမည်ကြီးတယ်ခင်ဗျဝယ်တာဝယ်တာရင်တော့ပြန်ခင်ဗျပြန်သွားလို့ပြန်ရောင်းရင်တော့ဟိုမချုံဘူးဒါမျိုးဖြစ်မှာပေါ့လေဟိုပြောချင်တာကတော့ဟိုဝယ်တဲ့သူကဟိုဆရာဝတ်သုံးကိုကြိုက်လှပါကြီးရဲ့တမူထားမျက်နာဟိုမျက်နှိုးလို့ဝယ်တဲ့သူမျိုးတော့မဟုတ်ဘူးဟိုသူမြင်ပုံရတယ်အဲ့ပို့အဓိကကြရတော့ဟုတ်လားဆရာတော့တော့ပြောချင်တာဆရာเนาะဟိုသူဟိုဟိုအခဏမှမဟုတ်တာဒီမှာနေနေပြီးသားဆိုတော့ဒီဟာ body language ပါညာကိုလည်းသိထားပြီးသားတယောက်ပဲဖြစ်မှာပဲလေဆရာเนาะဒါဘယ်ဟာပြရင်ဘယ်ဟာတော့မကောင်းမှုကောင်းတယ်တော့သိမှာပဲဟာကိုတက်တက်အဲ့လိုလောက်တယ်လို့ထင်သွားတာပေါ့เนาะထင်သွားတာဒါပေါ့နောက်ခုနဆရာပြောသူအမှုရာလေသူရဲ့နေနေပြီးအမှုရာဆိုတော့ဆရာတို့ကကြည့်လိုက်ရင်သိတာပဲလေအမှောဟုတ်ကဲ့ဟုတ်ဒီကမြန်နိုးတဲ့သူတယောက်နဲ့ဒီဖီဝိုင်းဆန်ဆန်ဝဲသူတယောက်နဲ့သိတာပဲလေသိတာနော်ဟိုအဲအဲ့ဒီသမီးဖတ်ကြည့်လိုက်လေဟုတ်ကဲ့ပါဆရာဟုတ်ဖတ်ကြည့်ပါဆရာဟုတ်ဆရာအဲ့ဒါတက်တက်ပြန်တင်ပေးတာအဲ့ဒါနဲ့အဲ့ထဲမှာလည်းအဲ့အကြောင်းလေးပါလို့ဆရာကြီးတာနဲ့သူပြောတာလေးနဲ့ကဖတ်ကြည့်လို့ရအောင်နော်ဒီမှာခုနမကြောက်ပါပြေးပါမေးပါအော်ဆရာ sorry ဆရာခေါ်ဘာပြောလဲဆရာဟုတ်မပြောပါဘူးရလို့ပြောပါဟုတ်ဆရာဒီပုံပုံစံမျိုးနဲ့လေဟိုကျွန်တော်တို့လာကဘာရဲ့မျက်နှာပြင်ပုံကိုရင်းရောအဲ့လိုရေးလို့ရတာဆရာကလေးစီမတက်နဲ့ရပါတယ်ဆရာအဲ့ဒီဟာလေးကိုဒီဟိုဟာလေးကိုနောက်လေးရေးပြပါဦးရတယ်တူပါလေဟိုကဒီဟိုဒီလိုပကြီးရင်းနှီးဖြူတာကတော့လေကိုကရင်းနှီးတွေပရေးသေးဖြစ်ရင်းနှီးတွေအမျိုးမျိုးအများကြီးရှိပါအဲ့ဒါကိုကိုကကိုကြီးရွယ်ချက်ကဒါတွေကိုကသိတာပေါ့တနေရာမှာဘလို့သုံးတယ်ဟိုဘလူသုံးရအဲ့တော့ဆရာတို့ကဗာနဲ့တူလဲဆိုတော့ဆရာတို့ဒီဆက်ဆက်ယုံလုံးတို့ခုမှ tools တွေ equipment တွေအကုန်ရှိတာပေါ့နော်အလုံးယုံဆိုတော့အကုန်လုံး
မထရီတွေရောဘာတွေရောအကုန်လုံးရှိမှာပေါ့နော်အဲ့ဒီအဲ့ဒါတွေအကုန်လုံးရှိမယ်အဲ့ဒါတွေကိုကဟိုပစ္စည်းဆိုတာ3နီးလို့သေးတာကိုဒီပစ္စည်းကဘယ်လိုဖွင့်ဘယ်လိုလှည့်ဘယ်လိုလုံးမှရတာ3နီးကိုလည်းတီးဖို့လို့တလို့3နီးတီးတိုင်းလည်းမရဘူးကိုကဒီဆက်ကြီးတစ်ခုမှဒီညမှာတော့ဘယ်ဆက်ကရိယာနဲ့ဘယ်လိုအရင်လုပ်ပြီးဘယ်လိုလုံးမှရမယ်ဆိုတာမျိုးလေအဲ့လိုလည်းတီးရတာကိုနော်နှစ်မျိုးတီးရတာကိုအဲ့တော့ဒီဆက်ကြီးသူပြင်မယ်ပေါ့နော်ရသေးတယ်မြင်အောင်ပြောဒီစိုက်ပြင်မှာဟုတ်ပြီဒီမှာတော့ဒါကြီးကိုအရင်ဖွင့်မယ်ဆိုဒီအောင်တော့မယ်ဒါမှမနောက်တစ်ခုအခုတော့ရမယ်ပဲအဲ့လိုမျိုးဟိုလေတိဖို့လိုသေးတယ်နော်အဲ့ဒါမှလေဒီမှာလည်းဒီလိုပါပဲပကြီးတင်နေဆိုတာကတော့ဒီလိုရေးနီးတွေဟွာတွေကတော့အကုန်လုံးပြပဲဒါပေမဲ့ခုနကကိုကိုနိုင်မေးတဲ့မိကုံးကဘယ်နေရာမှာဘလို့သုံးမယ်လိုက်ဖက်တယ်ဆိုတာကတော့ကိုကလည်းအတွေ့အကြုံရေးကြည့်တော့မှာပဲတဖြည်းဖြည်းတိလာမှာပေါ့နော်တိလာမှာဒါနဲ့တော့လိုက်တယ်နော်ဒါနဲ့တော့ဒီလိုရင်းနှီးနဲ့ရေးကြည့်တယ်မရဘူးဆိုတာတော့မရှိပါဘူးရေးကြည့်လို့ကိုကဟိုမလိုက်ဘူးထင်လို့ရှိရင်တော့ဒါနောက်မတုံနဲ့လေနော်ဒါပေမဲ့အဲ့လိုပဲအကိုရေးတဲ့နှီးနဲ့ပဲနောက်တစ်ယောက်ကသုံးနာတွေ့တယ်လိုက်တယ်ထင်တယ်အဲ့ဒါကြောင့်ကိုပြန်လေးလာတော့ရင်ဒါဆိုရင်တော့ငါသုံးနာမှားနေလို့ဒီလိုမျိုးလေဒါကြောင့်ဆရာတို့ကအဲ့ဒီဟာရေးကြည့်တယ်ဆိုတာများများရေးဆိုတာလေပကြီးကျောင်းချင်းရေးတတ်ဖို့ကလေများများရေးကိုရေးရမှာအဲ့ဒါမှတပါးချားမရှိပဲเนาะမတပါချားမရှိဘူးရေးဖို့ရေးမအောင်သူကဒီဟာရဲ့အတွေ့အကြုံကိုရမအောင်เนาะဘယ်ဟာနဲ့ဘယ်လိုဆိုတာခုနကပြောသလိုပါပဲเนาะအခုတော့ဒီနီးရေးနီးစနစ်တဲ့သဘောတရားအစုံတည်းဒီနေရာတော့ဒီလိုရေးကြည့်မယ်ဒါနဲ့လိုက်မယ်ပေါ့ဆရာတို့ပုံတပုံကြည့်တယ်ဆိုတာအဲ့ဒါကိုကြည့်တာပဲလေဟိုဟိုဒီပုံလေးအဲဒီပုံလေးရေးမယ်ဆိုရင်အခုเสียหูมันแน่เพียงยีเดะมายีปะวุโซเสียเนเน่ดิเฉยไม่ยากอูไอ้ผักกูอายุงเต็มไม่ปีနိုင်หูบ่เลยไม่ปีနိုင်แล้วเสียอะยังยีบุเดะกาเวอะยังเตตี้ๆยีดาวกาจีเนี่ยยีเมะตื้อโหเสียกาวเน่มาเต็มซินซ้าได้มั้ยอาจารย์ยาละเต็มไม่ขัดปูบ่เลยเนาะไอ้กาจาတော့เอาซะนาวอะติตะบงโทยินเสียโซเสียมันแน่เพียงปาวาป้ายอบีลงมาอูบีลงมาตัวบ่เบมาတော့ไม่ตัวอูบ่နယ်လေးတေချာလေးကိုလိုချင်တာဖြစ်အောင်ဆိုအဲ့ဒါမျိုးလေးဟိုကလိုအပ်တာပုံတပုံကလေဒီပုံဘလူရေးမယ်ဘလူလုံးမယ်ဆိုတဲ့အားမျိုးကိုကဟိုမြန်မြန်ရေးတဲ့ခါကျတော့အဲ့အတွေ့အကြုံအတွေ့အကြုံသိပေါ့နော်အတွေ့အကြုံညာသိဖို့လိုတာပေါ့အဲ့တော့ခုနပုံကတော့ဆရာရေးပူပြီးသားဆိုတော့ဆရာတို့ကဟိုဒီဟာအတွေ့အကြုံရှိပြီးသားလေအဲ့လိုမျိုးပေါ့အခုအခြေအနေပေါ်မှာမူတည်ပြီးတော့စဉ်းစားတော့ဟုတ်ကဲ့ဆရာနော်အဲ့တော့အကုန်လုံးရေးကြည့်ပါဘယ်နည်းနဲ့ဘယ်လိုမရေးအောင်ဒီလိုတော့မရှိပါဘူးရေပုံရအားဖြင့်တော့မသိပါဘူးကိုနိုင်ကဟိုလက်ကပါဆိုတော့အရင်နဲ့များ Galaxy နဲ့လိုက်တော့မလို့လားလို့ဘာဘွားတော့ထွက်သွားပြီလားစီပဲရောက်သေးတာနည်းနည်းလားစီပဲသူကနည်းနည်းမိုင်3သိန်းလောက်ပဲဝေးသေးတာနဲ့အဲ့ထက်ဝေးသူဆက်သွားအဲ့ထက်ဝေးကျန်တော့မအင်ဂျင်နဲ့ပေါင်းလိုက်မှရတယ်ဝေးသွားကျွန်တော်အဲ့လကပါအိုင်ဒီယာကိုမမြင်ခင်အဲ့မက်အင်ဂျင်ကိုအရင်မြင်တာဆက်ဒါ Galaxy ဘုံးနဲ့တော်တော်ဆင်းနေတာပဲဆက်စီယာစပီဒီကိုကြည့်ပြီးတော့တော်တော်ရောက်သွားပြီအဲ့ဒါဆိုရင်အဆင်ပြေသွားပြီကိုတော့မမြင်ဘူးအဘွားမြင်သွားပြီဆိုပြီးပြီရတာဒါဆိုစောင့်မှုရှိတဲ့ Galaxy ဟုတ်ဟုတ်တော့လည်းဟုတ်တယ်เนาะအယောင်ထဲမှာလည်းကိုစဉ်းစားနေနေဟုတ်သားပဲသူကတော့နည်းနည်းသူကတော့ဟွာရှိတာ ਉ အယောင်ပြင်းပြင်းတက်တက်ကလေးတွေပါအဲသူကတော့ဒီ objective ပေါ့လေဟွာဟွာတော့ non objective ပေါ့ဒီမှာတော့အဲ့ဒါကွာဟွာတာပေါ့နော်ဒီဘက်မှာအလင်းလေးတွေဟွာလေးတွေနော်ဒီနားလေးရှက်လင်းတာလေးဆရာโอเคโอเคเสียเสียตื่นเต็มแม่ตะมี้นี่ไล่จี้เลยทีละ AC ก้าจ่ารอเสียละแม่นทูเนาะเสียบะเปิ้ลเสียลีจิ่นนี่ในกาดิลีโหคลีดิโอบาดิคลีดิเราไม่ไปตื่นนั้นดูตื่นน่ะลีจิ่นเนี่ยปုံขึ้นนี่เลยเออโมเอออะไรบายรู้တော့မဟုတ်ပါဘူးทูได้ปုံเนี่ยทูတော့ทูပါတယ်ဟုတ်ပါတယ်ဒီชื่อจะแล้วไซตี้ดูล่ะだมาเสียตะบ้าไม่จ่าตีดูล่ะเนาะโมโอမထိုးဖြစ်တဲ့ပုံကတော့များတာပေါ့လေအင်မော်ဒါပုံအသေးလေးလည်းအဲ့လိုလည်းပါပါလား
ုတဲ့ပုံနဲ့ထိုးထားပါတယ်ဟိုဒီမှာဒီမှာအလင်းပြန်လာနေတယ်အဲ့တော့အဲ့ပုံကြီးတဲ့ဆိုတော့လေဒီပို့ဒီလိုပါပဲအနုပညာလုပ်တဲ့ဆိုတော့ဒိတ်ဟိုပို့ပြပြကြီးပြရတော့လုံးလို့မရအောင်စေးရည်လေးလောက်ရတာလားအပုံကလည်းရေးနေတယ်ခမငငယ်ချင်းတွေကလည်း3နာရီချိန်ထားသေးတယ်နာရီရတယ်တကြီးကြီးအဲ့လိုတော့မကောင်းဘူးတလားเออไอ้นี่รู้นี่รู้จริงๆก็จริงๆเลยดิกูไอ้เราไม่รู้ดักกูจะแล้วอ่ะเสียเสียเจอตัวโหเอว่าโหโหบาลุกงมั้ยติดมาโหบะมีเป็ดมั้ยมีลาแล้วมั้ยยีอ่ะเต็งหาอู้มั้ยเออไอ้ห่านี่ก็นอกพี่แล้วหมูยั่วได้ไอ้นี่ยองกูหน้าอ่ะแผ่ตัวได้ล่ะปုံซ้วนนี่เนี่ยถ้าไอ้นี่เนี่ยลากูอ่ะถ่าไปแพ้ไปบะลุมาสนิทอยู่เสียเอ้หมอไอ้หนูชี้ได้เนาะโอ้คลิลี่อ่ะปู่จ๋าတော့ตูนาลี่อ่ะปะจีซั่วแล้วใส่ဝင်ซะแล้วลาถ่ายจี้อ่ะทอดชอบจี้ตูอ่ะเล่นๆมาပါแหละเล่นๆมาจี้แต่ว่าแม้คลิตะบาวะဆိုติยามล่ะเสียปုံซั่วเนี่ยโหอ่ะโหอ่ะผิดโหลล่ะดีอ่ะถ้าผิดโหลล่ะทีหน้านี่ปัดตัวหมดตัวจ๋าอายุอ่ะไม่อยากเออเอ็มบ่เอ็มเสียตัวเลยอายุอายุอายุเนี่ยผ่อยอายุไม่อยากเปลี่ยนนะอายุอ่ะไม่อยากတော့มาတော့โหโอ้ปงปอละกันดาจี้ตูอะหลุပြောอยู่တော့ยาပါแหละแต่แม้ကလေးကြလက်တနာလိုလေးကိုစိတ်တယ်အော်ကိုလည်းစိတ်ဝင်စားတော့ကြာကြည့်ခဲ့တော့ကြည့်ခဲ့တာဟုတ်တယ်ကိုအိမ်ရောက်တော့ဘသူမှမမပြောစရာမရှိတော့ဟဲ့ချိန်ထားတာပဲလည်းမရှိဘူးအေးစစ်စစ်ပဲအာဘသူနဲ့မှဘာမှလည်းလုပ်စရာမလိုတော့ဆရာပြောတဲ့ချိုးဟာလေးတွေတော့ဟောလေချိုးဟာလေးတော့အကွာအချိန်မရလို့ခံသေးတုတ်တာလေးအွန်လိုင်းကောက်တာအဲ့လိုမျိုးလေးပေါ့လေဟုတ်ဟုတ်ဟုတ်အပန်းစကားလို့ဆိုစနေလုံးဝသူအတကုံရေးတော့မှာချားလည်းမကောက်တာပန်းစကားတော့ဟုတ်တယ်ဆရာစနေတနင်္ဂနွေဆိုအကုန်ချက်လူမှုရေးလည်းမရှိဘူးဘာမှမရှိဘူးအကုန်ချက်ပဲဘဲမတော်ဘူးတော်သေးတာဂျာရဲကြတော့ဆရာရဲ့လှုပ်ချင်ရလေအဲ့လိုဆေးလုံးနာတို့အွန်လိုင်းကောက်တာတို့လှုပ်ချင်ရှိတာဟိုကဟိုနောက်ဟိုလုံးလုံးလည်းမလှုပ်တတ်ဘူးဆရာဒီလားဘာလို့လဲဆိုတော့ပုံဆွဲတာပြီတော့လေပုံကောင်းမှလာတိတ်မထွက်သေးတယ်ဒါပေမဲ့အဲ့လိုဆရာပြောသူတို့အားဖွဲ့သူတို့ပေါ့အဲ့လိုမျိုးဟိုစိတ်ကအရန်ဟိုလိုမျိုးโอ้ยังซันน่ะปิ๊ดๆได้เฉยๆซ้วยได้ damage ตะเกียวใส่มาป่าวဆိုရင်เออซ้วยတာမဟုတ်ဘယ်နဲ့တခြားဟာလေးပြီးပြောင်းလုပ်တယ်ပေါ့ဘယ်ဘယ် damage နှိုင်းတော့ဆရာပြောသည်ဆရာရဲ့ဘယ်လိုမျိုးပေါ့အားပေးမှုကြောင့်နေတိုင်းတော့လုပ်ဖြစ်တယ်ဆရာတစ်ခုမဟုတ်တစ်ခုပဲပချီနဲ့ပတ်သက်တာပေါ့နော်ဟုတ်ကောင်းတာရောလဲအဲ့လိုပေါ့ပေးရဆိုကွာမနဲ့စောစောလေးထားပြီးတော့အဲ့ဒါလေးတဲ့ပြင်းတဲ့လိုက်ဟုတ်အဲ့ဒီဆက်စချင်းမှာသူကတနေ့တိုင်းအစအရေးကြီးတာပေါ့အစအစလေးကောင်းပါအစဉ်ပြေပါဟုတ်တယ်ဆရာနောက်အိမ်အလုပ်တွေပါတယ်ဆိုတော့လူမီးပြက်လို့လုံးဝကိုပကြီးဆက်ဆွဲလို့မရလို့တော့ဝမှောင်ကျသွားပြီခုမှလည်းဟိုအုပ်ပုတ်ပုတ်နဲ့လုံးဝတခြားမီးလည်းမရှိတော့ဘူးဆိုမှအိမ်အလုပ်တွေပါပြီးပတ်လို့မဟုတ်လို့တော့စနေတနေ့နေ့က first fryer တည်းကပုံဆွဲတာပဲတတော်ဆရာဓာတ်ကြနာသေးလားပုံသားကောင်းကောင်းထွက်မလားသေးလားအဲ့ဒါပဲဆွဲရှင်နေအဲ့ဒီဘယ်တော့မလုပ်ချင်ဘူးအဲ့ဒီပုံမဲ့ဆိုချင်းအဲ့ဒီဖိတ်လေးမဟုတ်တာဆရာဆရာနေမိုတီဗေးရှင်းရတာဒီလားဆရာကိုအားကြပြီးတော့ဆရာရဲ့စကားသုံးမတာလေးပေါ့နော်အဲ့ဒီဖိတ်လေးဆက်မွေးတာပေါ့နော်အဲ့ဒါလည်းနေဟုတ်ဆရာဟုတ်ပြီးရင်ဟိုအစာကြီးလည်းပရင့်နေထုတ်ထုတ်ပြီးတော့ဖတ်တယ်ဟုတ်လေဟိုညံမကောင်းတော့ခဏခဏလည်းဖတ်ဖြစ်တယ်မိမဆိုလည်းနော်နောက်တချို့ဟာတွေကျတော့ဆရာဖတ်ရုံနဲ့မရဘူးသူစဉ်းစားရတယ်နော်ဟုတ်ပါဘူးဘယ်လိုလဲဆိုဟိုဟုတ်ဟုတ်ပကြီးနဲ့ပတ်သက်တဲ့ဥစ္စာတချို့နည်းနည်းွားပြီဆိုရင်တော့စဉ်းစားရတယ်နားလေအောင်လို့ဒီမဟုတ်ဆိုတခုမဟုတ်တခုတော့လုပ်တယ်ဆရာလုပ်ဖြစ်အောင်လည်းကြိုးစားတယ်ဆရာပြောသလိုဒီနေ့မှအလုံးတခုခုလုပ်ဖြစ်အောင်ပကြီးနဲ့ပတ်သက်တာကိုယ်ကဝါသနာပါမိတာကိုအဲ့လိုပေါ့ဝါသနာဆိုတော့ဒီလိုပဲကိုယ်ကအချိန်လူပြီးကြံပန်ပေးရတာပဲနော်ဟုတ်ဆရာဟုတ်ဆရာအဲ့ဒါဆိုရင်ဆရာနောက်ဟိုဆရာပြောဘူးတယ်လေဟုတ်ကိုကြသာပြောအဲညီမပြောနေလို့ပါအဲနည်းနည်းလေးနောက်ချင်တာလည်းပါလို့ဟွာဆရာဟွာဝက်ရှော့လုပ်ရင်ဆရာဟိုကျွန်တော်တို့ပြောသလိုဆန်ဒွိချ်ဆရာလုပ်လို့ရပြီဟိုဘာဆိုဒါဒီ discuss လုပ်ဟွာအရင်တော့ဆိုလူသိမ်းမရှိအခုလူတွေရှိလာပြီဆိုတော့အဲဘာသာဟိုဆရာအရင်ဆုံးဟိုသူ့ရဲ့ဒီပကြီးဆွဲတဲ့အတွက်ကြောင့်မေးလိုက်ပြီးလို့ရှိရင်ဆရာအသင်ပြီးလို့ရှိရင်ဆက်
ါပေါ့ဘလို့မြင်လဲဆိုတာပြန်ပြီးပေါ့ဆိုတော့အဲ့ဒါပို့ပြီးတော့ဟိုဖြစ်သွားတာပေါ့နော် lively ဖြစ်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျောင်းဟာလေကိုကြောလာကိုကြောလာအချွန်နိုင်မှာလားဟုတ်တကယ်ပြောတာဆရာကိုညနေကပြောထားတာလားဟုတ်တယ်အဲ့လိုလုပ်ပါလားလို့ဟုတ်တယ်ဒီခါကလည်း composition လည်းအဲ့လိုလေကိုကြောသာအကြံပေးတာလေးကောင်းတယ်အဲ့တော့ composition ဆိုတာဟိုကလာတယ်ဆိုရတော့ပကြီးကအနေနဲ့များရေးဘူးတာလေဘလို့မြင်လဲဘလို့သိထားတယ်လဲဆိုတာလေးအရင်အဲဟိုပြောရမှာဆိုရင်လည်းဟွာဖြစ်မှာဆိုလို့အစာရွက်လေးတွေကိုနည်းနည်းလေးဝေပေးလိုက်မှမကိုမြင်တာလေဟိုတိတိလေးတူလေးပေါ့လေအဲ့ဒါလေးအဲ့ပေါ်မှာမှဒီလိုဆရာတော့စတင်တာမဟုတ်တော့ဟိုဒီလိုဟိုဒီလိုဟောပြောဆွေးနွေးတာဆိုတော့ဟိုဟွာဒီ theory ကအကုန်မပြောတော့ပါဘူးအဲ့တော့ဒီမှာမှဒီဆရာကြီးတွေပကြီးကကွန်ပျူတာချင်းအမြင်လေးတွေထုံထုပ်ပြောပြရမယ်ပြီးတော့မှဟုတ်ပြီဒီကအခုဒီနေ့ဟွာကဘာဒီရလိုက်တယ်လေပေါ့နော်ဒီလိုမျိုးလေးအဲ့လိုမျိုးလေးကိုကြောသွားကြံပေးတာလေးပါလို့ပြီအဲ့လိုလေးတော့စဉ်းစားတာအောင်းနေဆရာနော်ဟွာစနေစန်းဒီသွားလိုက်နော်တော့ပါအောင်ယာဒီစန်းဒီရမလားဘုံဆွဲမှာကြောက်ကိုစတင်မှာအတွက်ကြာမှာဟာလားဆရာကျွန်တော်တော့လာလာပါလေကျွန်တော်လာတယ်ဟုတ်ပါလေအဲ့လိုတော့လေအပြင်မှာရေးပြရတော့အများကြီးလုတ်ဖိမယ်ဒီလိုမျိုးလေးတော့မလုတ်ဘူးသေးဘူးလေဒါလည်းဟောပါပေါ့လေသင်ကြားရေးဟောပိုင်းဆိုတော့မတိုက်ချာလေးပြန်ထည့်ရတာလားစပြည့်သီးဆိုတော့သူ့မှာဒီလိုလေးတွေပါပါအောင်ပြန်စတူနေတာဆရာတူနေတာတမီးလေးလိုက်တော့သူ့မှာအဲ့လိုလေးပါလေအဲ့ဒါလားသွေးတိုက်ချလေးတွေအမအလင်းပြန်ဆရာသွေးကြောကြည့်ခြင်းလို့သွေးကြောတွေကြည့်ခြင်းလို့ကတ်လာတာစခရင်နဲ့မျက်လုံးနဲ့ကတ်ဆရာတသိန်းနဲ့ကြည့်ရင်တော်တော်ရတာရှိတာသူလားနော်အဲ့ဒါလေးကြီးကြီးလို့မိုတီဗေးရှင်းရအောင်ဟုတ်ကဲမိုင်းဆိုရင်တပြည်သီးလေးတွေချိုပါတယ်နော်အမကြီးတခြင်းဒီ line ကြာနေပြီဟုတ်တယ်သူက line သိမကောင်းတဲ့ဟုတ်တယ်ကြီးတယ်သူကတော့ကြီးရကောင်းတယ်မိုင်းဆိုပြောသမျှတယ်မှာဟိုစကားတစ်ခုကိုတနေ့ကတော်တော်သဘောကျတာရည်လိုက်ရတာဟောသဘောလဲကျအဲ့ palette knife နဲ့လုပ်ရင်မသိရင်ပယံလုပ်နေတယ်လို့ပဲဆိုတော့ကျေသူပြောမှဟုတ်သားပဲလို့ငါတို့ပယံဟိုတန်လျက်တင်ကမှအဆုံးရှိတာပဲဆိုတော့ပြန်လုပ်နေရတယ်သူပြောမှာအော်ဟုတ်သားပဲသဘောကျလိုက်တာတခါအမလှတော့တကယ်လှတာနော်ဘယ်လိုလဲပက်လက်နိုင်လဲတနည်းရတာလေးတနည်းသူအိဟွာပေါ့တက်တက်လေးဟိုစီးဟွာပေါ့စီးရဲ့ value ဟွာနဲ့သူရဲ့အရသာတမျိုးထွက်တာပေါ့လေခိုင်းလိမ့်မှာတော့နည်းနည်းလေးအဲ့ဒီကျန်အဲ့သူစေးသားထူတဲ့ဟာလေးနည်းနည်းရောမှာသူကဒီမှာတော့ဟွာရပါတယ်ခုနကဟိုတနေ့ကဟိုတယောက်ပြောတယ် invest တို့လေဟိုမောမတဲ့ invest ဆရာတော်ဝယ်ထားတယ်အဲ့ရရင်ကူမတွေ့တော့ပါဘူးပြန်ဝယ်ရအောင်ဆရာတမီးတို့လေရည်စည်းဆွဲရင်လေဟုတ်ကဲ့မင်းတခုခုဆိုရင်လေအပေါ်ကနေဆရာလေဟိုဟိုအုပ်ချလိုက်တာလေဈေးကိုအုပ်ချလိုက်တဲ့ချိန်မှာအားလုံးဝတ်ပြီးငြိမ်သွားအင်းအစီမံကြအဲ့လိုမျိုးမရှိဘူးเนาะอืมအဲ့လိုတော့ဟိုဟာလေးတော့ဟိုနည်းနည်းပါးပါးတော့လုံလို့ရပါတယ်ဟိုအမြဟိုမျိုးလေးသူအကြောင်တရောင်တော့လေအဲ့ဒါလေးကလေးသိန်းလောက်တာပါလားလုံလို့တော့ရတယ်ဒါပေမဲ့နည်းနည်းတော့စမ်းတော့စမ်းကြည့်ရမှာပေါ့နော်အဲ့ကြရင်ကြောင်တောင်တောင်ပြောင်းတောင်တောင်နေကဟိုဘာဖြစ်သွားမှာလဲငြိမ်သွားမှာလားအဲ့လိုမျိုးအဲ့ဒါကိုအစီမံလုပ်ရတာကြည့်ကြဒီစီမှာလည်းဟိုနည်းနည်းပါးပါးတော့ရပါတယ်။အကြောင်လေးကလေးလှုပ်တာလေး။ဆရာနောက်ပိုင်းမှာလေးနည်းနည်းတရားလေးပြောလို့ပြပါဘူး။ဆရာအဲ့ဒါကိုရေနည်းနည်းခက်ကျဲကျဲနဲ့ AC ဈေးကိုပဲအဲ့လိုတက်လွှာပပလေးအုပ်လိုက်တာကိုပြောရလား။အင်းပေါ့အင်းပေါ့အင်းပေါ့အဲ့လိုပေါ့။ဟော။ဒီတော့စီဈေးမှာတော့မရဘူး။သူကတော့ဟိုရေနဲ့ဆိုတော့လေရေပါးပါးနဲ့သူကတော့ဟိုလှုပ်လို့တော့ရတယ်။ AC ရတယ်လေ။ဟောတမီးလှုပ်တော့လှုပ်ကြည့်ပြီလေ။ရတော့ရပါတယ်။ရတော့ရတယ်ဒါပေမဲ့တအားအိုပိတ်ဖြစ်တဲ့ဟာမျိုးနဲ့တော့တောင်းဖြစ်ဘူးပေါ့နော်အေးပေါ့အဲ့ကြံနည်းနည်းခက်ကျဲကျဲနဲ့မှာဟုတ်တယ်သူကတော့နည်းနည်းလေးတော့တုတ်ကြည့်ဘူးရဲ့ဆရာဟုတ်
transparent အကြောင်းကလည်း transparent ဖြစ်ရင်ပိုကောင်းလာတော့ဘူးလေခုနကလိုခက်ထားပါဗော။ဒါအမောင်ထဲမှာဆိုတော့သူကနည်းနည်းလေးလေးဟိုမတောက်အောင်ဗော။သမီးအဲ့ဒါတပုံအဲ့နေရာတစ်ခုမှာဝါထိန်လုံးအကြီးနေလို့သမီးအပေါ်ကနေအဲ့လို familyan လို့မျိုးနဲ့ဟို crimson လေးနဲ့နည်းနည်းရောပြီးတော့လေပါပါလေးအဲ့လိုတစ်ထပ်အုပ်လိုက်တော့ဟိုအောက်ကဝါတာတွေကညင်ပြီးတော့အနီလေးနဲ့နဲ့တန်းသွားတာပေါ့နော်။အဲ့လိုလိုလိုလုပ်ကြည့်ပြီးရစီအောင်ဟုတ်အမေမကစားလို့တော့ကောင်းပြီ AC ရဆရာဟုတ်ဟုတ်တယ် तू อ่ะအဲ့လိုလေပါပါလေးဟိုကလှုပ်လို့တော့ तू อ่ะကောင်းတယ်ဟုတ် तू medium ကလည်း तू ကြီးကြီးပါပါဆိုတော့လေအဲ့လိုပါပါထက်တာဒီပါလေးတော့ तू อ่ะလှုပ်လို့ကောင်းတယ်အဲ့ကြောင့်လေ तू ကြောင်းတော်တော်သိလာဖို့လိုတာဆရာဟိုကခေါ်လိုက်တယ်လားမသိဘူးဆရာကျွန်တော်ဖုန်းကျွန်တော်ထွက်သွားတာဟုတ်မဟုတ်ရတယ်မဟုတ်တပြည့်သီးလေးချိုပါတယ်လို့ तू ပြောအချင်းနံပါတ်လေးပြောတာ။အော်ဟုတ်။ရေးကြည့်ပါ။ဒီမှာနေနေတယ်။ဟုတ်။ဘက်ကဆရာဟိုကကိုးကားတဲ့ဟာဓာတ်ပုံလားဆရာ။ဓာတ်ပုံဓာတ်ပုံ။အော်ဟုတ်ဟုတ်ဓာတ်ပုံ။ဓာတ်ပုံကိုကျွန်တော်တို့ဆိုလို့ရှိရင်လေအဲ့အယောင်တူအောင်လေးရှောက်လောက်မှာပေါ့နော်။အဲ့တော့ဟိုအခုလိုမျိုးဆွဲလိုက်တဲ့ခါကျတော့ဒါလေးကပိုကောင်းတယ်နော်โอเคโอเคသူอ่ะဟိုတမင်းကမတူအောင်ဆွဲတာလားဒါမို့အယောင်ပို့ပြီးတော့ပေါ်လွင်အောင်လုပ်ထားတာလားဆရာဟိုအယောင်ကိစ္စအောင်ပြရလားအာဟုတ်တယ်ဆရာဟိုဆရာရဲ့ဒီဟိုပေါ့ဒီထဲမှာဆရာထည့်လိုက်တဲ့ဟိုပေါ့ဘယ်လိုပြောရမလဲရှင်းပေါ့နော်ဆရာဟိုဘယ်လိုပြောရမလဲဒီဘက်ကအယောင်ဆိုလို့ရှိရင်ဆရာနည်းနည်းခက်မိန်မိန်နဲ့လေအဲ့လိုမျိုးဖြစ်တာပေါ့နော်ဆရာဒီဘက်ကတပြည့်တည်းပို့ဆရာဒီဘက်က original ပုံပြောတာအော်ဟုတ်ဟုတ်ဒါကျနေပုံနဲ့ဆိုရင်ဆရာပုံကပို့ပြီးတော့အယောင်ကြီးပို့ပြီးတော့ကြွရတယ်ဟုတ်ဟုတ်ဒီဒီအယောင်လိုမျိုးခံစားရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲဒါကတော့ကိုကဟိုပကြီသဘောအရတော့လေလေနည်းနည်းလေးပို့ပြီးတော့ဟိုဟွာဖြစ်အောင်အကျန်တဲ့ပုံဒီမှာလည်းဒီလိုပါပဲဟိုဓာတ်ပုံထဲပို့ပြီးတော့ကိုကကြွအောင်ဒူးတယ်ပို့အောင်ပို့ပြီးတော့ဟိုလောက်ရတာပါပဲအဲ့ဒါမှလည်းဒီကဟိုဓာတ်ပုံမှာတော့နည်းနည်းလေးပြားတာပေါ့သုံးတန်တိုင်းပေါ့ဓာတ်ပုံဆိုတာကနည်းနည်းလေးသူကဒူးတယ်ဟိုအများကြီးမပေါ်ဘူးပေါ့လေပကြီမှာတော့နည်းနည်းလေးအဲ့ဒီဒူးထွက်လာအောင်ပေါ့လေအဲ့ဒါလေးတော့နည်းနည်းကိုကကိုအတတ်ပညာနဲ့ဟုတ်ထပ်ပြီးတော့ခေါ်တာပေါ်ရတာဓာတ်ပုံထဲပို့အရသာရှိအောင်ပေါ့လေဟုတ်ဟုတ်ဒါတော့ပကြီမှာတော့ဒီလိုလုပ်လို့ရတာပေါ့သူကဒီမှာအညာလေးထည့်အောင်နော်ဒီမှာအဲ့ဘိုင်းဆရာစပြည့်တရားသူချိုမဆရာအဲ့ဘိုင်းနေမှာတော့ကျွန်တော်တို့ကတော်တော်လိုသေးတယ်ဟာဟာဟိုပါလေးပါဟိုဖြည်းဖြည်းချင်းမှာဟုတ်ဆရာဒီလိုပဲဟိုဟိုလေးဟွာတော့ကတော့ဒီလိုဟိုဟိုမျိုးကြီးမမြင်တတ်တာမျိုးလေးအဲ့ဟိုမဖြစ်ပါဘူးဒါပေမဲ့အဲ့လိုပေါ့အခုလိုပါပဲဆရာကဘယ်မှဒီနေ့နေတယ်အခြားကိုဆရာလေးသူတို့ပြောတာလေးတွေဟွာလေးတွေအဲ့လိုနားထောင်လေးလာပေါ့လေနောက်ပိုင်းကျတော့ဟိုကိုယ့်ဟန်ကိုယ်လည်းဒီပေါ်မှာဟိုတိတက်လာတာပေါ့လေခုနကဟိုပြောတဲ့ဟိုအဲ့အဲ့ဟာပါပဲဟိုပညာဆိုတာသင်ပြီးလို့မရဘူးဆိုတာအဲ့ဒါပါပဲဒီသက်သာပြင်ပြောတာလေဟုတ်ကဲ့ဆရာဟုတ်ပါတယ်ဟိုကဒီသူကဒီ knowledge နဲ့ဟောဒီဟိုဘသူရဲ့အမှတ်သားပေါ့လေအမှတ်တညာနဲ့ဒီဘူဒ္ဓတကိုပဲသူကသင်ပေးလို့ရတာ။နီးစနစ်အဲ့ဒါကတော့ပညာမဟုတ်သေးဘူး။ပညာဆိုတာကတော့ခုနကဟိုကိုယ်တိုင်ဒီဟာပေါ်မှာဟိုအမှားမှန်သိပြီးဟိုဆုံးဖြတ်တာမျိုးပေါ့လေ။ဒါကကိုဒါဟိုစောစောကလေးတွေမှာဟိုပါလေးတွေဟိုလေခဏနားရင်းနဲ့တော့နားထောင်နေပါလေးပါနော်ဘာကျုပ်ဆရာတော်ရဲ့ဒီပုံပေါ့လေဓာတ်ပုံဆိုတော့ဒီပုံခုနကဦးကျော်သာပြောတာဒီပုံခုနကတူအောင်တော့ရေးတာပါပဲဒါပေမဲ့ပကြီးဆန်းအောင်ဘယ်လိုရေးမလဲဆိုတဲ့ဘက်ကိုဦးစားပေးပြီးရေးတာပေါ့နော်ဒီပုံဟိုမတူတူအောင်ရေးမယ်ဆိုတဲ့စိတ်နဲ့ရေးတာတော့မဟုတ်ဘူးဟုတ်ကဲ့ဒီပုံငါပကြီးလို့ရတာရှိအောင်ဘယ်လိုရေးလဲဆိုတဲ့အာနဲ့အဲ့လိုတွေးတာပေါ့အဲ့မှာပဲနီးတွေသုံးမလဲပေါ့ဒီပေါ်ရင်ဒီမှာတော့အဲ့လိုဘလီသိမ်းမတ်တက်လဲဒီနေ့နဲ့ဆိုင်နေအဲ့လိုသွားမယ်ပေါ့လေဟုတ်ကဲ့
တယ်ဆရာဘုရားဆိုတာပြောသလိုဒီလိုဆင်းတာဟောလို့ဆရာဒီစပြည့်တီးတွေတော့နောက်ဆုံးကြရင်ပေါ့နော်အဖြူပါပါလေးနဲ့ထပ်အုပ်ပြီးတော့အယောင်ဖြော့ချမလားလုံးဝမလားမသိဘူးပေါ့စဉ်းစားမြင်ဟိုဘက်ကအကောင်မြတ်အလုံးလေးပိန်တာ哦တမီးတို့ဆိုကိုကြီးဆိုတာပြောသလိုပဲဟိုဘက်ကအယောင်လောက်ကိုပဲညှိပြီးရေးမိမှာပဲပေါ့နော်ဟိုတောက်သွားတယ်ရောက်ပြသွားတယ်နော်မဟာနာတော်နဲ့ငါမတူတော့ဘူးလားပေါ့နော်မှားမြောက်သွားတော့မှာလားဆိုပြီးတော့ဖြစ်မိတာပေါ့ဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဓိကအဲ့ဒါအခုဆရာဆွဲလိုက်တဲ့အခါကျတော့ဆရာသွားယူသွားတဲ့အရာတွေကဟိုဆရာအနေနဲ့ဒါဟိုတွေ့ကြုံနေပညာတွေထည့်သုံးသွားတာပေါ့နော်အဲ့ဒါသူသွားလုလိုက်တယ်ကျွန်တော်ခဏအင်းပြောသလိုပဲကိုကမှန်မှမှန်တာမှန်တာကိုလုလိုက်မိတာဟုတ်ရဲ့လားဆိုတာမျိုးဟုတ်ကဲ့ဟုတ်ကဲ့အဲ့လိုတော့ဖြစ်နိုင်တယ်ကိုကသူကဟိုဓာတ်ပုံကိုသွားပြီးတော့ကိုကဓာတ်ပုံကိုပဲဆန်ထိုးပြီးတော့ကြည့်တာဟုတ်ဒီဟိုဓာတ်ပုံနဲ့ကိုကနဲ့ဒါဟိုစရည်တဲ့သူဖြစ်နေကြပါပဲ။ဟိုရေးတဲ့ပုံနဲ့ဓာတ်ပုံနဲ့ထပ်တူမကြရင်စိတ်ထဲမှာလေတခုခုလိုနေပေါ့။ငါကြီးတာ။ဟိုဆရာအမြဲပြောနေကြပါပဲ။တကယ်တော့ဟိုပကြီးကားတကားကိုပြရတယ်ဆိုတာဟိုဓာတ်ပုံဆိုတာကွာ reference ယူတာပါပဲ။အဲ့တော့အဲ့ reference ယူတဲ့ဓာတ်ပုံကြီးနဲ့ဘယ်သူမှလည်းရှင်းမပြပါဘူး။အမြဲပြောနေတဲ့စကားပါ။ဒီဓာတ်ပုံကြီးနဲ့တူတယ်မတူတယ်ဟိုပကြီးရေးတယ်ဆိုတာအရင်စာလေးမှာယူပါတယ်စာမို့ပဲအစ်စ်ခံတာမဟုတ်ဘူးလေနော်ကိုရေးတဲ့ပုံကိုကြီးတဲ့သူကသူ့မူရင်းပုံမြည်တော့ပင်ရှိသည်ဖြစ်သည်ပေါ့နော်ဒီသူရေးထားတဲ့ပုံပေါ်မှာဟိုဒီအရသာပေါ်လွင်မှုပေါ့လေအဲ့ဒါကိုပဲခံစားရအောင်မူရင်းပုံနဲ့အများကြီး꽌ကျင်လဲ꽌မယ်သူထပ်ဆိုချောတူကျင်လဲတူမယ်ဒါမို့ဟိုစင်နာလည်းဖြစ်မယ်ဒါပေမဲ့သူပကြီးကားမှာသူဟာနဲ့သူအရသာရှိနေရင်ဒါပြီးတာပဲလေပကြီးဆိုတာအဲ့ဒါဟိုပြဿနာကအဲ့ဟွာပါပဲအဲ့ဓာတ်ပုံနဲ့ဟိုဓာတ်ပုံကိုကရေးတဲ့အခါကျအဲ့ဓာတ်ပုံနဲ့ပြန်ရှင်ကြည့်တာပေါ့ရှင်ကြည့်တဲ့အခါမှာဓာတ်ပုံနဲ့မတူရင်ကိုယ်စိတ်ထဲမှာမချေဟွာပေါ့လေမချေနှက်တာပေါ့လေဒီကတမီးတို့စိတ်ထဲမှာဆရာရဲ့ဒါတဘာဝအတိုင်းကိုလောက်တာဟုတ်ရဲ့လားပေါ့နော်ဘာလို့ဆိုတော့တမီးတို့ဒီဟိုဟာဒီပုံကြီးကိုသွားပြီးတော့ကြည့်ပြီးပြင်နေတဲ့အခါကျတော့ဒီပုံကတဘာဝကနေယူရိုက်တယ်ပေါ့နော်တမီးတို့စိတ်ကတော့တဘာဝနဲ့နေယူရိုက်ထားတာမလို့ကိုကသူ့အတိုင်းကိုတိတ်ပြီးတော့မလုံးနိုင်ဘူး၊ကွဲထွက်သွားတယ်ဆိုရင်ကိုလောက်တာတဘာဝမကြဘူးလို့တမီးတို့ထင်သွားတာပေါ့နော်ဆရာ။အင်းပေါ့အင်းပေါ့။အဲ့တော့ကိုထွင်ပြီးတော့ဟိုလုံးကြည့်လိုက်တဲ့ဟာပေါ့ဆိုပါစို့အယောင်ပဲပိုလင်းသွားတာပဲဖြစ်ဖြစ်တချို့နေရာတွေမှာထားခဲ့တဲ့ဟာမျိုးပဲဖြစ်ဖြစ်ပေါ့နော်။အဲ့အဲ့လိုမျိုးကြာလို့ရှိရင်ဟိုကိုလုံးလိုက်တဲ့ဟာကမှန်လို့လုံးလိုက်တာဟုတ်ရဲ့လားပေါ့နော်။အင်းပေါ့အင်းကို position ဘိုင်းတို့ဘာလို့မှပြင်တာဘာညာမျိုးရတယ်တမီးတို့ဒါကျွန်တော်ရနေပါပြီ။ဘာလို့ဆိုတော့သူ့အတိုင်းကိုလုံးဆရာမလိုဘူးပေါ့ဆရာ။ဆရာလည်းတမီးတို့ပြောတာဆိုတော့ conversation ကိုပစ္စည်းအထားသူဘာညာလဲ။တမီးတို့အဲ့ဒါတော့မမိညံ့တော့ဘူး။မမိညံ့တော့ပဲမဲ့အဲ့မှာအလင်းတို့အမှောင်တို့သူကြတဲ့အရာမျိုးတော့အတင်းလိုက်ကြည့်တတ်နေသေးတယ်။အဲ့လိုဖြစ်နေ။အင်းမောဟိုဟာလေးတွေ။အခုဆိုတန်းချက်ညိတာတို့ဟိုသိရမလားဆရာ။ဟိုဘာလဲ။ဟိုနည်းနည်းရှည်နေတဲ့ဟာကိုပုံရှင်လေးတဲ့ဟာကိုနည်းနည်းချုံလိုက်တယ်တော့ဗျာအဲအဲ့ဒါလေးတွေကနည်းနည်းလေးမြင်တက်လာနည်းမြင်တက်လာပြီဆရာကိုလှုပ်လဲလှုပ်ရဲလာပြီပေါ့နော်ဒါမှဆိုင်လို့လဲပေါ့ငါလုပ်လို့ရပြီပေါ့အခုလိုစပြေတီးမျိုးချတော့ဆရာအဲ့တော့ငါဒီနားမှာหนีလိုက်ရင်ဒီအလုံးကတော့သူခရင်ရောက်ဖြစ်နေတဲ့အလုံးကကိုหนีလိုက်လို့မှหนีသွားတယ်ဆိုဒါကတဘာဝမကြဘူးလားပေါ့နော်အဲအဲ့ဒါလေးနည်းနည်းတော့ဆိုင်ကိုရိုက်နေတော့ဆရာဒီကောတော်တော်စကားပြောတယ်နော်ဆိုဒီလိုလေးဟုတ်ကဲ့ကနေပါဟိုကနေကြီးလိုက်တာတော့ရေမကွနိုင်ခင်တခုဝင်မေးပါဆရာမေးပါဟိုမကွနိုင်ခင်တခုဝင်ပြည့်မေးလိုက်တာဆရာကွနိုင်ဆိုတော့ကျွန်တော်လန့်သွားသူတို့ဗာလန့်သွားသူတို့ဗာလန့်သွားချွတ်ဆမအိပ်ပြောနေနိုးဝိုင်းမတင်နေဒီကဆရာရဲ့တမီးအပြင်မှာစာသားတင်ပြီးပြန်လာတော့တင်စကားတွေတိတ်မပြောနိုင်ဘူးတမီးနားထောင်နေရအေးနားထောင်နေအေးအပြောနေနေဆရာခုနကပါလေလူပြစ်ကြောင်သွားလေဆရာအဲ့နာအသိတယ်လေသူအဲ့ဒါလေကျန်တဲ့သူကလည်းကြောင်သွားတယ်အဲ့နာအသိတယ်လေဟုတ်ဆရာအဲ့နာမေးဟိုချူရူအင်းချူရူစီမာလေးတမီးလေးမင်းအခုစေးစက်ကွက်ကိုတမီးပြီးရနေဆရာရဲ့ဟိုလိုမျိုး
ဟိုဂျောဂျောဘီရဲ့နဲ့တကူကူဟိုဘောနော်ကမ်ပတ်အသေးလေးပုံမှာတုတ်လိုက်သူတို့စီမှာတွေးခဲ့တဲ့ကမ်ပတ်ကကြတယ်သူတို့ကလေဆရာလိုမျိုးပြအောင်မှာသူတို့ကမစေးတော့အစေးကိုနောက်တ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 က်အဲ့လိုမျိုးလေးဆက်တာလေးဆရာအဲ့ဒါကြတော့သူတို့ကဒီအောက်ကလေးရတဖြည်းနဲ့ထူသွားမှာပေါ့သူတို့ရဲ့စီစီကအရန်ထူလာမှာပဲပြန်ချစ်ထုတ်တာညသွားပြင်လဲအချစ်ထုတ်တာဟုတ်တယ်ဒီကြိုင်လည်းအဲ့လိုပဲပကြီးပြားကြီးလည်းဟိုတစ်သားပက်လက်ပေါ့လေဖြီးသေးပါဆိုတစ်သားပေါ်မှာသူကတခါကြီးတခါတော့မဆေးပါဘူးဆရာတော့အခုဟိုအဲ့လိုဆေးတဲ့အကျင့်လုပ်တာများသွားပြင်တော့ဟိုပြန်လုပ်ပါတယ်ဆေးတူကတော့ထူလာကြရမ်းထူလာမှပြန်ချစ်ထုတ်တယ်ပါလေလုပ်တယ်ဟုတ်လားဒီမှာဒီမှာတက်ဒီမှာဟိုဆရာအန်ဆရာနေဆန်းလားတင်းတေးချန်မဖက်လားဒီနားလေးရမန္တလေးရနေဆန်းအင်းပြန်ဆောင်ရတီတီသူတို့ရဲ့ဥစ္စာဆိုလည်းအထူးကြီးပဲเนาะဟုတ်တယ်ဒါလေးဒါလေးကတော့အများသောအဖြစ်တော့အဲ့လိုတော့ဟိုလေလေစီစီအထူးသဖြင့်စီစီပညာဒီလိုရေးကြလို့အဲ့လိုမဆေးကြပါဘူးမဆေးလဲရရတော့ရပါတယ်အမဆရာကတော့အခုဆေးတဲ့အကျင့်လုပ်တာပေါ့လေအဲ့ဒါလည်းမဆေးခြင်းမဆေးနဲ့ပေါ့မဆေးပါနဲ့အခုချက်ပြီးရနေဆေးပါအမေဘကောပြားဆိုရင်တည့်ရပြတသားပြကြသမီးလှလွယ်ကြင်ထားတာအဲဟုတ်အော်လေချိုးရစီမှန်မို့တခြားအဲ့လိုမျိုးဟုတ်တယ်ဓာတ်ပုံနေရရင်တွေ့နေရပဲလေသူဟုတ်တယ်ဟုတ်တယ်ဘာလို့မစေးရလဲမသိဘူးလို့အဲ့လိုမျိုးပေါ့နော်အများကြီးထက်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 ပေါ့အဲ့လိုမဟုတ်ဘူးဟုတ်တို့ကအဲ့လိုဆရာမကိုပြောကြည့်အဲเสียมเสียมเอราคอมเมนต์นี่ปีเนี่ยนี่กูตับปุ๊บนี่จิซะเสียมตรุอ่ะถ้า KC พี่เหรอไม่รู้ไม่เสียมอะอีซีโมเอราซีซีดิไม่รู้เลยเสียมซีซีสุไม่เสียหูดิถ้าเนี่ยอ๋อหูล่ะทีนี้เปเล่มาတော့လေไอ้လိုဟိုอ่ะပေါ့เนเน่ထူလာไอ้เปเล่ไนท์เนี่ยตัวด้าလိုပဲတစောင်းเนี่ยချက်ထုတ်လိုက်ရင်ตัวยาเลยတလားပြီးတော့တခုอ่ะเสียตะมี้อ่ะအခု just to เนเน่မြားွားတာနေထူနေတဲ့နေရာတွေကြာရင်ตะมี้อ่ะซี้ฉောက်သွားရင်บาเน่ချက်ထုတ်อ่ะเลยเสียเออน่ะกอบะเนี่ยล่ะซ่าเลยกอบะซ่าพี่เอ๊ะส่วนไอ้ผู้ซ่าไม่ถีกไห้ปุ๊บไปซ่าออกกับไปซ่ากอบะเนเน่กวนโกชิ้นเฉิงพี่รอเลยกอบะนูนูเนี่ยอนุลีเนี่ยป่ะอนุลีเนี่ยป่ะเนาะพี่ไปเย็นนึงก็แบบตะมาว่าปาลาพี่เสียตะมี้กูไหนมาทีแล้วทีเราพี่ว่าพี่เสียโอเคเสียละเสียฉีบยาดิป่ะเสียฉีบยาดิเออดีนี่ฉีบยาไอ้เหย่ลีป่ะพูดค่ะตะเกเนาะดาโหอติกุนไนเนาะไนกุนไนอติกุนไนอติกุนไนอติกุนไนဟုတ်ပြီဟုတ်ပြီเอ๊ะဒီမှာလဲဟောဖြစ်ပါပြီ तू ကတော့အဲ့လိုပေါ့တိုက်ချာလေးတွေပေါ်လာတာပေါ့လीနော်ဟုတ်ဆရာကျေးဇူးများလေးတင်ပါဆရာအပြောလေးဟုတ်ကဲ့ Thank you ဒီမှာကတော့အဲ့လိုလေးအောက်ခံသေးသားအယောင်ခြံပြီးတော့ပေါင်းကြီးတဲ့ glazing နီးနဲ့တော့လာတာပေါ့နော်ဒီဟွာလေးတွေအဲ့ glazing ဟာလေးလည်းနည်းနည်းစာလေးတစ်ပုဒ်တင်ပေးပါဦးမမပြီးသေးလို့ရလေးနဲ့ပြီးပြီးတော့ပုံလေးနဲ့ရေးပြပါအောင်ဆရာโอเคโอเคโอเคဆရာခုနစကားပြောရင်းနဲ့ပြတ်သွားလို့ဆရာဟိုအဲ့ဒီဟိုအခန်းရောင်အလုံးလေးအောက်နားလေးကိုဆရာဘာပြောမလဲမသိခုနဒီနားဒီနားလေးဟုတ်ဒီနားလေးမှာလေဒီမှာ तू ကဒီလိုလေးဟိုအောက်မှာအလင်းလေးပြန်လို့လဲထည့်လိုက်တာပါပါလေးတလားအဲ့ဒါအဒီအလုံးလေးပေါ်သွားတာဟုတ်နော်အဲ့ဒါလေးအဲ့ဒါလေးပြောခြင်းอ๋อเลี้ยงปอปาเล่ตินไปเนี่ยตัวซินบอมดิมาเล่ดีนาเล่มาเปลี่ยนเนี่ยแล้วตัวเนเน่นูนะอ๋อโอเคโอเคกูคุณน่ะก็กิ๊กซ่ามาเลยนี่เสี่ยรู้ว่าหูดีกล้องเนี่ยปรินเตอร์ถั่วละในปอมาเสี่ยรู้ปิเสี่ยเนี่ยอภิวะไม่ยอมจีอูดีปုံโซแล้วเสี่ยเนเน่เล่ดารามูยิ้นปုံปฐมปรินท์ถုတ်ตาตลอดไม่เนี่ยอะห่าโหปฐมปုံมาเนเน่เล่ไม่เนี่ยอะห่าโหဟိုဖုန်းထဲမှာနည်းနည်းလေးအယောင်လေးတွေပြင်ပြီးနည်းနည်းလေးပို့ကြည့်အောင်ထုတ်ထားတာပေါ့အဲမဲ့ကိုရေးတဲ့ခါကျတော့လည်းအဲ့လိုလေးနည်းနည်းလေးဒီပေါ်မှာပို့ပြီးတော့ပကြည်သဘောရဟောပြအောင်နည်းနည်းလေးပြန်ပြင်ရေးလိုက်တာပေါ့နော်ဟိုလိုပကြည်နဲ့ပတ်သက်တာတွေကတော့လေအဲ့လိုပေါ့တိသားလေးကောင်းနေပေါ့အဲ့ဒါလေးတွေလည်းဆရာဟိုလေးတွေအဲ့လိုတိတရားလေးတွေရေးသွားပေးပါမယ်။နော်ကိုလည်းတိသွားတာပေါ့။ဖြည်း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 ချင်းလေး။ရေးသွားမှာပါ။အခု target ကတော့အပိုင်း150ပေါ့။150ပြည်မှာနောက်တစ်ခီးဆက်မှာပေါ့။မကိုကကိုအခု
120နာရောက်လိုက်တော့တော်တော်လေးတော့ချိန်နှက်မိတယ်ငါအလုံးနိုင်ခဲ့ပြီဆိုတော့လေဒီတော့ဟိုအဲ့တော့အများကြီးစတယ်အဲ့လိုရေးမယ်ဆိုရင်တော့မလွယ်ဘူးလေဆရာဟုတ်တယ်အများကြီးပဲဒီပြောရင်အချိန်တို့ပေါ့နော်အဲ့ဒီကျမဆရာ consistency ဖြစ်ဖြစ်နဲ့ပေါ့နော်ရှိရှိနဲ့ဆရာအဲ့လိုမျိုးလှုပ်လာလို့ဒါဒီအထိရောက်တာလေဆရာနော်ဟုတ်တယ်ဆရာတဲ့မှာဆရာလည်းအဲ့လိုပြတ်သွားရင်ဆရာလည်းဘယ်ပြန်စဖို့လဲဗါးရဲ့အချိန်ယူနေပါနဲ့သမီးတို့လိုပဲဖြစ်မှာပဲပေါ့နော်ပြောချင်တာညဆရာအပြည့်မခံတော့ဘူးလေအဲ့ဒါကြောင့်ဟုတ်တယ်ဟုတ်ဒါဒီကိုဆရာရဲ့ဒီအခု habit ကိုဆရာအပြတ်မခံတော့ဟုတ်တယ်ဆရာအကျင့်တစ်ခုပဲเนาะဟုတ်တယ်အကောင်းတဲ့အကျင့်ကတော့တော်တော်လေးလုပ်ယူရတယ်အရင်အဲ့ဒါတော့ဟုတ်တယ်ဆရာပြီးတော့ပြင်းချင်ချက်ချင်းပြင်းချလိုက်လို့ရတယ်ပြင်းတော့မချပါဘူးဆရာတွေဖြစ်ပြီးနောက်ပိုင်းမှာတိတ်မပြင်းတတ်တော့ဟဲ့အဲ့တော့အပြင်းပြေအောင်ဟုတ်လားအဲ့ဒါဒီမှာအဲ့ဒီပုံမှာနည်းနည်းထူးခြားချက်ကလေဆရာအောက်ကအယောင်လေးတွေချန်ပြီးရေးသွားတာလေချန်နေသော်ဒါအဲ့ဒါအပေါ်ကထပ်အုပ်တဲ့ခါသူကြံငဲ့တာပေါ့နော်အဲ့ဒီနီးကိုတုံသွားတာပေါ့ဒီမှာလည်းအဲ့ဟွာလေးတွေမယမ်းလေးနဲ့သူကအဲ့ဒီသူ့မှာတိုက်ချလေးတွေပါတာဒီမှာနည်းနည်းပါးပါးလေးဟိုဟာလေးထည့်ကြတော့အဲ့ဒီဒီမှာအဖြူလေးနဲ့ဟိုဟာလေးအပါပါလေးဂလေးစ်လောက်တာလေးတော့လုပ်လို့ရလေဟိုထပ်ပြီးတော့လေခုနနည်းနည်းလေးဟိုဘယ်လိုလဲဟိုဟာဖြစ်တာအပွေးတာအဲ့မဲ့အခုဒီမှာလည်းပါသိန်းလောက်ပါနေဆိုတော့ထပ်တော့မလုပ်တော့ပါဘူးဒီလိုကြည်ကြည်လေးကခုနပြောသလိုကြည်ကိုရဆုံးဖြတ်ချက်ပဲရေးတယ်ဆိုတာလေဒီဆုံးဖြတ်ချက်ပေါ်မှာဒီတိုင်းနေလဲသူကဖြစ်နေတာပဲဆိုရင်ပြီးတာပါတဲ့လောက်တော့ပါတယ်ပေါ့လေနော်အပွေတက်တာပါလေသမီးတို့နော်ဆရာနဲ့သင်တန်းတောက်တာစပြစ်တီးကိုနော် level ပုံစံအမျိုးမျိုးရှုထောင့်ပုံစံအမျိုးမျိုးနဲ့သင်ခဲ့ကြပါလားနော်ဆရာအင်းနော်ဆရာအဲ့လိုပဲရေးစိမှဆိုခတ်တဲ့စပြစ်တီးတိတ်မခတ်တဲ့စပြစ်တီးအမ်းအဲ့လိုမျိုးဟုတ်တယ်ဆရာစပြစ်တီးတဲ့ပုံစံမျိုးစုံရေးပြတယ်အပွေတက်တာတွေဟုတ်တယ်ဆရာဟုတ်เนี่ยตะเกร้อนี่มันแน่เพียงโหไอ้เสียยีจินน่ะดิเสียตะเกร้อเผ่รอเผ่ดาบีดิล่ะซีตะบาบันนี่เสียย้ายท่าปุ๊บ2ปုံนี่ป้องพี่รอดิไลท์ติงนี่ตลอดกาวนะเสียโกดันย้ายท่าโกดันคูพี่รอโกดันย้ายท่าอ๋อเฮ้ยเสียอะล่ะชาไม่ถูกอยู่ดินี่ขาวหนองมูว่ะอะเนี่ยคุณน่ะโหปုံนี่ไม่ยีรอมาว่ะแกมาปုံนี่ยังไม่อ่ะเผ่รอเผ่ดาอะติ้งอะเผ่หลวนว่ะอะติ้งหนองว่ะล่ะโหอายุยะนะไอ้ปုံนี่งายีปะมั้ยဟိုလိုက်တင်လေးအရေကိုချစ်ဆရာလေးဆရာလည်းအဲ့လိုပန်းနေပါတယ်တော်တော်ကြီးများတယ်လိုက်တင်မကြရင်မကြီးဘူးမကြီးကြီးလည်းကြီးခဲ့ပန်းနေပါဒီမှာလေးနေရောင်နေပါပါလေးဒီမှာအစိမ့်သွေးလေးတွေပါတော့မလားသူအညာလေးထည့်လိုက်မယ်နော်ဟုတ်ပြီဆယ်နေတော့ထိုးရမှာဟုတ်တာမကြသလိုပဲနော်စကားတပြောပြောနေဟုတ်တယ်ဆရာမကြသလိုပဲဒီဒီအခန်းလေးအဖွဲလဲနည်းနည်းဘာဖြစ်လာပါပြီပြောပြောဆိုဆိုနဲ့ဟုတ်ကဲ့ပါဆရာဟဲ့မလူဟောင်းနေရပို့အတန်ကျဲဟိုကိုနိုင်ရတော့ပြောပါတယ်။နေဟုတ်တယ်။ဟောင်းနေရလည်းအတန်ထွက်မြဲထွက်ဆဲပဲ။အချိန်ရရနိုင်မယ်သူက။ consistency ရမှာပါအကုန်ပါလား။တိတ်နေပါဆိုလို့ပါ။တိတ်မှာလို့တိတ်နေပါဆိုလို့။ဒီမှာဟုတ်တယ်။ဆရာ recording ပြန်လာခောင်းရင်လေ။အဲဆရာတင်နေတဲ့အတိုင်းပဲဒီလား။အဲ့ဒါမပြင်းအောင်ပြောဟိုတယောက်ကပြောသေးတယ်အဲ့မှာပြန်နားထောင်ရင်လည်းပြန်မေးမိတယ်တိုက်ရိုက်မှတ်ပြီးတော့ဟုတ်တယ်ဆရာအဲ့လိုမျိုးခံစားရအိတ်မငိုက်ဘူးအပြန်မေးမိတာနဲ့ဆရာမေးတာတို့သူများမေးတာတို့ကိုကဝင်ပြေးတာနဲ့တိကပြီးတော့မှဟဲလို့
မိုက်ဖွင့်အောင်မယ်ဆိုပြီးစကရင်တို့လိုက်သေးတယ်ဒီလားမင်းပြီးတော့ဘာမှလည်းမရှိပြန်သားထောင်ရင်းနဲ့လေအဲ့လိုအဲ့လိုနော်ဆင်းရဲဆင်းရဲဟုတ်တယ်ဟုတ်တယ်ဆရာတခုတော့မေးနေတော့ဆရာပြေးပါအခုကဆရာအခုတခါကျရင်ဆေးအခုဖြစ်နေတဲ့ပြဿနာအဲဒီလက်ကဆေးဆက်တဲ့နေမှာပြဿနာတက်နေဆရာဆရာအခုလို့ဟိုအဖြူလေးပါးပါးလေးတွေတင်တဲ့အချိန်မှာလေအဲဆေးဟိုတခြားကီးတုံးလိုကေကီးတုံးနဲ့ရောတဲ့အခါကျတော့ဟိုဒီစောက်တံမှွေလိုက်ရတယ်ဆရာအဲမို့ကိုလိုနေနေရောတူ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 ပြီးတော့ပါးပါးလေးတူသွားလာဆရာအခုဒီမှာဒီမှာလားအဲဒီပေါ်မှာတော့အခုတင်တာလေးရဲ့ရှက်ဆွဲတာပဲလေဒီမှာဟိုအောက်ခံအယောင်ထားပြီးတော့ဒီမှာဆိုရင်ဒီမှာဟွာလေးနဲ့အစိမ်းလေးနဲ့နည်းနည်းလေးပြန်ဆက်ပြီးတော့ခုမှဟွာလေးတွေပါတာဟိုအမြင်ကြောလေးတွေပါတာဟိုငကူကလည်းခံရပါဘူးအဲ့ပေါ်မှာသူ့ရဲ့ဟိုဒီသူ့ရဲ့မျက်နှာပြင်အတိုင်းဒါလေးတွေပြန်ထည့်တာပေါ့တလားဒီမှာလူချင်တဲ့အယောင်ဆက်ပြီးတော့လေအောက်ခံတပြင်းလုံးမှုေလိုက်တာမဟုတ်ဘူးတလားအမမုတ်ဆရာဟိုကျွန်တော်ပြောတာပက်လက်ပြားပေါ်မှာပြောတော့ဆရာအိုးအိုးဆရာအခုအချိန်နဲ့နေရာဆိုလို့ရှိရင်အဲ့နေရာလေးကိုပဲဟိုအပေါ်ကအဖြူပပလေးပဲတင်နေတယ်ဆိုလို့ချင်းပက်လက်ပြားမှာရှိတဲ့ငကူအခန်းစည်းကိုဆရာအဖြူထက်ထည့်တဲ့အခါကျတော့အဲ့ပက်လက်ပြားမှာစီကိုမှွေလိုက်ရတာအမတို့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 ပြီးတော့ပဲဟောမဟုတ်လေလိုတဲ့အယောင်တော့ဒီမှာဆိုရင်လည်း yellow organ နဲ့ဒီ sap green လေးနဲ့မှွေလိုက်တယ်လေနော်ပြန်လိုချင်တဲ့အယောင်ရအောင်ပြန်ဆက်ကြည့်ထိလိုက်တာပေါ့ဆက်ကြည့်ပြီးတော့ကိုကဒီမှာဟိုတင်ကြည့်လိုက်တာပေါ့နော်ဟိုတင်ကြည့်လိုက်လို့ဟိုနည်းနည်းအခုလိုဒီစမ်းတင်ကြည့်လိုက်တယ်ဒါအမှောင်ထဲမှာအခုတင်တာဆိုအမှောင်ထဲမှာလေအမှောင်ထဲမှာဆိုသူကတက်တက်ကြီးပြူးထွက်နေလားပေါ့ပြူးထွက်နေဆိုရှင်သူကအောက်ခံအမှောင်နဲ့သူနဲ့မရောဘူးပေါ့အဲ့ဒါဆိုရင်တခါပြန်ပြီးတော့နည်းနည်းလေးပြန်ကျင်းပေါ့အဲ့လိုလေးလုပ်ရတာဟုတ်လားသူကအမှောင်ဆိုရင်အမှောင်ထဲကအစိမ်းမဲဆိုပါတော့အမှောင်ထဲကဒီအစိမ်းလေးဆိုရင်လေသူအမှောင်ထဲကသူကအမှောင်ထဲကအစိမ်းနဲ့တသားလေးဖြစ်နေရမှာလေအဲ့ဒါကိုကပြန်ညှိတာပေါ့နော်အရင်ပြူးပြူးထင်းထင်းဆိုရင်တော့သူကဒါဆိုမဟုတ်သေးဘူးပြန်ပြန်နှုတ်ကျင်ပြန်ကျင်းကျင်နဲ့အကျင့်လေးတွေပြန်ရောအဲ့လိုလေးတွေပေါ့နော်ပြန်တော့ဆက်ယူရတာပေါ့ဟုတ်ကဲ့ဆရာဟိုပက်လက်ပြားမာတွေရဆေးကိုနှံ့ဆက်အောင်ဆရာအသေးချာအောင်လို့မှုရမှုဆရာနော်အဲဒီမှာဒီမှာအခုထပ်တိုးဖို့ဟာလေးကိုဆရာပြန်ပြီးတော့ပြန်မှုရမှုရပါလောက်တာပေါ့နော်ပြန်ဆက်ယူတာပေါ့ဆက်ဆိုအောက်ခံအယောင်နဲ့လည်းပြန်ပေါင်းတွဲအောင်လေအဲ့ဒါလေးလေးပြန်ပြီးတော့ဟိုပြန်ကြည့်ရတာပေါ့ဟုတ်ကဲ့ဆရာနော်အဲ့တော့ဒီမှာဒီမှာဆိုရင်လည်းဒီမှာဟိုဘက်ကဒီနားလေးမှာသူကဒီဘက်ကအလင်းလေးရှိရောပေါ့အဲ့ဒါလေးနည်းနည်းလေးအလင်းတင်လိုက်ပေါ့နော်ဆရာနောက်တစ်ခုလောက်မေးကြည့်တော့ဆရာမေးပါမေးပါဆရာဟိုတခါလေးအဲ့ Chesterian Hotel မှာပြရတဲ့ဆိုတော့ဆရာကြီးဥမလာပြဖို့တော့ကြည့်တော့ဆရာအဲ့ကျူကားတွေမှာလေအဝါရောင်ဟိုလွှမ်းနေအောင်တတိထားမျိုးဆရာအဲ့အဲ့အဝါရောင်ပကြီးကားမှာလွှမ်းတာကြာ तू อ่ะ तू တခြားဆေးတွေတုံးတဲ့အခါတိုင်းအဲ့ဟိုအဲ့အဝါရောင်ထက်ထက်ပြီးတော့ तू ယူပြီးတော့ဆက်သွားမျိုးလားဆရာဒါပါဒါကတော့ तू individual style ပေါ့ဘန်ကိုရင်းနဲ့ဘန်ကိုကားတွေမှာ तू ရဲ့ style လွှမ်းတာလေအဲ့ဒါကကြတော့ตัวหูนีชามาตู้เยกูบายหันเนี่ยปองไล่ตาเลยเนาะเอ้อล่ะจ้ะรอหูตู้อใจบ่เลยด่าตะเส้นกว่าผิดตัวไปบ่เนาะเนาะกูดีชูเกินเนาะดีชูเกินมั้ยจี้ไล่เนาะด่าหูดีหว่าก็ชูเกินมั้ยดาแม้ตู้อ่ะดีพอมาตู้เยกูบายหันตะคู่ฉิบตัวไปบ่เนาะใจ้แต่อย่างเนี่ยหูဒီ restain တခုရှိသွားပြီလေအဲကြောင့်ကြီးလိုက်တဲ့နဲ့တော့ဥမာလာမန်းသိတာပေါ့ဒီမှာတော့ဟွာလေးလုပ်တာပါဗျ prime dress ဟုတ်ကဲ့ဆရာဆရာတခုတော့မေးချင်လို့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါမေးပါလေဆရာဟိုဟွာလေးအခုနောက်ဟိုဆရာပြောရတဲ့ဟွာလေးစုတ်တံကိုရှက်ပြီးတော့ဟွာဟိုဆွဲတော့ဆွဲညာမှာလေဟာဟိုဆွဲတော့ဒီဆွဲချလိုက်တဲ့ချိန်မှာနောက်ဆုံးချိန်မှာနည်းနည်းလေးပို့ပြီးစုတ်တံပေါက်လိုက်ရတာမှမဟုတ်ဟုတ်ပါဒီလိုဆရာဆွဲလိုက်တော့ဗောတနေ့ညမှာဆရာနည်းနည်းလေးဟိုပါဗောလင်းဆိုလည်းနည်းနည်းပို့လေးပြီးတော့အစုံနာရအောင်သွားနည်းနည်းဖြော့သွားတာဗောနော် blending လုပ်တဲ့ပုံအဲ့တော့ကျွန်တော်စုပ်ကန်လေးကိုစုံငန်ဒီမှာဗောနော်ဖောက်လိုက်ပြီလို့လာပြီနော်ပို့ပြီးဖောက်လိုက်လို့လာပြီဟုတ်ကဲ့ဟုတ်ကဲ့သူကလေဟိုဟိုဒီဟိုဟာဒီဘက်အဖျားပိုင်းဘက်ကြတော့သူကလေဒီတိုင်းဆေးမပါပဲနဲ့ပြန်ပို့လိုက်တဲ့သဘောပဲအဲ့ဒါဆိုရင် तू ကဆေးမပါတဲ့ခါကျတော့ तू ကဟိုဟာဖြစ်သွားတာပေါ့အဲ drain pressing ကတော့တခါတဲ့အချိန်နဲ့ဖောက်လိုက်တာပေါ့ဟိုနေ့ကဒီ scambling ကျတော့ तू ကပြန်ပုတ်လိုက်တာအဲနှစ်မျိုးလုံးသုံးတာပေါ့တခါတကြရင်လည်းအချို့နေရာမှာကျတော့အချိန်နဲ့ဟိုဟာလုတ်လိုက်တယ်အဲဒီနားလေးမှာတံမာလေးဒီတဲ့အမှောင်လေးတွေပြန်သွားတော့နော်ပုံကအဲ့လို finishing ကကြာတာနော်အ
ဲ့တော့တချို့ drain brush မှာကြတော့အဖျားလေးပေါက်လိုက်တာမှန်တယ်เนาะဒီနားလေးရေးမလို့ဟိုပါကြတော့ဒီခုန scambling ကြတော့သူကလေသေးမပါပဲနဲ့သုတ်တန်နဲ့ပုတ်လိုက်တာပေါ့ဟိုပထမသုတ်တန်နဲ့ဆေးနဲ့ဟိုယူလိုက်တယ်ယူလိုက်ပြီးတော့အဲ့ဒီဟာကိုဒီသုတ်တန်နဲ့ဖြစ်ဖြစ်ဒါမှမဟုတ်လေအခြားသုတ်တန်ချောင်းနဲ့ဖြစ်ဖြစ်သူကအဲ့ဒီအနားလေးတွေကိုဟိုပုတ်လိုက်လို့ချင်းသူကလေပြန်ပြေပြီးတော့ရောသွားတာပေါ့နော်အဲ့ဒါလေးတွေကိုကလိုသလိုအသုံးကြည့်ပါဟိုအားလေးတဲ့တချို့တိုက်ချသဘောရကြတော့ drain brushing နဲ့ဒီတိုင်းအချိန်နဲ့ဖော့ပြီးလွတ်လိုက်တာထားခဲ့တာမျိုးလည်းရှိတယ်တချို့ကကြတော့မဟုတ်ဘူးကိုကဒီဟို gradation ဖြစ်ချင်တဲ့အခါကျတော့ဟိုအားနဲ့တွားပြီးတော့အဲပြန်ပြီးတော့ပြန်ပုတ်ယူတာပေါ့လေဟိုစုတ်တန်ဒီဒီဒီမှာဆိုရင်ဒီမှာနည်းနည်းလေးဟို scambling လုပ်မှာပေါ့ဒီမှာအောက်ခံဆေးကဟို crisis ဆို6နေဒီမှာပြန်ပုတ်ယူမှာပေါ့လေအပေါ်ကလိုတဲ့အကြောင်းလေးပြန်တင်ပြီးပုတ်ယူတာပေါ့နော်အဲ့ဒါလေးတွေကိုကလိုသလိုဟိုတုံတုံပေါ့ဒီမှာကြာကြလာဒါလေးတွေပြန်တင်လိုက်ဒါလေးပြန်ပုတ်ယူဘာဖြစ်ရင်ဒီမှာအောက်မှာ tissue မှာအဝတ်မှာတုတ်လိုက်ပြီးတော့ဒီအနားလေးတွေပြန်ပုတ်ယူမှာဒီဆုတ်တန်နေဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆရာနော်ဟုတ်ကဲ့ okay အဲ့လိုမျိုးလေးမေးပါရပါနော်အမနာပါနဲ့ဟုတ်ကဲ့ပါမေးလို့ရပါတယ်ဟုတ်ပါဖြစ်ဟိုငါမေးလို့များပါဖြစ်ပါမလားအဲ့လိုတော့မရှိပါဘူးเนาะဒါတော့ကိုလူကောင်းနေရတော့ပြီးပါမှားတယ်လည်းမရှိပါဘူးမေးတယ်ဆိုတော့မှာကျွန်တော်လူကောင်းနေတာအဲ့ဒါကြောင့်မို့အတန်တွေထွက်ပြီးတော့တေချာမေးပေးနေတာဘာလို့လဲဆိုတော့နောက်လူသစ်တွေသင်္နန်းသားအစ်စ်တွေပါကြာဘာမှမဖြစ်ဘူးဆိုပြီးမေးလို့ရတယ်ဆိုပြီးဖြစ်အောင်ရှင်းမှာကိုရီးယားမှားပြတာเนาะဆရာဆရာဟောလေအခုဆွဲတဲ့အချိန်ထိဆရာစေဆက်ခွက်မှာရေနဲ့ပြောင်းစုတ်တော့မစေးပြီးတော့မတုတ်သေးဘူးဆရာနော်ဟုတ်တယ်ဟုတ်တယ်ဒီဟာပဲရေနဲ့ဟိုလေးတော့လှုပ်တော့စေးတော့ဟိုလည်းလှုပ်လိုက်တယ်လှုပ်တာလေးတော့ရှိပါလေဒီမှာကြာလေဒီအယောင်လေးတွေပြန်ပါပေးရတာပေါ့နော်ပတ်ဝန်းကျင်မှာဒီမှာကြာတော့သူကရောတယ်ရတယ်အဲ့လိုပေါ့နော်ကိုကမပြတ်ပြေရောလေးဒါပြန်ချိန်တာပြီးနေပါပဲပြီးတတ်ကိုနော်ပြန်ချိန်တာပေါ့နော်ဒီနေ့ရေနီယာအောက်ခံအယောင်ဟိုခြံပြီးတော့သွားတဲ့နီးပုံစံလေးပေါ့နော်အောက်ခံအယောင်ကထပ်ပေါင်းပြီးပေါင်းသွားတာပေါ့ပေါင်းတော့အကုန်လုံးအပြည့်အုပ်လိုက်တာမဟုတ်ဘူးပေါ့လေနော်ဟိုစီးလဲဟိုအရင်ထူထူကြီးမပေါ့သူကဟာလေနည်းနည်း transparent ဖြစ်တဲ့ translucent ပေါ့လေနည်းနည်းလေးသူက transparent နဲ့ opaque ကြားရရပေါ့မအရောင်လေးအဲ့လိုတင်တင်ကြည့်တာလေကိုလိုချင်တဲ့ဟာမဟုတ်ရင်ပြန်ပြီးတော့နည်းနည်းအသာလေးတို့ကြည့်လိုက်တယ်ကိုလိုချင်တဲ့ဟာမဟုတ်ရင်သူကဒီနားလေးမှာတော့ခက်ရောရောပဲရတယ်နော်ဒီမှာကြာ line လို့ပြင်တော့ဒါလေးကိုနည်းနည်းလေးပြန်ပြီးတော့ပြန်ရောပုံရင်းနေတော့လေနော်ဆရာအကွန့်ကိုပဲရေးပဲပြပုံရင်းနေတော့တနေ့အချိန်ကကုန်ကိုကုန်သွားတာဆရာဆိုအော် sorry မှာအေးရတယ်မေးဟုတ်မေးပါကွာ။အော်မမေးပါမှာ။ဟုတ်ဆရာဟိုလေးတစ်ခုတမျိုးဒီပုံမှာပေါ့နော်။ဆရာတကယ်လို့ background ကပုံကိုပြောင်းပြီးတော့ background အရာကိုပြောင်းပြီးတော့ဆွဲခိုင်းမယ်ဆွဲမယ်ပါညာဆိုရင်ဒီစပြက်သီးအရာတွေပိုင်းနဲ့တင့်တော်တဲ့ background ဆိုဆရာဟုတ်လို့အဲ့လိုအဝါ yellow ochre လိုမျိုးလိုအညူဖြော့လေးလိုရပဲတင့်တော်မှာဆရာသူနဲ့ complementary ဖြစ်မဲ့အရာပေါ့နော်။သူကအဲ့လိုမျိုးတွေးရမှာဆရာ။ตัวนี้ดีโลปုံจ้ะတော့ตัวอ่ะดีโลเนเน่လေးဒီตัวโอเปမဟုတ်တဲ့အာဆိုရင်အဲ့အယောင်ကြီးရဲ့ရိုက်ခတ်မှုอ่ะရှိတယ်အဲ့ဒါဆိုရင်เนเน่လေးကိုယ့်အကူအယောင်ပြောင်းမယ်ဆိုတော့เนเน่လေးတွေ့ရတော့ခက်မယ်ဟုတ်လားအယောင်ကြီးဟုတ်ဟုတ်ဟိုတို့သမီးတို့နေနေဆိုပိုခက်လိမ့်မယ်ဟုတ်ကဲ့ဟုတ်ခက်မှာစီဟုတ်အဲအဲ့တော့လေအဲ့မပြောင်းတော့သမီးကရေးမလို့မဟုတ်ပါဘူးစီဟာသမီးကတကယ်လို့ဖြစ်ခဲ့မယ်ဆိုရင်ဘာနဲ့လိုက်မယ်လဲလို့စဉ်းစားကြည့်တာဟုတ်လို့စဉ်းစားကြည့်တာဟုတ်ဒီမဲ့လေတင်ပါရင်တော့ပုံပေးပြီလားအင်ဂျင်ပြအောင်လို့မေးမှကြောက်လို့ဆိုတာဟုတ်ကဲ့လားတော့အဲ့လိုပါလေတကယ်တော့နောက်ကလေဟိုနောက်ဂရီးနဲ့ပဲလိုက်ပါတယ်ဘာလို့ဆိုတော့ဒီအတီးရဲ့ဟောမထိခိုက်အောင်လေနောက်ကနော်တကယ်လို့အနောက်ကအရောင်တောက်ရင်ဒီဟာရဲ့ဟောကိုနည်းနည်းထိခိုက်နိုင်တယ်နော်အဲ့လိုလေကိုကတက်တာဟုတ်ကဲ့ဆရာဟောဟုတ်တယ်နော်ဒါဆိုသူ့ reflection အတွက်ကိုကဒီအတီးရဲ့ဒီသူ့ subject ကိုလည်းသူ့ရဲ့ reflection လေးမပြတ်အောင်လို့နည်းကြည့်ရတာပေါ့နော်ဆရာအများအား complementary တော့ကိုပဲစဉ်းစားမနေဘဲနဲ့ပေါ့နော်ဆရာ
အင်းပေါ့အင်းပေါ့အဲ့တဘောပေါ့နော်ဟုတ်တယ်ကိုကလေသူနဲ့ဟိုဖြစ်တာလေးကိုလေအကြောင်းလေးပါကြတော့လေသူနဲ့ဟိုဖြစ်တာကိုကအကြည့်ရတယ်ဟိုအရင်တချို့ဟာတွေမှာကြတော့ translucent နဲ့ transparent မှာကြတော့နည်းနည်းလေးပြဿနာရှိတယ်သူကကိုကချိန်လိုက်တဲ့အခါမှာဟိုအဲ့အကြောင်းလေးကိုကိုယ့်အကူဒီတိုင်းဟိုတွေ့တဲ့အခါမှာနည်းနည်းလေးဟိုတဘာဝမကြတာအဆင်မပြေတာမျိုးလေးတွေဖြစ်နိုင်တာပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ဟုတ်ကိုကိုကိုနိုင်မေးပါရှင့်ကိုဟုတ်ဟုတ်ဟုတ်ဒီပါဟုတ်ဆရာဒါတော့ကျွန်တော်တွေးကြည့်တာဟိုဆရာအခုဒီ acrylic မှာကျွန်တော်ဆရာဒီအောက်ကတလောအပေါ်အကြီးအုပ်တယ်ကြတာဟော glazing လို့ဆရာတုံးတော့အရေးစင်းမှာကျွန်တော်ဆရာဟို super imposing ပုံစံမျိုးလားဆရာဟုတ်တယ် super imposing နဲ့ glazing နဲ့လည်းသဘောအတူတူပါပဲဒီတန်တူကြောင်းခွဲပါပဲဟောဒါ super super imposing ဟုတ်ပါပဲအဲ့မဲ့ရည်သေးမှာတော့စူပါအင်ဘူးသိန်းတဘောပို့ပြီးတော့တည်တာတာပေါ့လေနော်ဟုတ်ကဲ့ဆရာဟုတ်ဒီမှာကျတော့အဲ့ခုနကစူပါအင်ဘူးသိန်းဟိုဒါဂလီဆိုတာတော့ဟိုရှင်းပါတယ်နော်ဟိုဆရာတို့ဆင်းရည်တုတ်ထားတယ်အောက်ကဟိုကြည်ကြီးလေးအောက်ကအိုးရဲ့အယောင်လေးမြင်နေရတယ်ဒီတဘောပါပဲနော်အဲ့အဲ့တဘောပါပဲဒါစူပါရည်သေးမှာတော့စူပါအင်ဘူးသိန်းလို့တုံတာမြင်ရတယ်သူနဲ့ရည်သေးမှာတော့လေသူရဲ့ဟိုအရာအဲ့နှစ်ခုလုံးကတော့အဓိပ္ပာယ်တော့တူပါတယ်အဲ့မဲ့ဒီလိုဒီမှာကြတော့ glass လို့သုံးတာပို့ပြီးတော့ဟိုလိုက်ဖက်မှထင်ပါလေနော် water နဲ့ကိုယ်အတူတူပါပဲနည်းနည်းထပ်အုပ်တာပါပဲဒီလိုသိအထူးရယ်အောက်ကအယောင်ခြံပြီးအုပ်တာအုပ်တာ glass glazing လုပ်တယ် super imposing လုပ်တယ်ခေါ်တာပါနော်ဟုတ်ကဲ့ဆရာဟုတ်ရော okay ပါနော်ဒီလောက်ဆိုရင်ဟိုရပါပြီဒီပုံကတော့ဟိုအများကြီးမကြံတော့ပါဘူးဟိုပြီးပြီးဒီလောက်ပါပဲနော်ဟောဘာဘာဖြစ်အောင်ပေါ့နော်အဲ့တော့အများကြီးတို့အများကြီးအပင်ပန်းခံပြီးအဲ့လိုရေးတာတော့မဟုတ်ဘူးပေါ့လေသူ့ဟာကိုပေါ်အောင်ရေးပြတာပေါ့နော်သူရတာနော်ကြိုက်တဲ့ဆိုလည်းမဲဖောက်ပေးပါမယ်နော်နောက်ကြိုက်တဲ့ကလေးပြောပေးတာဟုတ်ကဲ့